မဘိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာအားလုံးကြားပါလားခင်ဗျာကြပါရဲโอဆเရคာကြီးကြရားပှါင်တယ်ဆပရါာလဲတွေ့တယ်ကเนြาပะါဟုရတ်ှကင်ဲ့โอဟเုคတ်ကဲ့ကြားပါရဲကြားပါရဲဆရာလည်းမြင်ရပါရဲဆရာဖြကစ်ြပီးါတရို့ဲဆရာကြီးဒီနေ့ကတော့မင်္ဂလာရှိတဲ့နေ့ပေါ့เนาะမိကအိမ်ရောက်လာပြီအဲ့ဒါနဲ့အလုပ်လည်းသိပ်မအားဘူးအဲဒါမဲ့မင်္ဂလာရှိတဲ့နေ့မှာမင်္ဂလာရှိတဲ့မိတ်ဆွေများကိုမင်္ဂလာရှိတဲ့အကြောင်းအရာပြောခွင့်ရတဲ့အတွက်ကျေးဇူးတင်ကြောင်းအရင်ပြောလိုပါတယ်ပထမဆုံးပြောကြားလိုတာကတော့ဒီကျွန်တော်ဒီပြီးခဲ့တဲ့ level 3တွေပေါ့နော် level 3တွေမှာကိုကြီးလှုပ်ဆောင်ပြီးခဲ့တဲ့ MA တန်းကသင်တန်းသားများပေါ့နော်ကျွန်တော်တို့အားနိုင်တဲ့သင်တန်းသားတွေကိုပဲကျွန်တော်ရွေးချယ်ပြီးကိုကြီးတောင်းခဲ့ပါတယ်အဲ့တွက်တေချာကူညီပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ကြောင်းပြောလိုပါတယ်ဒါ့အပြင်ចောင်းသားတွေကနေချင်းမြင့်နဲ့ကျွန်တော်တို့နော်အစရိယပူဇာငွေများကိုကောင်းပြန်လဲလှူတဲ့ပုဂ္ဂိုလ်များကိုလည်းကျေးဇူးတင်ကြောင်းပြောလိုပါတယ်ဘာကြောင့်လဲဆိုတော့ចောင်းကအရင်နဲ့မတူတာကကျွန်တော်တို့ဒီအရင်တော့ចောင်းကဒီတိုင်းပဲចောင်းသားသူလာစားပေးတဲ့အခုအဖြစ်အပျက်နဲ့ကျွန်တော်တို့ကရဟန်းတော်များနဲ့သီလရှင်များကိုကျွန်တော်တို့ကဟိုအခမဲ့သင်ကြားတဲ့စနစ်ပေါ့နော်ဒါဒီပလိုမာတန်းမှာပဲလုပ်နိုင်ပါသေးတယ်အဲ့ဒါလဲကျွန်တော်တို့ဒီတိုင်းတော့မလုပ်ဘူးဆရာတော်ကြီးစီတင်ပြတော့စာကြိုးစားတဲ့သူတွေကိုပေးဆိုတော့ပထမနှစ်မှာဒီပလိုမာမှာသူကဂုဏ်နှုန်းနဲ့ credit ရရင်ကျွန်တော်တို့လာစာမဲ့ပေါ့နော်အဲဂုဏ်နှုန်းသမားကိုလာစာမဲ့ရောစာအုပ်ကိုလည်းကားပေးတယ်အဲ credit ရတဲ့လူကိုလာစာမဲ့ပေါ့နော်အဲ့ဒါပြင်ကျွန်တော်မြေပြင်သင်တန်းနေမှာတက်ရောက်လာကြတယ်ရဟန်းတော်နဲ့သီလရှင်များစွန့်ကြိုက်ယူလာစရာမလိုပဲနဲ့အပတ်စဉ်စွန့်ကြွတဲ့စနစ်ကိုပါကောင်တယ်ဖော်နိုင်ခဲ့ပါတယ်အဲ့ထဲကိုရွမ်းမိတ်ဆွေတွေလှူလိုက်တဲ့ငွေတွေကိုထည့်သွင်းလိုက်တယ်ဆိုတဲ့အကြောင်းသာဓုခေါ်နိုင်ရန်အတွက်ပြောကြားလိုပါတယ်ဟိုထပ်ပြီးတော့လဲကျွန်တော်တို့ဒါမဲ့ဗီဒန်းမှာလူများတဲ့အတွက်အဲ့ဒီမှာလဲဓမ္မမိတ်ဆွေများကိုဗီဒန်းကိုကျွန်တော်တို့ဆရာဆရာမများနဲ့အတူတွဲဖက်ပြီးဆောင်ရွက်ပေးဖို့ဖိတ်ခေါ်มาဖြစ်ပါတယ်အဲ့ကြရင်လဲကျွန်တော်အကူအညီပေးကြပါလို့ပြောကြလိုပါတယ်တော့ကျွန်တော်တို့ဒီပထမဆုံးကတော့တောင်းပန်လိုတာပေါ့เนาะအခုမှကျွန်တော်ပြောနိုင်ပါတယ်ကျွန်တော်လဲဒီအလုပ်မှားတာရောเนาะဒီပါရဂူဘွဲအတွက်အပိသပိုင်ရောက်လာတဲ့အချိန်မှာတော်တော်မားခဲ့ပါဘူးမပြန်ပြင်ရတာတွေလှုပ်ဆောင်ရတာတွေတော်တော်များခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒါမဲ့ကျွန်တော်တင်းကြံမတိုင်ခင်မှာတော့တင်ဖို့ခွင့်ရတော့ရလိုက်တယ်ကိုသားအောင်တဲ့အတိုင်းမင်းတဲ့ခါမှာအားလုံးကနေပြန်မှာတော့ကျွန်တော်တရားစခန်းဝင်မှာတော့ဘာလို့ရှိတဲ့အတွက်တရားစခန်းထွက်မဲ့အချိန်ကိုကြိုက်ပြီးကျွန်တော်ဒီနေ့ကိုရွေးချယ်လိုက်တာဖြစ်ပါတယ်နော်ကျွန်တော်တို့ကနောက်ဆုံးအပိုင်းဖြစ်ပါတယ်နောက်ဆုံးအပိုင်းဆိုတော့ကျွန်တော်တို့မူလပြောထားတာနဲ့အညီပထမဆုံးဒေါက်တာဟန်ဝင်းရဲ့အပိုင်းရှိတယ်ဒုတိယဦးစိုးလွင်ထွန်းရဲ့အပိုင်းရှိတယ်တတိယကျွန်တော်တို့ဒီဒေါက်တာမြတ်ကေခိုင်ရဲ့အပိုင်းရှိတယ်နောက်ဆုံးကျွန်တော်အပိုင်းဖြစ်ပါတယ်အပိုင်း၄ပိုင်းကိုရွားမိတ်ဆွေများဟာမိမိတို့ notes မှာရေးထားတဲ့အတိုင်းပေါ့เนาะပြီးရင်နောက်ဆုံးမှာကျွန်တော်ပြောသားမှာပါเนาะဒီဒီပိုင်းစီကိုရေးရမှာဖြစ်ပါတယ်တယောက်နဲ့တယောက်မကြည့်ကြပါနဲ့မတူညီတဲ့မှတ်စုတွေကိုကျွန်တော်ရရှိလို့တဲ့အတွက်ဖြစ်ပါတယ်ပြီးရင်ဒီပိုင်းစီကိုရေးပြီးတဲ့အခါမှာနောက်ဆုံးအပိုင်းကြလို့ရှိရင်သုံးသပ်ချက်ပေါ့เนาะသုံးသပ်ချက်နဲ့မိမိရဲ့ထင်မြင်ယူဆချက်ညာလေးကိုရေးပြရမှာဖြစ်ပါတယ်အဲ့စာတန်းလေးတင်ပြီးတာနဲ့เนาะဒီ MA တန်းတက်နေတဲ့ဓမ္မမိတ်ဆွေတွေစာရန်တင်တဲ့ဓမ္မမိတ်ဆွေအားလုံးကိုကျွန်တော်တို့တက်သူရဲ့သုတေသနဒီပလိုမာဘွဲ့ကိုပေးမှာဖြစ်ပါတယ်။ဟောအဲ့ဒါပြီးပြီဆိုတာနဲ့ကျွန်တော်တို့ chapter 1ကိုစရေးမယ်။ chapter 1ရေးပြီးတာနဲ့ကျွန်တော်တို့ဒီချိန် presentation လုပ်မှာဖြစ်ပါတယ်။ presentation အနည်းဆုံး2ချိန်ရှိမှာဖြစ်ပါတယ်။နောက်ပြီး MA ကျရင်တော့3ချိန်ရှိမှာပါ။เนาะအခုကတော့ကျွန်တော်တို့ဟာအချိန်ကာလအတူတူအတွင်းပြီးအောင်လုပ်မှာဖြစ်တဲ့အတွက်เนาะအားလုံးဝါယမစိုက်ကြဖို့လည်းမေတ္တာရက်ခံပါတယ်။ဒီနေ့ကျွန်တော်ပထမဆုံးကျွန်တော်ပြောတဲ့အကြောင်းအရာတော့ရေးသားပြီးပါရဂူဘွဲ့အကြမ်းများကိုလေ့လာခြင်းဖြစ်ပါတယ်။ဒါတော်တော်လေးရေးကြည့်ပါတယ်။နောက်အဲ့မှာမှ standard ဖြစ်တဲ့ကျွန်တော်ရဲ့ဆရာရင်းလည်းဖြစ်တဲ့မကွယ်လွန်ခင်မိတိကျွန်တော်ကိုအကြောင်းကိုခေါ်ပြီးသင်ကြားပေးခဲ့တဲ့ IDBMU ရဲ့ရင်းတော်ပရိယတ်တိဌာနမှုနယ်ပမောက္ခငါးချမ်းပြန်ဆရာတော်ဒေါက်တာဓမ္မပီရရဲ့နော်ကျွန်တော်ကိုတူဦးတူအကြောင်းကိုခေါ်ပြီးနော်
နိုင်ဘက်နိုင်ဘက်တခြားမှာတော့နိုင်ဘက်ပဲတင်ပါတယ်ပြီးရင်ဆွေးနွေးတယ်ကျွန်တော်ဒီတပတ်ကိုတစ်ခါတစ်ချိန်တစ်ခါလေးနှစ်ပတ်တစ်ချိန်ဆရာတော်စီသွားရောက်ရပါတယ်နော်ဆရာတော်စေနာနဲ့ပို့ချခဲ့တဲ့အားလေးတွေကိုကျွန်တော်ပြန်လည်ပြီးတော့မှဆွေးနွေးသွားမှာဖြစ်ပါတယ်နော် studying written doctoral dissertation ဒါတော့သူ့ရဲ့ thesis ကိုရေးထားတဲ့အကျမ်းဖြစ်ပါတယ်ဒါကိုကျွန်တော်တို့ဒီတစ်ဆက်သေးပြောသွားပါမယ်ကျွန်တော်မတ်တန်တာအောင်ရယ်ကိုသားအောင်ရယ်တိုင်ပင်ပြီး MA တိုင်းရဲ့ကျွန်တော်တို့ဘာခေါ်မလဲ library လေးတစ်ခုလုပ်သွားမှာပါကျွန်တော်အခုတော်တော်လုပ်ထားပြီးပါပြီနော်အဲ့ library ထဲမှာဒီစာအုပ်ကိုတွေ့နိုင်မှာဖြစ်ပါတယ်ဝင်လေ့လာလို့ရတယ်နိဗ္ဗာန်ရင်ထေရဝါဒ perspective ဆရာတော်ဥဒမဘီယာ PhD နော်ဆရာတော်အဲ့မှာတည်းကသူပြောသွားတယ်သူ့ကိုသူကအမေရိကန်နေဘွဲရတာဟုတ်ဘွဲရတဲ့အတွက်ဒေါက်တာဓမ္မပီရလို့သူမခေါ်နဲ့တဲ့သူဥဓမ္မပီရပြေနော်ဘွယ်နောက်မှာ PhD ကျွန်တော်လည်းဒီတိုင်းပဲကျွန်တော် PhD ရပြီပါပြီကျွန်တော်ကိုဒေါက်တာဦးဆောင်ဝင်းလို့ခေါ်စရာမလိုဘူးဦးဆောင်ဝင်းပဲဖြစ်ပါတယ်ဦးဆောင်ဝင်းဒီဖီလ်ပေါ့နော်ဒီတိုင်းပဲသွားမှာဖြစ်ပါတယ်နော်ဒီကျောင်းကိုသူကအမေရိကန်မှာရှိတဲ့ကယ်လီဖိုးနီးယားတက်ကူမှာပြုစုခဲ့တာဖြစ်ပါတယ်နော်ဒီကျောင်းကိုပဲသူပို့ချခဲ့တယ်လို့ကျွန်တော်ဓမ္မမိတ်ဆွေများကိုအစင်ဖောက်တယ်ပို့ချသွားမှာဖြစ်ပါတယ်။ဒီဟာကိုပဲသူ့ရဲ့တငယ်ချင်းဖြစ်တဲ့เนาะဆရာတော်တပါးကနေเนาะကျွန်တော်တို့အရှင်ကေလာသကနေဗမာပြန်ထားတယ်။ဗမာပြန်တဲ့အခါမှာတော့သူကတချို့အချက်တွေကိုခြံပြီးပြန်သွားတာကိုတွေ့ရတယ်။နောက်ကျွန်တော်တစ်ခုလုံးရှင်ပြီးလေ့လာခဲ့ရတာဟုတ်เนาะရှင်ပြီးလေ့လာခဲ့တဲ့အကျိုးကြောင့်ကျွန်တော်အဲဒီမှာတက်တဲ့ level 2တော့ 3 တော့မှာเนาะဗီဒန်ကျွန်တော်တို့ဒီ second batch မှာဒီနိဗ္ဗာန်ကျောင်းကိုကျွန်တော်တော်တော်လေးပို့ချပေးခဲ့ပါတယ်နောက်တစ်ခုကတော့ဆရာတော်ပဲသူလေ့လာခိုင်းတာဒီ तू ကသူ့ရဲ့စာတန်းတော်တော်များများကိုသူ့ရဲ့တရားရှုထောင့်ကနေပဲလေ့လာထားတယ်နော်ဘုဒ္ဓဝိဇ္ဇာယုံကြည်ကိုးကွယ်မှုကိုထေရဝါဒရှုထောင့်မှလေ့လာသုံးသပ်ခြင်း तू ကဘုဒ္ဓတွေဝိဇ္ဇာတွေယုံကြည်တာတွေကိုးကွယ်တာတွေကိုမြတ်မှန်းရမ်းပြီးတော့မှဆန့်ကျင်တယ်နော်ထေရဝါဒရှုထောင့်နော်ထေရဝါဒရှုထောင့်ကနေခဏလေးတော့ကျွန်တော်ဒီမြန်မြန်ပြောပြီးကျွန်တော်ချလိုက်ပါမယ်ဟယ်လိုအတန်းရှိတယ်အခုစာသင်နေပါပြီဖေဟာတင်ပါဖေဟာဟယ်လိုအခုဝင်နေတင်နေပါပြီဖေဟာတင်ပါဖေဟာတင်ပါဝင်ကြည့်ပါဖေဟာတင်ပါဖေဟာတင်ပါတင်ပါဟယ်လိုဟောဟုတ်တယ်အခုတင်နေပြီဖေဟာအခုစတင်ဆွေးနွေးနေပြီဖေဟာတင်ပါဖေဟာတင်ပါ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 ဖေဟာဥသအောင်တော့မေးကြည့်ပါဖေဟာကိုသအောင်ကတော့ဖုံးဆက်မေးကြည့်ပါဖေဟာတင်ပါဖေဟာတင်ပါတင်ပါဖေဟာတင်ပါတင်ပါမတ်တနာရေးတယောက်ဝင်မင်းဆရာတော်တပါဝင်မရလို့တဲ့ဒါပေမဲ့ကျွန်တော်ဥသအောင်တော့ပြောခိုင်းလိုက်တယ်ဥသအောင်ကဒီနေ့သူ level 1ကိုစာမွေးစောင့်ရတော့လေသူအားနေပါတယ်သူပြောပြလိုက်မယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဆရာတမီးကဟို group ထဲမှာလေဟိုဟိုဟိုရက်ထဲကလည်းကြိုးပို့ထားတယ်အခုလည်းလေဟို15မိနစ်လိုလောက်ထဲကတောက်လျှောက်အဲ့အားလေးလည်းပို့ထားတယ်လို့တိုးလည်းလို့စော်ထားပါတယ်အဲ့အားလေးကလေးလေးနှိမ့်ယုံမယ်ဒါတိုင်းနှိမ့်ရင်လည်းရောက်အောင်လုပ်ထားပေးပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်တမီးသူ line မကောင်းလို့နေပါလိမ့်မယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ် group ထဲမှာရှိရင်တော့အဆင်ပြေပါလိမ့်မယ်အပြင်ရောက်သွားရင်တော့ပြန်ထည့်ပြီးဟုတ်ကဲ့တမီးဟုတ်ပြီဟုတ်ပြီတမီးဟုတ်ပြီအားလည်းဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာနဲ့သူသိပါလိမ့်မယ်တမီးဟုတ်ကဲ့တမီးဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဒေါက်တာဓမ္မပီယာကဘိုးတော်ဝိဇ္ဇာယုံကြည်ကိုးကွယ်မှုထေရဝါဒရှုထောင့်မှလေ့လာသုံးသပ်ခြင်းကျွန်တော်ဒီဟာတွေကတော့သုရေသနာရှုထောင့်ကနေရေးထားတာဖြစ်တဲ့အတွက်ဒါဒုတိယကျွန်တော်လေ့လာပြခဲ့တဲ့စာတန်းလေးပေါ့နော်နောက်တစ်ခုကတော့ဒီဒေါက်တာနန်းထိုင်ဒီရန်ကုန်တက္ကသိုလ်ရဲ့သမိုင်းဌာနသူကဒက္ခိဏသာခာရဲ့ရုပ်ပွားတော်ကိုသူရေသနာရှုထောင့်ကနေတကယ်ဘယ်လိုဖြစ်လာခဲ့တယ်လဲဆိုတဲ့ဟာတွေတော့ယုတ်တုဗေဒဆိုင်ရာသူရေသနာလို့သူဒီမှာရေးထားတာကိုဒီမှာမိတ်ဆွေတွေတွေ့လိမ့်မယ်ယုတ်တုတွေရဲ့ဖြစ်ပေါ်လာမှုဒါနဲ့ပတ်သက်လို့ကျွန်တော်တို့ဒီခါတော့ကအခုနာမည်ကြီးနေတဲ့ကြောက်မဲဆရာတော်ကြီးနဲ့တော့နှစ်ချိန်တွေ့ဆုံခွင့်ရခဲ့တာပေါ့เนาะနောက်ဒုတိယချိန်တွေ့ဆုံတဲ့အခါမှာကျွန်တော်ဘာမှမမြင်ရသေးဘူး तू ကစပြောတယ်ရည်ပြီးတော့မှအဲ့တော့က तू ဖြစ်ခဲ့တဲ့ဖြစ်ပျက်လေးပေါ့เนาะနေပြီးတော့မှ
ตัวดีบาคอมเลยเดชาฮอบุดีพยาเสนุรอยหอดาทุทาเรสุรอพยาเสนุเนี่ยพัฒนาเดชาดูได้ลาเรได้ลาเรข้ามาพาตัวด้วยเลยสุรอจันนรุนั่นเมจีบอนะตีนี่เรมิเลนามิเลเทนอกรีเรเลเทมากรีเรียเจ้าเสียยูทูดิโอทูราลอนดอร์เรด้วยไอ้ยานี่สาเกเรสุราอูเนาะเดชาเสียนบ้าบุดูทาเกระแต่แม่ดู ตัวเราเบี้ยวว่าสุดเราถ้าฮอลล์มีอะไรบุษบีเรามาจันนรุเสียมีอะไรบ้างเนาะถ้าเราทำไมเนี่ยเราใส่ยาตัวเดียวนั่นอะไรเลยจันนรุลีลาเต้นเนี่ยฮับเชื่อไปเลยจันนรุนี่เนี่ยเลยจันนรุผู้พิเศษที่สุดมาพายมีเลยสุดเรานักการทำไมมาบ่เนาะดีใจไหมผู้เที่ยวอุ้ยเสียมีเที่ยวไม่เท่นะตัวเลยเจ้าตัวเดียวยังพิจารณาเลยตัวปุ่นเรศาวกาดีเนี่ยไปยาวเลยเราจันนรุพายมีเลยสุดเราบูรพาตาเป็นคำยี่ยาวเลยนะ ที่ตัวน้าผมมีได้บ่เนาะคือดาราเสียรอดไปยี่ห้อใดเนาะยี่ห้อใดบ่เนาะแต่ทงสรอจันนอยสาธิตเสียดาวดาอาเซน่าอ๋อเออทวีปจีจัดเดดาวดาลามีอ๋อตัวเช่นกันไปบ่เลยบ่เลยสรอที่ตัวทงสุดเลยฮะที่จะพยอนพยอนในคอนโทรเวอร์ซีพี่นี่ดีเลยบ่เนาะแต่ชัวร์ ยูริอาร์มาหรือเปล่าชัวร์กัมบอริอามาหรือเปล่าเลยรอคอนโทรเวอร์ซีพี่เดียวดีใจอีกบ่เนาะมุมยืนเนี่ยตัวโน้จันนอยไล่ไม่ได้คืออะไรด้วยจันนอยพยายามยืนเนี่ยบาร์เลยแล้วเราเลยเออเสียอุ้ยเสียมีนที่นี่ไปตัวโบราณที่หาเลยยาวลาบาร์เลยเจ้าตัวเดียวคือจันนอยพิจารณาบาร์เลยแล้วคืออะไรเสียอะไรจันนอยเรียบมาข้าเจ้าเสียอะไรเนาะบ่เนาะบริเวณขี้อาดีอาโก้ลีลาตรงตัดเช่บริเวณขี้อาดีอาสุดาจันนอยพับบางมีอันนี้บาร์บี เนาะบริเวณขี้อาดีอาโอ้ตุเรตนาชุดงานนี่ลีลาตรงตัดทาร์เรสาวลิฟเช่เดด้วยจันนรุเสียรอยลิฟเช่เดด้วยดีสาวก็เลยเนาะลีลาเต้นเองลูกจันนอพิอลูบาร์นอร์คัวร์จันนรุปีนั้นงานอภิญญาดีเด็กด้วยเทสเซสเจวานอร์ชาเทสเซสเจวานจันนรุดีอุดว่าสาวเลยย้ายเท่าไรเดนอร์นัทีพิเศษโอลีลาเจนอร์นัทีพิเศษโอลีลาเจมาตุเรตนาลานยองยาตุบลูลูทาร์เรสุราอู เราตัวเด็กน่ะกวนเชนเน่เนอะที่ชาบิโอยาทาราพิเดด้วยที่สาวเลียเลยลีลาเต็มมาเลยแล้วคุณว่ารู้จันนรุตัวเองนายดูเราเวลาแก่เราตัวเด็กน่ะทำมาสองบาทมีอ่ะบ่เนาะถ้าจันนรุที่จันนรุเลยเสียรอยเดียร์ถ้าใช่ไหมอะไรบ่บีจันนรุคือเอ็มเอดามาจันนรุเนี่ยปองบีรอแล้วสาวบอกกูต้าเอาเงี้ยกูโซเลนทัวร์เงี้ยจันนรุเรียเลย จะเอาลงเคมีนี่บาร์เลยตัวเดชาอาเราเลยอาเมจันนรุเนี่ยเลือดด้วยในเนี่ยดูก่อนเนาะเลือดด้วยบีรอมาจันนรุเอ็ดวัฒนาเอาเงี้ยกูโซเลนทัวร์เงี้ยกูสั่งบีรอที่ตัวเดชาสั่งบาร์เนี่ยตรงวัฒนาเอาจันนรุจำบีรอบ่เนาะสาวเชื่อมาทุกนายหนามาเจเจเดลบ่เนาะอาดิเกลพวกเลือดคู่ลูกผู้จันนรุจำบีบาร์เลยถ้าลีเลจันนรุลูกผู้เส้นนั้นนี่บาร์เลยถ้ามาจันนรุเย่ตัวเดชนาหา ตัวนี้สิมาเรียนยาดามเนี่ยอูจันนอเบสีเดาดูว่าจันนอเบสีดิสเซสอะพีมาดาวดาเซน่าเย่ดาวดาฮันเว่เย่ดาวดาลามเย่ดาวดาเอเนก้าบิโอตาเก็บมาเลยจันนอดิสเซสอะพีเกเรยี่ห้านอริยี่เรดิสเซสเนี่ยมันดูไทยแกรมดีเนาะจันนอด้วยเชื่อมือเรียนโลจิกดีก็ปาร์เรลูวิวน่าเล่นเลยเอาเยี่ห้าเรด้วยเนาะแต่ในงานการด้วยพี่เนี่ยสองบาทเลยทุกเดือนเนี่ยสูบี จำอยู่ตัวบาร์เลยไอ้จำอยู่ใจได้ไหมจันนอดีเอเมดามาเลยเดี๋ยวเราดูตัวบุเซนาทาบาร์เลยตอนนี้คุณว่าเราโนดี้เอาลีลาเจียมบ่เนาะดาวดาเทมาดีลาดาพี่วันตาเนาะดาวดาบุเอเลียทาร์เลยพี่วันตาเลยพี่เดียด้วยตัวบาร์เลยโนดี้เอากูลีลาทาร์เจียฮะตัวเราเลี้ยงกูเนาะลีลาบุเตเนสุราตัวตุยาร์ตอนนี้คุณว่าเราดาจันนรุเอเสียอีบ่ เนาะอาวัยเล็กโปรเฟสเซอร์เองฉันว่าเจ้าดูเช่นเสียอีโลมาบอกเองเลยมาเอาฉันว่าพี่มาคนจ้างกูเขาเนี่ยคนจ้างมาเช่าจ้างบ่เนาะเช่าจ้างเขาเนี่ยใช้เดือนเบิกอะไรเสียอีเราส่งจ้างพี่ได้กระทำวุฒิวาระเราได้เสียเราได้เสียรอยอยากเดือนเบิกอะไรบ้างมาตัวเอ๋ช่วยใช้เมื่อตอนเราจีออกก่อนเช่นเราเลี้ยงพัฒนาเวสเปเชียลเรฟเฟรนซ์ทูเดอะบอร์ดทริปเล็ตมาตัวเอ๋จ้างกูตัวเอ๋มือเอ๋ This is go share. Jangan mabru mabru. Tua sahup je nih, tuh dua ratus ya.
ဒီစာအုပ်ကတော့ကျွန်တော်တို့တက်သူရဲ့စာကြည့်တိုင်းမှာရှိနေပါပါ။နော်ကျွန်တော်ဒီခုနပြောတဲ့စာအုပ်တွေကိုကိုသားအောင်ရယ်ကိုစိုးလွင်ထွန်းရယ်နဲ့ပေါင်းပြီးတော့စုစည်းပြီးတော့နော် MA တန်းကျောင်းသားတွေလေ့လာနိုင်အောင်ကျွန်တော်လုပ်သွားမှာပါ။ဒါကတော့ကျွန်တော်တို့ဆရာတော်ကြီးကျွန်တော်တို့ရဲ့ပေါက်ခါချုပ်ဆရာတော်ကြီးရဲ့ပရမတ်ထအဓိပတိစာအုပ်ထွက်ဖို့ရှိနေတယ်လို့ပြောတယ်။စာအုပ်ထွက်လာတော့မယ်လို့လည်းသိရတယ်ဆိုတော့စာအုပ်ထွက်လာရင်လေ့လာကြည့်ကြဖို့။သူကတော့ဒါဘယ်မှာလဲဆိုလို့ရှိရင်ဘယ်မှာလုတ်ခဲ့တာလဲဆိုလို့ရှိရင်ခဏလေးနော် Hello ဟုတ်သားတပည့်တော်စာတင်နေလို့ပါဆရာလေး၈နာရီလောက်မှပြန်ပြန်ဆက်လိုက်ပါလားဟုတ်ဟုတ်ကဲ့တင်ပါညာအမေတန်းဝင်လို့မရလို့ဝင်လို့မရဘူးဆိုတာ group ထဲကိုဝင်လာรูปแท้มาชื่อได้ดอตานาออกฉะไปได้ลิงก์ก็ล้วยล่ะไม่ได้อะล่ะไอ้กรุ๊ปแท้ก็တော့ဝင်มายะပဲเนาะโอเคโอเคชาเลียกรุ๊ปแท้มาชื่อนี่มาတော့ยะပဲโอซ่าโอซ่าไปแล้วเอเมโอซ่าบัตตานาออกยังไม่รู้ไม่ได้ตัวเบกรุ๊ปก็เบได้ဝင်ยะมั้ยรู้แล้วไม่นี่เลยโอ้อีโอ้เบชาเลียแล้วไม่ดีอูเนาะเบชาเลียแล้วไม่ดีอูแหละဒါနုနန္ဒီတဲ့ဓမ္မယရဏတဲ့ဒါနုနန္ဒီဆိုတာမဟုတ်ဘူးဆရဒီာတပည့်တော်မသိဘူးအခုက MA တန်းဆရာလေး BA တန်းမဟုတ်ဘူးဘာဘူး MA တန်း MA တန်း BA တန်းမဟုတ်ဘူး MA တန်းဖွင့်မယ်ပြောထားတာအတင်မတင်မ MA တန်းမှာဆရာလေးနော်အတင်မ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 ဘာသာနာရေး BA နဲ့ MA မှားတာเสียเสียอีดีดีအခုရှိတဲ့ဟိုအမေအုပ်စုတွေကလေ final လဲဖြစ်တာရဲ့အရှိမဆရာဆရာဆရာမတွေကတောက်လျှောက်တင်သွားတော့လေဟိုဟိုလင့်မမားတလောက်ပဲဖြစ်သွားပါဟုတ်ဘတူယ်းဟဆုရတ်าတကြယီ်းအဲ့ဒါဟုတ်ဘယ်ကနေဘယ်လိုသူတွေ့လို့လဲမသိဘူးကျွန်တော်လဲ Facebook မှာမတင်ဘူးโอเคဟုတ်တယ်ဆရာကြီးโอเคပရမတ်ထအဓိပ္ပာယ်ပေါ့နော်အဲ့ဒါကိုလဲအကျဉ်းတော့ကျွန်တော်ပြောသားမှာပါကျွန်တော်ဆရာတော်ကြီးသူသတိလင်္ကာမှာသတိလင်္ကာကျွန်တော်တို့ကြည့်လိုက်တော့ဆရာတော်ကြီးတို့လက်ထက်ကတော့ရေးခဲ့တာနောက်ပိုင်းသွားတဲ့သူတွေမှာတော့အဲ့လိုအကျန်းကိုတေချာလုပ်ခဲ့တာကိုမတွေ့ရဘူးပေါ့နော်။ဘာလို့လဲဆိုတော့ဒီအဲ့မှာတက်ခဲ့တဲ့ဆရာတော်တပါးနဲ့ဆက်ဆက်ပြီးကျွန်တော်လေ့လာကြည့်တဲ့အခါမှာ course work လောက်ပဲသူကရှိတယ်နော်။တကယ်တမ်းဟိုသူကချူတာလောင်ကွန်းလို့အဲကျွန်တော်သူများဝေဖန်တာမဟုတ်တော့ this is မှာတော့ strong မဖြစ်ဘူးနော်ဒါဒါပေမဲ့ဆရာတော်ကြီးကအဲ့လက်ထက်တည်းကသီရိလင်္ကာမှာသူက MA စာတန်းလေးကိုပြုစုခဲ့တယ်ဆိုတာကိုကျွန်တော်ဝမ်းမြောက်ဖွယ်တွေ့ရှိရပါတယ်အဲ့တော့ဒီနေ့စာတန်းလေးကိုစလိုက်ရအောင် Studying Uttama Bia PhD Dissertation နော်ဒေါက်တာဓမ္မပီရရဲ့ပါရဂုပဲအကြောင်းလေ့လာခြင်းနော်ဗမာတွေကတော့ဒေါက်တာဓမ္မပီရဒေါက်တာဓမ္မပီရခေါ်နေတော့ဒေါက်တာလို့မတက်လိုက်ပါတယ်အပေါ်မှာတော့အင်္ဂလိပ်လိုမှာတော့ဥဒမဘီရနော်ကျွန်တော်လည်းဥဆန်းဝင်းလိုပဲခေါ်နိုင်ပါတယ်။ကျမ်းရဲ့အမည်ကတော့နိဗ္ဗာန်အယူဆကိုထေရဝါဒရှုထောင့်မှာလေ့လာသုံးသပ်ခြင်းဖြစ်ပါတယ်။ The title of the thesis is Nibbana in Theravada Perspective. အဲ့တော့ဒီ title လေးကိုအရင်သုံးသပ်ကြည့်အောင်။သုံးသပ်လိုက်ရင်နိဗ္ဗာန်ကိုထေရဝါဒရှုထောင့်မှာလေ့လာခြင်းဆိုတော့အပိုင်းနှစ်ပိုင်းပါနာတွေ့ရတယ်။အဲ့တော့ပရမတ်တစ်ပိုင်းကနိဗ္ဗာန်ဆိုတဲ့ယူဆ the concept of နိဗ္ဗာန်နောက်တစ်ခုကတော့ထေရဝါဒရှုထောင့်เนาะဒီထေရဝါဒ according to the overview of เนาะထေရဝါဒထေရဝါဒရှုထောင့်ကနေလေ့လာသုံးသပ်တယ်ဆိုတော့ title ကြီးလိုက်တာ ਨੇ အပိုင်းတစ်ပိုင်းပါနေပြီဒါကြောင့်ကိုယ့်ရဲ့ title ရေးတဲ့အခါမှာဘာကိုရေးမှာလဲဘယ်အကြောင်းကိုရေးမှာလဲပေါ်လွင်ဖို့အတွက် title လို့တေချာဆိုတာသတ်မှတ်ဖို့လိုတယ်လို့ဆရာတော်ကရှင်းပြသွားခဲ့ပါတယ် Hello. Ja, line ရှိလားမသိဘူး. Hello. Hello. ကြားပါတယ်ဆရာကြီး.ကြားပါတယ်ခင်ဗျာ.ဟုတ်ပြီ.ကြားပါတယ်ဆရာ.ကြားပါတယ်ဆရာကြီး.ဟုတ်ပြီ.ဟုတ်ပြီ.အမျိုးလို့လိုရင်တူရင်လိုရှင်းဖော်ပြရမယ်လို့သူကပြောတယ်။ဒါသူ့ရဲ့ပြောပြချက်တွေပေါ့နော်။အမည်ကြီးလိုက်တာနဲ့ဘာလို့ပြောမှလဲဒီစာတန်းရှင်းရှင်းလင်းလင်းသိနိုင်ရမယ်လို့ပြောထားပါတယ်။အဲ့တော့စစ်ဆေးရမယ့်အချက်ကဓမ္မမိတ်ဆွေတွေကရေးပြီးရင်နာမည်နဲ့ကျမ်းပါအချက်လေးဟာကိုက်ညီသလားဒါတော့အရေးကြီးပါတယ်เนาะဒါကိုစစ်ဆေးဖို့လိုမယ်
ဒါလိလာမဲ့နေပေဒါဆိုရင်ဘာလဲဆက်ကြည့်တဲ့အခါမှာပညာရကနိဗ္ဗာန်နိဗ္ဗာန်ကိုလိလာမှာနေပေကတော့ထေရဝါဒရှုထောင့်ကနေလိလာမှာဒါမဲ့ပြောရင်းနဲ့တော့เนาะจ่อตัวได้เคสอะไรนี่แหละတွေ့เลยมั้ยเนาะ review review is nibbana and theravada perspective the title is meaningful title should be meaningful so to the point if you read title the reason is very clear check you should check whether the title of the dissertation and the information in the dissertation are consistent or not If not consistent, you should amend your title. If consistent, you should continuously do. But the scope of study is, subject is Nibbana, scope is Theravada. So, Paramahansa Swami has an abstract leo lila ji ya. Sādhan Chin. So, Sādhan Chin ko jano bhalo yi kho le di le suyin. Jan sa ye amyu di lo le kho le, lila jhe lo le kho baare. ဒီဘွဲ့ယူတဲ့အကျမ်းစာဟာပါဠိတော်အကျမ်းဂန်တွေကနိဗ္ဗာန်ယူဆချက်ကိုเนาะပါဠိတော်အကျမ်းဂန်တွေကနိဗ္ဗာန်ယူဆချက်ကိုယူလိုက်တယ်ပြီးရင်ခွဲခြမ်းစိတ်ပြတယ်ပြီးရင်ဝေဖန်စမ်းသပ်တယ်ဒီလိုနည်းနဲ့ဆောင်ရွက်ထားတယ်ဆိုတာကိုเนาะ abstract မှာဖော်ပြထားပါတယ်ကိုယ့်ရဲ့စာတန်းကိုရေးမယ်ဆိုရင်လည်းဘာကိုဘယ်အနေယူတယ်ဘယ်လိုလုပ်ထားတယ်လဲเนาะ the citation provides analytical and critical study of the concept of nibbana through canonical texts เนาะဒီမှာတော့ပြထားတဲ့ပုံတွေကတော့မင်းတော်မင်းကြီးရဲ့ကြောက်စာတွေပါเนาะအဘိဓမ္မာကြောက်စာတွေပြထားတာပါเนาะအဘိဓမ္မာကျမ်းတွေကယူတယ်ယူပြီးတော့မှခွဲခြားစိတ်ဖြာတယ်ဝေဖန်ဆန်းစစ်တယ်ပါဠိတော်ကျမ်းဂန်တွေကနိဗ္ဗာန်ယူဆချက်ဆိုရင်ပါဠိတော်ဆိုတာ ਨੇ သုံးခုသွားတွေ့ရတယ်ဝိနည်းလည်းရှိတယ်တုတ်တန်လည်းရှိတယ်အဘိဓမ္မာလည်းရှိတယ်နော်ဘိဒ္ဓကသုံးပုံ The concept of Nibbana through canonical texts ဒါတွေကိုခွဲခြားစိတ်ဖြာပြီးဝိပန်စမ်းစစ်ဖို့လေ့လာဖို့လိုမယ် Analytical and critical study ပါဠိတော်မှာလာတဲ့နိလန်းနေနဲ့နိမှန်ကြထေရဝါဒဗုဒ္ဓဘာသာကမ္မထာရှုမှတ်မှုမှာဆင့်ရရှိလာသောကမ္မထာအတွေ့အကြုံတိုးတက်မှုဖြစ်စဉ်တို့စူးစမ်းထားတယ်။ဒါဘာသာပြန်ထားတဲ့ဆရာတော်အတိုင်းကျွန်တော်ရေးလိုက်တာပါ။ဒါကျွန်တော်ရှင်းပြမယ်။ If is in explore canonical methods and the meditative developmental process through the systematic methods of Theravada Buddhist meditation. နော်အဲ့မှာနိဗ္ဗာန်မှာလေ့လာတဲ့အခါမှာနိဗ္ဗာန်ဟာတခြားအချက်တွေနဲ့မတူဘူးလို့သူကပြောချင်တာ။နိဗ္ဗာန်မှာမဟုတ်ပါဘူး။နော်တော်တော်များများအချက်တွေဟာစာတွေ့ကြီးပဲမသိနိုင်ပါဘူးဥမာဒေါသအကြောင်းအလွယ်ကူဆုံးဖြစ်တဲ့စာနဲ့ပဲပြောမလားဒေါသကိုမဖြစ်ဘူးလားမဖြစ်ဒေါသမဖြစ်ဘူးတဲ့လူတယောက်မှမရှိဘူးဒေါသဖြစ်လာရင်ဒေါသဖြစ်လာရင်ကြုံကြုံရတဲ့ဟာတွေနော်ကျွန်တော်မှတွေ့ကြုံပြီးပြီးမျက်နာကိုမှန်ရှေ့မှာမှန်လေးထောင်ကြည့်လိုက်မျက်နာရှုပ်မဲ့ချုံထွက်လုံးမကြည့်မကောင်းတော့အသားဖြူတယ်ဆိုရင်ဒါတွေကနီမြန်နော်နော်စိတ်ပိုင်းဒါကရုပ်ပိုင်းပဲရှိသေးတယ်စိတ်ပိုင်းကြည့်လိုက်တဲ့အခါမှာစိတ်ကအဲ့အချိန်မှာဘာမှမစဉ်းစားနိုင်တော့ဘူးစိတ်ကတော့နူးမူနောက်နော်ဒါဒေါသထွက်တယ်ဆိုလို့ရှိရင်မေ့တဲ့အထိချို့ဆိုလို့ရှိရင်ဖြစ်တာတွေ့ရတယ်ဒါတာမန်စိတ်ပိုင်းရုပ်ပိုင်းဒါကိုယ့်အကူတွေ့နိုင်တယ်နော်အဲ့ဒါလေးကိုကျွန်တော်တို့ဘယ်လိုထိန်းသိမ်းမလဲနော်စဉ်းစားကြည့်တဲ့အခါမှာဒေါသဖြစ်မယ်လို့သိတာနဲ့ဥပမာဆိုရင်ကျွန်တော်ယုံမှာတာဝန်ထားဆောင်တော့ပါဆိုလို့ရှိရင်ကျွန်တော်ရောက်တာနဲ့တင်ပြလာတဲ့ဟာတွေဟာအဆင်မပြေတာတွေကြီးပဲတင်ပြတယ်အဆင်ပြေတယ်ဆိုလို့ရှိရင်ဘာတွေကထုံစံတိုင်းငြိမ်နေလိုက်တယ်เนาะအဆင်မပြေတာတွေကြီးပဲဆိုလို့ရှိရင်တို့မဖြစ်ရတင်ပြလာတယ်တွေ့တာနဲ့ပေါက်ကွဲဒေါသထွက်เนาะအဲ့ဒါနဲ့နောက်ပိုင်းကျတင်ပြလာတာနည်းလာတယ်တင်ပြလာတာနည်းလာတော့ဟမ်တင်ဟုတ်ပါလားစီဝေးလုပ်တဲ့အခါမှသိရတယ်နော်ဒါဒါရိုက်တာတယောက်ကကျွန်တော်ဥက္ကဋ္ဌကိုဒါရိုက်တာငယ်တယောက်ကထပြောတယ်အဲ့တော့ဒါရိုက်တာကြီးပဲ7ယောက်ရှိတယ်တခုခုကိုတဲ့ဆင်မပြေတာတင်ပြရင်ဥက္ကဋ္ဌဒေါသဖြစ်လို့တော့သူမတင်ပြရတဲ့အတွက်အဲ့ဒါကိုဥက္ကဋ္ဌဆင်ញင်ပေးပါအာသူပြောတာသိမှန်တယ်နော်ဒီ
တိုက်တာငယ်တယောက်ကဥက္ကဋ္ဌကိုပြောသလားဆိုမဟုတ်ဘူးဆင်ញင်မို့တဲ့ဘာလို့ວ່າလဲနီးလန်းလိုက်ရှာရတယ်เนาะအနည်းဆုံးတော့ကိုယ်မျိုးသမီးစီအားတွေ့တယ်เนาะဒီခုခုဆိုလို့ရှိရင်ရောသားဖြစ်စရာကြုံလာပြီဆိုရင်ဒီလူမတွေ့ခင်เนาะဒါကျွန်တော်ဥစ္စာပတ္တမထလည်းမဟုတ်ဘူးပြဿနာလည်းမဟုတ်ဘူးเนาะတာမန်နီးပေါ့เนาะတက်ကိုရှူထုတ်ရှူသွင်းလုပ်လိုက်တယ်အဲဆယ်မိနစ်နောက်လွတ်လိုက်တာနဲ့စိတ်ကပေါ်ပါသွားတယ်အဲ့ချိန်မှာခေါ်တွေ့တယ်ခေါ်စကားပြောတယ်ဆိုရင်ဆင်မြေသွားတွေ့ရတယ်ဒါဟိုကျွန်တော်ဓမ္မမိတ်ဆွေတွေပြောပြတာစောက်ထဲဖတ်ထားတဲ့နီလန်းမဟုတ်ဘူးပေါ့နော်လက်တွေမှာမြင်ထားတဲ့နီလန်းစောက်မှာကြည့်လိုက်တဲ့ခါမှာဒေါသရဲ့လက္ခဏာတွေဒေါသဆိုတာဘလို့ဒေါသကိုဘလို့ထိန်းချုပ်ရတယ်နော်ကျွန်တော်တို့ဒီဟိုဆရာကြီးဥမြတ်တန်းကျွန်တော်တင်သွားတယ်နော်ထေဂီတာနားထောင်လိုက်မယ်ပကြီးဆွဲမယ်စာဖတ်မယ်စသဖြင့်နော်စာတွေ့နီလန်းနေလည်းရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ဟာဆက်ဆက်ကြည့်ရတာဖြစ်ပါတယ်။နော်ဒီဟာဒါကြောင့်အဲ့လိုဒါအာမန်နီလန်းလေးတစ်ခုပဲကျွန်တော်ပြောသွားတာ။အခုဆိုလို့ရှိရင်နိဗ္ဗာန်သဘောဆိုးတာပေါ့နိဗ္ဗာန်ရောက်ဖို့ဆိုရင်စာဖတ်ပြီးတော့မှရောက်သွားမလားမရောက်ပါဘူး။ကျွန်တော်ဘာလို့ ਆ လဲ။နော်သမထနော်ကျင့်ကြံနေနော်တမာတိရလာပြီဆိုရင်ဝိပဿနာကုပြောင်းနေဝိပဿနာကုပြောင်းနေနီလန်းမှန်ကန်နေဆိုရင်ပထမသောတာပန်ဖြစ်မယ်သောတာပန်ကနေတရာဂံတရာဂံနဲ့အနာဂံနောက်ဆုံးအရဟတမေစိုက်ပြီဆိုရင်နိဗ္ဗာန်ရောက်မယ်ဒါစာတွေ့မှာလည်းရှိရနီလန်းနေဒါတွေကိုဒီတိုင်းသွားလို့မရဘူးကျွန်တော်တို့လေ့ကျင့်ရပါတယ်အဲ့တော့ဒီဗုဒ္ဓဘာသာမှာကျွန်တော်သတိထားရမယ့်ချက်ကတော့စာတွေ့နဲ့လက်တွေ့ကိုပေါင်းစပ်ပေးရမှာပါအဲဒါကြောင့်ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်နော်ထိုင်းချူလာလောင်ကွန်းတက်ကတူနော်ကျွန်တော်မှတ်မိသလားပေါ့နော်အဲ့ဒီနောက်နိုင်ငံတော်ပရိယတိတက်ကတူဟောဒီ IDBM ယူတော့လုံးမလုံးမသိဘူးနိုင်ငံတော်ပရိယတိတက်ကတူဆိုတာကျွန်တော်တို့ကဘာကြီးထဲမှာရှိတဲ့ကျွန်တော်ចောင်းဆောင်နာမှာရှိတဲ့ဘုံကြီးတွေရဲ့တက်ကတူ MA MA ចောင်းသားတော်တော်နည်းပါတယ်နောက်ပြီးတော့ IDBM ယူရဲ့ပါလားမသိဘူးနော်သူတို့မဟာစီသွားပြီးတော့မဟာစီကဟိုခိုင်လဲခိုင်တာဟိုသူနီလန်းနေပေါ့နော်နေဆုံးတစ်လနှစ်လတရားသွားထိုင်ရပါတယ်တရားမထိုင်မခြင်းသူတို့ဘွဲမရပါဘူးနော်ကျွန်တော်ဒီမှာတော့အဲ့လောက်ထိမသွားလိုက်ဘူးအခုပို့ဆိုးတာအခုဓမ္မမိတ်ဆွေတွေကနော်ဘီအော်နက်စတီတက်ထားတယ်ဆိုတော့ကျွန်တော်တို့အချိန်သိပ်ယူလို့မဖြစ်ဘူးဒါပေမဲ့ကိုယ့်ဟာကိုထိုင်ကြီးကြဖို့မြစ်တရားခံပါတယ်ကိုယ့်ကဘယ်အကြောင်းအရာပဲလုပ်လို့နော်ကမ္မထံသမထဝိပဿနာနဲ့လွတ်တဲ့ဟာရှင်းရင်ပြောပါကျွန်တော်နဲ့လာဆွေးနွေးကြည့်ပါမရှိပါဘူးဒါကြောင့်စာတွေးနဲ့လက်တွေကိုပေါင်းဆက်ပေးကြဖို့ဒီမှာမြစ်တရားခံပါတယ်နော်ကျွန်တော်တို့ဒီကျားတော့ပြောလိုက်တယ်အချိန်မှာ၃ဘတ်ပဲအချိန်ရတော့တယ်ဒါပေမဲ့ကျွန်တော်ခံကောင်းသွားတယ်ဟိုဒီကျွန်တော်စစ်ဆေးမယ်ဆိုတဲ့နေမှာမတ်လ29တွန်လိုင်းရေးနေပေါ့နော်ကျွန်တော်ရဲ့စူပါဝိဇာဆရာတော့ထိုင်းကိုမက်ဆီသွားခွဲရတော့ဆရာမကြီးဒေါ်ရင်းမြတော့ကန်ဆိုးစွာနဲ့အဲကျွန်တော်လည်းသူ့ဟာသွားကြည့်ပြီးဥစားအိုင်ဒီယာရလိုက်တာပေါ့နော်ဘာစာချက်อ่ะကျွန်တော်တလစာချက်ချင်းရသွားတယ်အဲ့ဒီမှာဆိုဒီနီလန်းကိုလိုက်နာပါတယ်။เนาะကျွန်တော်ဒီဓာတုခရာကျမ်းတစ်ခုလုံးတက်ကနေ14နေရနောက်ပြီးတော့ဒီရောက်ောက်ဒီရောက်ောက်ဆိုနေတာမဟုတ်ဓမ္မမိတ်ဆွေတွေသိတယ်။နော်ဒီဟိုဥစားဓာတုခရာကျမ်းထဲမှာရှိတဲ့ခန္ဓာတို့အရတနာတို့ဓာတုသစ္စာတို့အိန္ဒြေတို့เนาะကျွန်တော်တို့ပရိစ္ဆာသမုပ္ပါဒ်တို့ဘောဓိပက္ခိယတို့သတ္တရဖတ္တတရကရာတိတို့ပြောတာနဲ့တည်းများနေเนาะဒီကျွန်တော်တို့မာတိကပါဆိုလို့ရှိရင်เนาะဒီကုသလာနေဒါသာသနာဒိဋ္ဌိရှိတယ်၂၂ဒိဋ္ဌဒုက္ခဆိုလို့ရှိရင်အဲ့ဒါတော့အကုန်ဒီအထိတော့အကုန်ကျက်လိုက်တယ်เนาะဒုက္ခတော့ရွေးကျက်သွားတာပေါ့เนาะအဲ့ဒီကိုယ်မကျက်နိုင်တော့ဘူးအ200တောင်ရှိတာ ਉਹ เนาะအဲ့ဒီကျွန်တော်ဟေတုကနေပထမဆုံးဟေတုကိုကြည့်ထားတယ်သုလန္ဒရတို့နှစ်ထုပ်တော့ကြည့်လိုက်တယ်ပြီးတော့နောက်ဆုံးထုပ်ဖြစ်တဲ့ပိလိတို့ကိုကြော်ကြည့်တယ်အဲ့တော့တင်တော်တော်ကျက်ရပါတယ်စာကြည့်တဲ့အခါမှာဓမ္မမိတ်ဆွေတွေသိတဲ့အတိုင်းပဲကျွန်တော်ဓမ္မမိတ်ဆွေတွေတဲ့ကျွန်တော်ကဘာခေါ်မလဲဟိုညာနဲပါနဲပါဟိုညာညာလုံးဝမကောင်းဘူးဓမ္မမိတ်ဆွေတွေအားလုံးကကျွန်တော်တဲ့ညာကောင်းတယ်နောက်ပြီးတော့အဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့စာ45မိနစ်ကျက်ပြီးတိုင်း45မိနစ်မိနစ်20တရားထိုင်ပါတယ်နော်ဆရာတော်မေးမယ်ဆိုတဲ့မိနစ်မှာဘာမှမကြည့်တော့ဘူးပေါ့နော်တခုတော့ရှိတယ်ကိုသားအောင်နဲ့ကျွန်တော်အဲ့ဒီမှာดูไอ้ย่าတော့ तू တော့သိနေတယ်အဲ့ဒီဟိုပြီးတော့ဆရာတော့အဲ့ဒါလည်းမေးတယ်မေးဘူးမာယနာရဲ့ဗိဓိမာခွန်းကျမ်းပေါ့เนา
သူကတော့တက်ကြိုက်တယ်တက်ဥစ္စာဘာသာနဲ့ဆိုတော့တော်တော်ကြက်ယူရတယ်เนาะဒါပေမဲ့ဆရာတော့အဲ့ဒါမမေ့ဘူးဓာတုကထာကျမ်းမှာမေးသွားပါတယ်ဆိုလိုတာကတော့ဒီမှာကျွန်တော်လုတ်ခဲ့တာကိုပြောချင်တာတဲ့ဟောဓမ္မမိတ်ဆွေတွေကစာရင်းရင်းတရားထိုင်ရမယ်ရကျင့်ကြရမယ်ဒါကိုဒီမှာလဲညွှန်ပြထားတာကိုကျွန်တော်ဆွေးနွေးသွားတာဖြစ်ပါတယ်လက်ခံလိုက်မယ်လို့ယူဆပါတယ်ဟောကျွန်တော်လေ့လာတဲ့အခါမှာကမ္မထမ်းထိုင်တဲ့အခါမှာပါဠိတော်မှာလာတဲ့နည်းလမ်းတွေเนาะအဲ့ဒါလည်းတော်တော်ရေးကြည့်တယ်เนาะဥစ္စာဒီမှာအခုဆိုလို့ရှိရင်ဓမ္မမိတ်ဆွေတွေတွေ့နေတယ်เนาะဆရာတော်တွေကသူဟောရင်သာဟောတယ်ကြောက်သင်းမောဝါရတို့ဥစ္စာဗာလဲအထုတ်ကလေးဆရာတော်တို့စသဖြင့်ပေါ့เนาะဒီဘယ်လိုခေါ်မလဲစိတ်ကိုစိတ်တိုင်းထားတို့ဘာတို့ဆိုတော့ကျွန်တော်တကယ်တမ်းကျတော့ပါဠိတော်မှာလာတဲ့နည်းလမ်းနေပါဠိတော်မှာဆိုလို့ရှိရင်တကယ်တမ်းတရားဓမ္မအထုတ်မှုကိုတေချာစွာဖော်ပြထားတာဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ကျွန်တော်အချင်းဆွေးနွေးခဲ့ဘူးတဲ့ဘာခေါ်မလဲဟိုပရိသမိဒာမဲ့ပါဠိတော်ပရိသမိဒာမဲ့ပါဠိတော်မှာအာနာပါနအကြောင်းကိုလည်းတေချာစွာဖော်ပြထားတယ်နော်နောက်ပြီးတော့ဒီယုဂနာဒာမဲ့ကထာဆိုပြီးတော့မှသမထအနေဝိပဿနာဝိပဿနာအနေသမထဝိပဿနာနဲ့သမထကိုတစ်ပြိုင်တည်းလုပ်တာနောက်ပြီးတော့ကျွန်တော်တို့ဝိပဿနာရဲ့ညဉ့်ညွတ်ကြောင်းတရားတွေဆိုတော့ပါဠိတော်မှာပါတဲ့နည်းလမ်းပါဠိတော်မှာပါတဲ့နည်းလမ်းတွေကိုစနစ်တကျဖော်ပြထားဆရာတော်တွေဥပမာမောဂုတ်ဆရာတော်ဆိုရင်ပါဠိတော်မှာလာတဲ့ကျွန်တော်တို့ပရိစ္ဆသမုပ္ပါဒ်ကိုသေချာစွာဖော်ပြထားတယ်အချိန်တော့ကတော့ဆရာတော်ရဲ့ကျမ်းကိုနားနေပါတယ်ဆိုဝိနည်းဆရာတင်ခံရပါတယ်ဝိနည်းဆရာထွက်လာတဲ့အခါမှာဖတ်ကြည့်လိုက်တဲ့အခါမှာဆရာတော်ရဲ့တရားဓမ္မအနည်းလမ်းနေရာလုံးဝမမှားပါဘူးဒါကြောင့်ဒီနေ့ထိလဲဆရာတော်ရဲ့အပို့ချနေတယ်အကောင်းဆုံးကတော့ဒါအကျားနဲ့ဆရာတော်လည်းရှိရင်ရှိမှာပါကျွန်တော်မြင်တော့ check ကြလို့ဆရာတော်เนาะကျွန်တော်တို့ဒီပိဆိုင်ယာထေရဝါဒတက္ကသိုလ်ရဲ့ဒုတိယဗမာခါကျောင်းလုတ်သွားတဲ့အက္ခရဆရာတော်ဆိုရင်လုံးဝမမှားဘူးနည်းလမ်းနေစနစ်ကျရှိတယ်သူ့ရဲ့စာအုပ်တွေဖတ်တယ်သူ့နီလန်းအတိုင်းကျွန်တော်လေ့ကျင့်လည်းရှိပါတယ်နောက်တစ်ခါဒီမြေစင်းတော်ရတို့เนาะကန်းနီဆရာတော်ရဲ့နီလန်းတို့เนาะမာစီဆရာတော်ရဲ့နီလန်းတို့ဒီဆရာတော်ကြီးတွေဟာပါဠိကျမ်းဂန်တော်တွေမှာလာတဲ့အတိုင်းလုပ်ထားကြတယ်ဆိုတော့ဒါမျိုးတွေကိုကျွန်တော်တို့လိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်အတိအဖြစ်ဆရာတော်ကနိမ္မာန်ကျထေရဝါဒဗုဒ္ဓဘာသာကမ္မထာန်ရှုမှတ်မှုလို့ပြောထားတယ်ထေရဝါဒဖြစ်ရမယ်ပြင်နိမ္မာန်ရမယ်ဒီရှုမှတ်မှုတွေကိုဆောင်ရွက်တဲ့နယ်ကိုယ်ကိုယ်တိုင်ဆောင်ရွက်တဲ့အခါမှာသတိထားရမယ့်အချက်တော်ရှိတယ်ကျွန်တော်တို့ကသူရေတနာလုပ်နေကြပြီเนาะစာအတွက်စာလုပ်တဲ့အချိန်မှာတော့စာဟိုဘယ်ကျမ်းမှာရှိတော့ဘယ်စာမျက်နှာမှာရှိတော့ဘသူကဘာပြောထားခဲ့တော့ဘယ်ဆရာတော်ကဘယ်လိုဟောခဲ့တော့လိုက်မှတ်ရမယ်ဒါပေမဲ့ကမ္မထာန်ရှုမှတ်တဲ့အခါမှာတော့သူရေတနာပုံစံနဲ့ကမ္မထာန်လုပ်နေပြီဟာငါစိတ်ပဲရောက်နေလေအိဋ္ဆာဒုက္ခအနာတ္တတွေ့ရလားเนาะအဲ့လိုသူရေတနာနဲ့သွားရှုမှတ်လိုက်ပြီဆိုတော့ဘလို့မှရမှာမဟုတ်ဘူးကမ္မထာန်ရှုမှတ်ပဲပုံစံဟာကမ္မထာန်ရှုမှတ်တဲ့ရိုးရိုးနီလန်အတိုင်းပဲဖြစ်ရမယ်ရှုမှတ်ရင်ကနေတွေ့လာတဲ့အချက်တွေရှိမယ်ဒီတွေ့လာတဲ့အချက်တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်เนาะyou should abide by canonical methods the systematic methods of Theravada Buddhist meditation ကျွန်တော်တို့ပေါ်မှာလည်းပြောခဲ့ပြီပေါ့နော်ညောတဆင့်ရလာတဲ့ကမ္မထာအတွေ့အကြုံတိုးတက်မှုဖြစ်စဉ်ကမ္မထာထိုင်တဲ့အခါမှာကြာကြာထိုင်တဲ့ systematic ပေါ့နော်နေ့စဉ်မှန်မှန်ထိုင်တယ်ကျွန်တော်အစတော့ว่าဆိုလို့ရှိရင်ဒီ COVID မထိုင်ခင်ကဆိုရင်ထိုင်တော့ထိုင်ပါတယ်เนาะဒီဟိုဘာခေါ်မလဲပြီးဒီမှာတက်သူကဆရာကြီးဆိုပြီးသိတ်ထင်မကြည့်နဲ့ထိုင်တဲ့အခါချိန်ထိုင်တဲ့အခါဒါပေမဲ့ကိုဗစ်ကိုပဲကျေးဇူးတင်ရမလားတော့မသိဘူးเนาะကိုဗစ်ဖြစ်တဲ့အချိန်မှာသေသွားရင်ဘယ်လိုဖြစ်မလဲဆိုတော့ကြောက်လန့်တကြားဖြစ်မှုเนาะအဲ့ဒါနေတရားကိုပုံမှန်ထိုင်ပြစ်လာပါတယ်အနည်းဆုံးတော့မနေ့တစ်ချိန်ညတစ်ချိန်ညလေနေ့လေအခုပူတဲ့အရာစီကိုပဲကျေးဇူးတင်ရမလားပူတော့ချဘာမလုပ်နိုင်ဘူးဘာမလုပ်နိုင်ပဲ
ลาตาไทยเนี่ยชี้นี้ဖြစ်မယ်ဆိုပြီးတော့မှเนาะတင်းတော်တဲ့အရာရှာရတာပေါ့เนาะတင်းတော်တဲ့အရာဆိုရင်ကျွန်တော်တို့ဒီအရင်ဝရန္တာထွက်လိုက်ရင်ခါလေးလေးလေးဖြူဖြူတိုက်နေဆိုရင်အဲ့မှာဖြာလေးနဲ့ထိုင်နေလိုက်တော်တော်ထိုင်ဖြစ်ပါတယ်အဲ့လိုထိုင်တဲ့အခါမှာပုံမှန်ထိုင်နာတဲ့အခါမှာတော့ပထမအချိန်ထိုင်နာနဲ့เนาะကျွန်တော်ဆိုရင်ညာနေတော့ဂျိန်းတဲ့ချိန်ရလို့ပြောတော့ဒါနဲ့
အတမာရီရပြီးတဲ့အချိန်မှာတွေ့လာတဲ့ဟာလေးတွေရောနော်ဒီဟာတွေဟာရှိလာပါတယ်ဒါကိုကျွန်တော်တို့ကတဆင့်ရရှိသောကမ္ဘာထအတွေ့အကြုံတိုးတက်မှုဖြစ်စေလို့ဆိုတယ် The meditative development process through ဒါကိုကျွန်တော်တို့ကစူးစမ်းရမှာဖြစ်ပါတယ် explore နော်ဒါကနိဗ္ဗာန်နော်ဓမ္မမိတ်ဆွေတွေအခုဆရာတော်ကြီးရဲ့နိဗ္ဗာန်အကြောင်းမှာဒါကဓာတ်ရိုက်ပတ်သက်နေတော့အဲ့လိုဆိုရင်မဲ့ဓမ္မမိတ်ဆွေတွေခုနကျွန်တော်ပြောခဲ့ပြီးဘယ်အကြောင်းအရာပဲရေးရေးနော်ကျွန်တော်ထင်တယ်ဟိုကျွန်တော်ဓမ္မမိတ်ဆွေဒေါခင်ဆောင်းဝင်းဆိုရင် right livelihood ပေါ့နော်တမအာစီဘတမအာစီဘမှာလဲနော်ဒီဘာခေါ်မလဲတီလအဆင့်ကိုသူဆိုင်ဒီဘောစာလေ့လာမှာတီလဖြစ်ပြီဆိုတာ ਨੇ တီလသမာဓိပညာရှိတယ်အစစ်မစင်တိုးတက်သွားမှာဖြစ်ပါတယ်ဒီတီလကိုပို့ပြီးမှနော်ဒါနတီလဘာဝနာပေါ့နော်တို့တက်သွားစေတယ်ဖြစ်စင်နေလေလာခြင်းအဖြစ်တော့ခုနပြောတဲ့ right livelihood ကိုပို့ပြီးမှသူမြင်လာမှာဖြစ်ပါတယ်ဆိုတော့ဦးဆောင်ဝင်ရမတော့ဘူးဆိုရင်မဲ့ရက်တခါလေးအတင်းတိုက်တက်လို့တွေ့ရင်တောက်ကျင်စိဖြစ်လာအတင်းချိုးနှိမ်ထားရတယ်ဒါတကယ်ပါနော်ဒါမတော့မိအောင်တော့လုပ်တယ်ဘာကျွန်တော်မျိုးသမီးကလုံးဝယတိပြကျွန်တော်ကိုခရီးတောင်းထားတဲ့အတွက်တော့ဘလို့မှမတော့မိဘူးတခါဆိုရင်တော်တော်ဆိုးတယ်ကျွန်တော်ရဲ့ဆရာဆိုတော့လည်းမပြောတာဘူးပေါ့နော်ကျွန်တော်ဘူမိပေရာကလူတွေကတယောက်နဲ့တယောက်တွေ့ရင်အဲ့လိုရက်ကလေးနဲ့မှကျွန်တော်ကုတ်ပဲတောက်တာကုတ်ထဲမှာတော်သေးတယ်ကျွန်တော်လှမ်းပြီးလိုက်တယ်မသိမသာရက်လာတောင်းတယ်နော်ကျွန်တော်အဲ့ဆရာမသိအောင်ပဲတွန်လိုက်ရတယ်ဒါမဲ့ကဲရင်များခုမဖြစ်သေးဘူးနော်ကျွန်တော်သောတာပန်ဖြစ်သွားပြီဆိုတော့ဒါကျွန်တော်ဒုံမောက်ကိုယတိပြပြတ်ဆဲသွားမှာဖြစ်ပါတယ်နော်ဒါကြောင့်တီလာလေတီလာခုနပြောတဲ့နော်တမာတိတို့ဘာဝနာတို့အဆင့်ထိရောက်လာပြီဆိုရင်ဒီတီလာလုံးဝခိုင်မြဲသွားပြီဒီဟာကိုလေမဒီဓမ္မမိတ်ဆွေဖြစ်တဲ့ဒေါခင်ဆောင်ဝင်းလေ့လာရင်းနဲ့ခုနကတမာအာစီဝဟာနော်ဒီအဆင့်တစ်ခုထိရောက်သွားရင်တကယ်တမာအာစီဝဖြစ်သွားပြီဒီလေ့လာချက်လေးကိုလေ့လာတဲ့နယ်လို့ကျွန်တော်အကြံပြုသွားပါတယ်ကျွန်တော်အခုအကြံပြုလိုက်တဲ့ဆိုတာဟိုကျွန်တော်စိတ်ထဲမှာပြောရင်းနဲ့ပြည့်စုံလို့ပြောသွားတာပေါ့နော်ဟုတ်ကဲ့ပါဒီကျမ်းရဲ့အဓိကရွယ်ချက်ကငါဒါဒီကျမ်းရဲ့အဓိကရွယ်ချက်ဆိုတာဒီကျမ်းဆိုတာနော်ကျွန်တော်ပြောနေတဲ့ကျမ်းဟာဒေါက်တာဓမ္မပီရရဲ့နိဗ္ဗာန်ကျမ်းဖြစ်ပါတယ်ဒါ तू ကအစအတော့ तू ပြောသွားတယ်ခြေရဘာရာရှုတော့မှလိလသုံးသက်ခြင်းလို့ပဲ तू ကပြောသွားတယ်ငါပဲ तू ရေးရင်းနဲ့ကြေကြေပြတ်ပြတ်လေး तू ကဖြစ်ချင်လာတယ်ဖြစ်ချင်လာတဲ့အခါမှာဗုဒ္ဓဝါဒီဆိုတာဗုဒ္ဓရဲ့ဆုံးမတိုင်လိုက်နာသူဗုဒ္ဓဝါဒီမဟုတ်သူဆိုတာအစ္စလာမ်လည်းဖြစ်ခြင်းဖြစ်မယ်ခရစ်ယာန်လည်းဖြစ်ခြင်းဖြစ်မယ်ဟိန္ဒူလည်းဖြစ်ခြင်းဖြစ်မယ်ဘာသာမဲ့လည်းဖြစ်ခြင်းဖြစ်မယ်ဒီပုဂ္ဂိုလ်တွေအားလုံးရဲ့ဖွင့်ဆိုချက်တွေကိုလည်းသူလေ့လာခဲ့တာတွေ့ရတယ်ဒါနဲ့ပတ်သက်လို့ဒီနေ့တော့တယောက်နေမှာမဟုတ်ဘူးကျွန်တော်စာမွေးအတွက်ဘာခေါ်လဲတာဝန်ပေးထားတော့စာမွေးခန်းမှာပဲရှိနေလိမ့်မယ်ဒေါ်သီတာထွန်းသူကသစ္စာနဲ့ပတ်သက်တဲ့ဝိဘင်းပေါ့နော်သူရေးဖို့လုပ်တဲ့ခါမှာဒါလေးတွေကြောင့်စကားဆက်ပြီးတော့သူပြောမိတာပေါ့နော်အဲ့ဒါနဲ့သူတစ္ဆာကိုနော်ဒီခရိယန်ရဲ့မှာရှိတဲ့တစ္ဆာအစ္စလာမ်မှာရှိတဲ့တစ္ဆာနော်ဟိန္ဒူမှာရှိတဲ့တစ္ဆာနောက်ဆုံးကျွန်တော်တနည်းရတော့ပေးလိုက်တယ်ကျွန်တော်စီမှာရှိနေတာ Bertrand Russell Truth Bertrand Russell ဆိုတာ20ရာစုမှာအတော်ဆုံးတွေးခေါ်ပညာရှင်တို့သတ်မှတ်ခြင်းခံထားရတဲ့ပုဂ္ဂိုလ်ပါနော်ဒါလေးတွေလည်းနော်အခုကျွန်တော်တို့ MA ဆင့်ရောက်လာပြီနိုင်ငံတကာဆင့်ရောက်လာပြီဆိုတော့သူ့ရဲ့သူရတနာမှာဒီလိုမျိုးလေးတွေလည်းတွဲခေါ်မှုရှိချင်းတင်တယ်ဆိုတာကိုနော်ဆရာတော်ရဲ့ပြောပြထားတဲ့အချက်ကနေတော့ထောက်ပြသွားလိုပါတယ်နော် तू ကဘာပြောထားလဲဒီခုနဗုဒ္ဓဝါဒီရောဗုဒ္ဓဝါဒီမဟုတ်တဲ့ပုဂ္ဂိုလ်တွေရဲ့ပေါ်ပြခဲ့တဲ့နိဗ္ဗာန်နိဗ္ဗာန်ဖွင့်ဆိုချက်တွေရှင်းပြမယ်နော်ဒါလည်းတင့်တော်တယ်ဒါ
သူနဲ့မဆိုင်ဘူးဒီလူပုဂ္ဂိုလ်ရဲ့ဟောပြချက်နော်တော့လွတ်မြောက်မှုဝိမု ക്തി လမ်းစဉ်ပေါ်ရှုမြင်သုံးသပ်ပုံနေဖြစ်တယ်ကျွန်တော်ကသူရဲ့တနာဆင်ဖြစ်လာတဲ့အတွက်ပြောလိုက်ရမယ်ဒါအစ္စလာမ်ဝါဒီတယောက်ကပြောထားတာဒါခရစ်ယာန်ဝါဒီတယောက်ကဒါဘာသာမဲ့ကပြောထားတာဖတ်တဲ့လူဟာဖတ်လိုက်တာနဲ့ဒါဗုဒ္ဓဝါဒီပြောတာမဟုတ်ရင်ကိုယ်ဘာသာဝင်ပြောတာမဟုတ်ဘူးဆိုတာသိသွားရင်ရပြီဒီတိုင်းကိုကခေရဘာရဗုဒ္ဓဘာသာဘာဝင်လည်းဖြစ်နေတယ်ဗိဓိဘာတက်ဆိုမှလည်းတက်နေတယ်ဖိရမာတက်ဆိုအကြောင်းသားအနေနဲ့ရေးလိုက်ရင်တော့ဒါမှားသွားမယ်နော်အဲ့လိုရှုထောင့်မှာမဟုတ်ဘူးတန်တဲ့လူတွေရှုထောင့်ကျွန်တော်တို့ကြတော့ခေရဝါဒရှုထောင့်တက်တက်ကိုပဲနော်အဆောင်ပေးဖော်ပြရမှာဖြစ်ပါတယ်အဲ့တော့ဖော်ပြရင်းနဲ့ခြားရှုထောင့်နေဖော်ပြခြင်းနဲ့ဖော်ပြလို့ရတယ်ဖော်ပြတဲ့အခါမှာဘယ်သူကဖော်ပြခဲ့တာလဲဆိုတာကိုရေးတင်တယ်ပြီးရင်တို့ရဲ့ကျွန်တော်တို့ရဲ့နိဗ္ဗာန်ဘယ်လိုရှုမြင်သုံးသပ်ထားလဲဒါတွေကလည်းတစ်ခါလေသိတဲ့ကျွန်တော်အဆင်ရောက်လာတဲ့အချိန်မှာဘာကြောင့်လဲဆိုတော့အစ္စလာမ်ဝါဒီတယောက်နဲ့တွေ့လိုက်တဲ့အခါမှာအစ္စလာမ်ဝါဒီကနိဗ္ဗာန်ဘယ်လိုရှုမြင်တတ်လဲဆိုတဲ့ဟာကြိုသိထားရင်သူ့ကိုကျွန်တော်တို့ကတခါလေဆွေးနွေးသွားလို့ရတယ်ဒါကြောင့်ဒီစာပေဘုဒ္ဓဒတွေကလည်းရှင်းတဲ့နယ်လို့ကျွန်တော်တိုက်တွန်းအပ်ပါတယ်The primary purpose of this dissertation is to explain the interpretations of Nibbana described and standardized by Buddhist and non-Buddhist scholars and to analyze their perspective of the way to liberation. အော်ဆရာတော်ရဲ့ကျမ်းရဲ့အဓိကရွယ်ချက်ကိုကြည့်အောင်သူရဲ့ကျမ်းရဲ့အဓိကရွယ်ချက် primary purpose of dissertation ဗုဒ္ဓဝါဒီနဲ့ဗုဒ္ဓဝါဒီမဟုတ်တဲ့ပေါ်ပြခဲ့တဲ့နိဗ္ဗာန်ဖွင့်ဆိုချက်တွေကိုရှင်းပြဖို့ဆိုတဲ့ဟာဖြစ်ပါတယ်ရှင်းပြဖို့ဆိုတဲ့ဟာเนาะ to explain the interpretation of nibbana described and standardized by buddhist and non buddhist scholars ရှင်းပြတယ်ဆိုတဲ့စကားလုံးကလွယ်တော့လွယ်တယ်အော်ဒါရှင်းပြတယ်เนาะရှင်းပြတယ်ဆိုတာအဆိုးဆုံးဒေါသခက်ခဲဆုံးဖြစ်ပါတယ်ဆရာတော်ကြီးဒေါက်တာနာနာမာလာဘီဝန်သားနဲ့ပြောတွေ့တိုင်းကျွန်တော်ပြောလို့ရှိရဲ့စကားလုံးရှိတယ်เจ้าမှာရှိရဲ့ဆရာတွေကိုပြောပါစာတင်ပြီးရင်သူတို့နားလည်အောင်ရှင်းပြရမယ်ဆရာကြီးဦးမြတ်တန်လည်းပြောတယ်ခင်ဗျာစာတင်ရင်เจ้าသားနားလည်အောင်ရှင်းပြဒါသိအရေးကြီးပါတယ်တချို့ဆိုရင်ပေးစီပွဲ၃လေးပွဲရထားတယ်စာသင်ဘာမှမသိဟိုရောက်လိုက်ဒီရောက်လိုက်ဒါဆရာတွေကိုစော်ကားတာမဟုတ်ဘူးစာမသင်တတ်ခဲ့ရင်တော့သူကခြေခံတော့ပဲရှိတယ်ဒါမဲ့သူရှင်းပြလိုက်ရင်အားလုံးနားလည်တယ်တော့ကျွန်တော်တမိုင်းမှာလည်းအထင်ရှားရှိတယ်အိုင်စတိုင်းရီလေတီဗီတီသီအိုရီကိုထွင်ခဲ့တာအိုင်စတိုင်းဆိုတာနဲ့တက္ကသိုလ်ကတော့သိကြတယ်၂၀ရာစုသိပ္ပံပညာရှင်ရဲ့ဖခင်ကြီးတော်ဆုံးယူဘဗေဒပညာရှင်ကြီးတန်သူရေးထားတဲ့စာတွေသူဟောပြောတွေနားထောင်လိုက်ရင်ဒုတိယတဲ့ရင်နှစ်ယောက်သုံးယောက်ပဲနားလည်တယ်ဒါလဲသူ့ကြောင့်တော့မဟုတ်သူ့ဟာတွေကသိခဲခဲရင်လုံးလုံးအဲ့ချိန်မှာပဲအမေရိကန်မှာ5 men ဆိုတဲ့ယူဘဗေဒပညာရှင်တယောက်ပေါ်လာတယ်5 men လို့ခေါ်တယ်သူ့စာအုပ်တွေကျွန်တော်စာသိမ်းထားတယ်ကျွန်တော်ခုပြီးဒီမှာတက်သူအကုန်ထူလိုက်ပါပြီ။နောက်တွေ့ရင်ကျွန်တော်တင်းတင်းရမှာတိမ့်ထားပေးမယ်။ကျွန်တော်ဒီဘူးမေရာ first year ရောက်တုန်းက physics ကိုသိဝါသနာပါလုံးတော့နောက်ကျွန်တော်ဆရာ physics ကဆရာတယောက်ကပြောတာ ਨੇ ။နိုင်ငံသားလဲဘယ်လိုမှားမလဲမသိဘူး။အဲ့မှာတရက်ကတော့လမ်းမှာသွားတာ။အဲ့လကကျွန်တော်တက်သူအကြောင်းသားဘွားကမေဖေကတလောက်150ပို့ပါတယ်။ကျွန်တော်တို့ကကံကောင်းကျင်တော့50ပဲဆောင်ကြီးရောထမင်းစားကြီးရောပြီးတော့တရားပူနေတယ်เนาะအဲ့ဒီဟိုကျွန်တော်လက်ဖက်ဆိုင်နေပါလေတိတ်သွားလည်းမရှိဘူးเนาะစာအုပ်စာတန်းဝယ်လိုအပ်တာပဲတော့50ကပူနေတယ်အဲ့သွားနေကျွန်တော်တို့က50ဆိုတာနည်းတာမဟုတ်ဘူးเนาะတစ်လလုံးစားလို့ရတယ်နေ့တိုင်းဟိုစာဘာခေါ်မလဲအဲ့တော့ကစားလို့ရတယ်စားစားခောက်ဆွဲကြော်တို့ဘာတို့လက်ဖက်ရို့တစ်လလုံးတောက်နေလို့ရတယ်မြူရဲသွားတဲ့ချက်မြူရဲကစာအုပ်ဟာနန်းရောက်သွားတယ်
အဲ့မှာအဲ့ရပုဂ္ဂိုလ်ကျွန်တော်ပြတယ်ဝန်တာလိုက်တာဖြစ်ချင်း5 minute lecture series စောင့်ဟောင်းနေပေါ့နော်အခုကျွန်တော်အဲ့ဒီဟိုမှာတွေ့ရင်တော့ပြပါမယ်ကျွန်တော်အကြောင်းလှူလိုက်ပြီနော်စာရေးထားတာမှာအရန်ရှင်းတာလူတွေနားလည်အောင်ပြောထိုင်တာအဲ့တော့ကျွန်တော်အခုမမေးဆွေတွေကျွန်တော်ကြံပေးနေတာ MA တန်းရောက်လာပြီဆိုရင်ဆရာလို့လို့မလို့လို့ဆရာဆင့်ဖြစ်သွားပြီအဲ့တော့အဲ့လိုကျောင်းသားတွေရှားလူတွေကိုနားလည်အောင်ရှင်းပြနိုင်ဖို့ကိုယ့်ရဲ့စာတန်းမှာလည်းဒီတိုင်းပဲဖြစ်ရမယ်နော်ဒါအသိအရေးကြီးပါတယ်ဆရာတော်ကျွန်တော်ကိုပြောတော့ကလည်းညွှန်ပြခဲ့တယ်ဒါတော်ကြီးဒေါက်တာနာနာပါလာပြီးဝန်သားနဲ့တွေ့ရင်လည်းဒါပဲပြောတယ်ဆရာကြီးဦးမြတ်သားလည်းဒါပဲပြောသွားတယ်ရှင်းပြဖို့ဆိုတာလွယ်တာမဟုတ်ပါဘူးအများနားလည်အောင်ဆောင်ရွက်ဖို့ဆိုတာစာတော်ဖတ်ရပါတယ်သူများနားလည်အောင်အဲ့တော့ကျွန်တော်ဆိုလို့ရှိရင်စာတန်းတစ်ခုဒါတော့ရည်စရာကိုသားအောင်ပြောတာပါကိုသားနေ ਉਹ ငါဖွဲ့ပေးဖို့ဆိုကျွန်တော်ဂရော့ဂရော့နော်သူနဲ့ကျွန်တော်ခင်နေတော့ငါလို့ပြောမိတယ်ကျွန်တော်ဖွဲ့ပေးဖို့ဆိုရင်နော်စာတန်းရေးလိုက်ပြီးရင်ကျွန်တော်ကားမောင်းတဲ့လူတွေဖတ်ခိုင်းမယ်သူနားလည်ရင်ဖွဲ့ပေးမယ်ဒါနောက်ပြောရမယ်တကယ်တမ်းကဘာလဲဆိုတော့လူတွေနားလည်အောင်အဲ့လောက်မဟုတ်တော့မှပေါ့နော်ဆယ်တန်းအောင်တဲ့လူဆယ်တက်ပြောဆက်နားလည်အောင်ကျွန်တော်တို့ကရေးနိုင်ရမှာဖြစ်ပါတယ်နော်ကျွန်တော်ရဲ့စာရန်အဲ့အဆင့်ရောက်ခဲ့တယ်လို့ဒေါက်တာအစိန်နာပြောသွားတဲ့အတွက်ကျွန်တော်တော်တော်ဝန်တာပါတယ်။နောက်လွတ်မြောက်မှုဝိမု ക്തി လမ်းစဉ်ပေါ့ဒီလောကတို့ရှိမြင်ပုံတွေသုံးသပ်ရမယ်။ခုနပြောသွားတဲ့လွတ်မြောက်မှုဝိမု ക്തി ဆိုတာကျွန်တော်သိတယ်။ရဟန္တာဖြစ်ပြီးပြိဋ္ဌိနိဗ္ဗာန်ပြုပြီဆိုလို့ရှိရင်ခန္ဓာ၅ပါးအနေကင်းလွတ်သွားခဲ့ပြီ။လွတ်မြောက်သွားခဲ့ပြီ။အဲ့ဒါကိုတခြားဘာသာဝင်တွေကဘယ်လိုရှုမြင်ကြသလဲဆိုတာကိုအစီအရောဟာတေချာစွာလေ့လာပြီးတော့မှသုံးသပ်ခဲ့တာကိုတွေ့ရတယ်။ Analyze the perspective of the way to liberation ဒီမှာကျွန်တော်စလုံးကြီးနဲ့ရေးထားပါတယ်။ပါဠိတော်ကျမ်းဂန်များ၌မကြာခဏတွေ့ရသည့်စနစ်တကျအနိဗ္ဗာန်အဓိပ္ပာယ်အောက်ယူမှုများရှင်းလင်းကစားရတယ်။နိဗ္ဗာန်ဤတိကျသောအဓိပ္ပာယ်ကိုဗုဒ္ဓဘာသာ၌ဖော်ပြထားခြင်းမရှိဘူး။ဆရာတော်ဟာပိဋကသုံးပုံလုံးကိုလေ့လာခဲ့ပါတယ်လေ့လာပြီးပေမဲ့ဒီဟာကိုတိအကျကျပြောတဲ့အဓိပ္ပာယ်ကိုသူမတွေ့ရဘူးဆိုတာကိုဒါလည်းအေယာမတွေ့ရှိချက်တစ်ခုလို့ပြောလို့ရတယ်သူတို့ရဲဝံ့ဆိုနိုင်တာဘာကြောင့်ဆိုနိုင်တယ်လဲသူကပိဋကသုံးပုံလုံးမှာရှိတဲ့နော်ဟာတွေကိုသူလေ့လာခဲ့တဲ့အတွက်ဒီလိုပြောနိုင်တာတလောကလည်းအဲဒီအောက်မှာနေတူတယ်ဒုတိယ lecture ကြရင်တော့ဖတ်ပြမယ်။သတိနဲ့ပတ်သက်လို့တယောက်ရေးထားတာ။နော်သူပြောထားတာလည်းမှန်တယ်။ယဟန်တော်ပါပဲ။စာတပေရယဟန်တော်တွေကသတိအကြောင်းပြောတယ်ဆိုရင်ဒါလေလူတွေကဘာမှမသိထင်အောင်ထင်မှအခုတရားပြနေဆရာကြီးလည်းဒီတိုင်းပဲ။သတိကိုအမျိုးမျိုးပြောနေတယ်။သတိကတကယ်တော့ဘာလဲဆိုတာအခုကျွန်တော်မပြောရတာ။ तू ပြောထားတာတော်တော်ကောင်းတယ်။နော်ရှင်းလဲရှင်းတယ်။တော့ကျွန်တော်လည်းအခုညာနေနေနေတယ်ဆိုတော့အကုန်မမှတ်မိလို့လက်ပြန်ကြရင်တော့ကျွန်တော်အဲ့ဒါလေးဖတ်ပြပါမယ်နော်ကျွန်တော်အဲ့ဒါလေးကျွန်တော်အဲ့ဆောက်လေးပေါ်ယူလာဖို့ပြေးသွားတယ်ဒီနေ့ကလည်းကျွန်တော်တို့က9နာရီရနေ9နာရီအထိမီးပြတ်တဲ့နေဆိုတော့အဲ့လိုရှာပြီးတိမ့်နိုင်နိုင်ခြင်းလည်းမရှိပါဘူးအခုမီးပြတ်တဲ့ကြားထဲကအင်ဗာတာလေးနဲ့ပေါ့နော်ကျွန်တော်ပြောနေတာပါ Despite the appearance of scholarly interpretation of Nibbana that have frequently occurred in the canonical text the exact meaning of Nibbana has not been settled in Buddhism အဲ့တော့ဓမ္မမိတ်ဆွေကအကြောင်းအရာတစ်ခုကိုပြောလိုက်မယ်။နော်စေရနာဆိုတဲ့အကြောင်းကိုလေ့လာမယ်ဆိုတော့ဒါကို philosophy ကဒေါက်တာဆန်းထွန်းနဲ့တွေ့တယ်။ရေးထားတာတွေ့ရတယ်။စေနာရဲ့အဓိပ္ပာယ်တွေနော် philosophy ကတကယ်ဆရာဟိုဆရာတော်တော်များများကောင်းတယ်တော်တော်များများနောက်ဆုံးတော့အနန္တဆရာဒနာသိန်းဆန်တို့ဗုဒ္ဓဘာသာရဲ့ဟာကိုပဲယူသုံးထားတာတွေ့ရတယ်။ဒီစေနာကိုရှိသမျှအဓိပ္ပာယ်ပေါ်လိုက်တယ်အဲကျွန်တော်ဆိုလို့ရှိရင်ဒေါက်တာဓမ္မပီကကျွန်တော်သူ့ကိုမေးခွန်းထုတ်ပါတယ်ကျွန်တော်တို့စောက်ထဲမှာဇာတုခရမှာเนาะဓမ္မယတနာဓမ္မဓာတ်ကို mental object based mental object element လို့ပြန်ထားတယ်ဒါပေမဲ့ဆရာကြီးနဲ့တွေ့တဲ့ခါမှာဆရာကြီးဆိုတာဆရာကြီးဥမြတန်းသူကကျွန်တော်ကို nature object based nature object element ဘယ်ဟာပုံမှန်နိုင်တယ်လဲဆရာတော်ကကျွန်တော်ဓာတ်ရိုက်ဖြေမပေးပါဘူးဒီခါကြီးမှာပါဠိမြန်မာအဘိဓမ္မာပါဠိမြန်မာအဘိဓမ္မာဆိုတာအဲ့တော့23တွဲခုတော့20နဲ့အဲ9တွဲလား28တွဲလားရှိသွားပြီနောက်ထပ်ထွက်လာတယ်
နော်အဲ့ဒီမှာဓမ္မရဲ့အဓိပ္ပာယ်ရှာကြည့်လိုက်ဓမ္မရဲ့အဓိပ္ပာယ်50တွေ့ပါတယ်ရေးယူသွားတယ်ဒီကကြီးဖတ်ကြည့်လိုက်အဲ့ထက်ကဘယ်ဟာအဆင်ပြေဆုံးဖြစ်မလဲနောက်ဆုံးမှာရေးထားတာတော့တွေ့ရတယ်ဓမ္မဟာသဘာဝဖြစ်တယ်ဆိုတဲ့ဟာသဘာဝဆိုတာဘာဖြစ်မလဲ nature ပေါ့ nature object based ဆရာတို့ဒီဥပမာတန်ပြောတဲ့ nature object based nature object element ဟာပုံမှန်တာတွေ့ရတယ်ဒါတစ်ခါလေကြတော့လေဒါဆရာကြီးကိုကျွန်တော်ချီးကျူးပြီးเนาะနောက်တစ်ခါချီးဟိုဟာဖြစ်တာမဟုတ်ဘူးအားလုံးတစ်ခုမှန်အားလုံးမှန်မှန်မှန်နဲ့ဆရာကြီးကနောက်တစ်ခါကျွန်တော်ပြောပြတယ်သင်ညာကို conception ကျွန်တော်တို့သင်ခဲ့ရတာ perception ကျော်ကြည့်လိုက်တဲ့အခါမှာเนาะဆိုတော့အသေးချာတော့မမှတ်မိတော့ဘူးဆရာတော့ရှင်းပြပါတယ် perception သင်ညာရဲ့ general term ကိုပြောချင်ရယ် perception ကပုံမှန်တယ် conception ကပရိသေကာလအခိုက်မှာရှိတဲ့เนาะသင်ညာအမှတ်သားလေးဆိုတဲ့သဘောလေးနော်ဒါမျိုးလေးကိုလည်း at the time of conception နော်ဒါမျိုးလေးကိုလည်းသွားတွေ့ရတယ်ဆိုတော့ကျွန်တော်အမေရန်ရောက်လာပြီဆိုတော့အင်္ဂလိပ်စာလည်းရေးကြမယ်ဆိုတော့ခုလိုပေါ့နော်စကလုံးတွေရဲ့အသေးပဲလေးတွေလေ့လာနိုင်ရမယ်သိချသွားဖော်ပြနိုင်ရမယ်သူများတွေဝေဝါးသွားအောင်မလုပ်ပတ်ကြပါနဲ့လို့နော်ပထမတော့ရေးချပြလိုက်ကျွန်တော်ပြောသလိုဆယ်လုံးပြီးတော့ဘယ်အချက်လုံးကတော့ဘယ်အလုံးတစ်လုံးတော့နှလုံးဒါကတော့ပိုကိုက်ညီနေတယ်ဘလို့ဒါကျွန်တော်တို့သူရေသနာပညာရှင်တွေရဲ့အလုပ်ပဲဖြစ်ပါတယ်ပါဠိတော်ကျမ်းဂန်များ၌အကြာခဏတွေ့ရတဲ့အဓိပ္ပာယ်ကောက်ယူမှုတွေရှိကနေကြစားတဲ့နိဗ္ဗာန်ရဲ့အတိအကျတဲ့အဓိပ္ပာယ်ကိုဗုဒ္ဓဘာသာမှာဖော်ပြထားခြင်းမရှိဘူးခုနဟာကိုထပ်ပြီးပြောလိုက်တာပါ Despite the appearance of scholarly interpretations of Nibbana that have frequently occurred in the canonical texts the exact meaning of Nibbana has not been settled in Buddhism ဒါပြောနိုင်မို့ဒီဆရာတော်ဟာဝိနည်းရောတုတ်တန်ရောဗိဓမ္မာရောလေ့လာခဲ့ရတယ်ဆိုတာကိုเนาะပြောစရာမရှိဘူးကျွန်တော်တို့ကလည်းဒီတိုင်းပဲဒီဆရာတော်လည်းပါလည်းဒီဆရာတော်မတိုင်ခင်ကဟိုကရင်စဆိုပြောပြောတာအဲကျွန်တော်တို့ဒီသီရိလင်္ကာခုနာဒါစလာသူ့ရဲ့နာမည်မေ့ပါပြီအဲကျွန်တော်တို့အဲ level 2ကိုစတက်တဲ့နှစ်မှာပဲကျွန်တော်ဒီအင်တာနက်ဖွင့်ပြီးအယူမှုဟုတ်သားဘာခေါ်မလဲ level 2ရောက်သွားတော့ဒါဘိဓမ္မာအယူမှုဖြစ်သွားပြီဆိုပြန်ဓာတုကထာပေါ့နော်အဲ့တော့ element တွေဘာတွေညာတွေမျိုးစုံလိုက်ရှာရှာရင်းနဲ့ဒီဆရာကြီးရဲ့ website ကိုသွားတွေ့တယ်ဒီဆရာကြီးရဲ့ website မှာ meta နဲ့ပတ်သက်တာကို36ဒေါ်လာနဲ့လားမသိဘူး ebook ပေါ့နော်ရောင်းနေတာအဲ့ချိန်မှာကျွန်တော်မှလည်း36ဒေါ်လာရှိတယ်ဒါလို့စလုပ်ထဲကဒေါ်လာဝင်ဝင်နေတာကိုဒါပေမဲ့အဲ့တော့ account က MFTP မှာလားမသိဖွင့်ရတာအဲဒါပေမဲ့သိုးတာပါလေ MFTP ကနေငွေကိုတခြားကိုပို့ခြင်း process တွေအများကြီးဟိုစပွဲကဒီစပွဲကဒီစပွဲကဟိုစပွဲဟုတ်36ဒေါ်လာရှိသူပို့လို့မရဘူးအဲ့တော့ကျွန်တော်လည်းအမှန်တိုင်းပဲရေးမိတာပါသူ့ကိုသူကျွန်တော်ကိုသူ့ရဲ့ ebook လေးပို့လိုက်ပါတယ်ပို့ရင်းနဲ့ရှင်းပြပါတယ်သူကသီရိလင်္ကာမှာကြောင်းတက်တာနော်ကိုဆရာတော်တွေပါသွားတက်နေကြောင်းဒါပေမဲ့အဲ့ဒီတဲ့ကြောင်းရဲ့ thesis တွေပါတွေကိုရေးနေလို့ပါတော့သူမကြိုက်ဘူးမကြိုက်တော့သူကဘယ်မှာသွားလဲဆိုလို့ရှိရင် Oxford Tech တို့ရောက်သွားတယ် Oxford Tech တို့ရောက်တော့ Oxford Tech တို့ကတကယ်တော့သူရတနာပညာရှင်တွေအတွက်အကောင်းဆုံး Tech တို့လမ်းဖွင့်ပေးထားတဲ့ Tech တို့အဲ့ရောက်သွားတဲ့အချိန်မှာသူက meta ကို thesis လို့ဖို့လို့တော့ဒီဝိဓမာခုနှစ်ကျမ်းထဲကမက်တာတွေကိုကောက်နှုတ်ပြီးထုတ်တဲ့အကြောင်းဆိုတော့ကျွန်တော်လည်း element ကိုအဲ့လိုလိုဖို့ကြံစီခဲ့ပါတယ်ဆရာတော်လည်းပြောတယ်ကျွန်တော်လည်းတော်တော်လုပ်ခဲ့ပါတယ်အစပိုင်းနောက်ပိုင်းကျတော့ဆရာကြီးကဗိဓဓာတုကထာကျမ်းကိုမူတည်ရမယ်ဆိုတော့ပြောင်းခဲ့တာပါအဲ့ဒါမူလလုပ်ထားတဲ့ဟာတွေကိုလည်းစာအုပ်လေးတုပ်လုပ်ဖို့ပေါ့နော်ကျွန်တော်ကြံစီလည်းရှိပါတယ်ဆိုလိုတာကသူရတနာတွေဟာလုပ်ဆရာနေမဆုံးဘူးဆိုတာကိုနော်ကျွန်တော်ပြောလိုတာပါဒီဆရာတော်ပြောတဲ့အတိုင်းပဲနော်ကျွန်တော် element ရဲ့အဓိပ္ပာယ်တွေကိုเนาะသူတို့သုတ်တန်နေဝိနည်းတွေပြီးဒီမှာဒီမှာဖော်ပြချက်တွေ ਨੇ အဲစာဆိုလိုချက်တွေတော့မိလိန်တားအထိကျွန်တော်လေ့လာထားပါတယ်เนาะဆိုတော့ဒါတွေကဓမ္မမစ္စရာတော့အခုချိန်ရမှာမဟုတ်ဘူးเนาะဒီဆရာတော်ကဒီလောက်ထိလောက်ခဲ့တယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်เนาะ
ဤကျမ်းစာအတွက်တဲ့ကိုးကားဖော်ပြမည့်ရင်းမြစ်များမှာတဲ့ထေရဝါဒပိဋကတ်သုံးပုဒ်ရင်းအဖွင့်ခရထာကထာနဲ့ဒီကအကျမ်းအလုံးနဲ့သက်ဆိုင်တယ်ဒါဓမ္မမိတ်ဆွေတို့စလုံးကြီးနဲ့ရေးပြထားတာဥမာဥရှင်မင်းကသူ့ကျမ်းရေးတော့မယ်ဆိုလို့ရှိရင်သူ့ကျမ်းဟာဖော်ပြထားပြန်ဟာပိဋကတ်သုံးပုဒ်လုံးလဲပါတယ်နောက်ဝိနည်းရောပါရင်ပါမယ်သုတ်တံလည်းပါရင်ပါမယ်ဗိဓမ္မာလည်းပါရင်ပါမယ်သူတို့ရဲ့အဋ္ဌကထာတွေနော်ဒီကတွေဒါရင်နဲ့အဓိကသက်ဆိုင်တယ်ဒါဒီကလေးလုပ်လိုက်တာပေါ့နော် The source material for this dissertation mainly deal with the Theravada Pali canonical text in the Tipitaka three baskets its commentary and its sub commentary ဒါတော့သူ့ရဲ့ရင်းမြစ်ကျမ်းတွေဟာ source material for the dissertation are Theravada Pitaka 3ပုဒ်နော်ထေရဝါဒပါဠိကောနိကဒက်စ်နော်ကွန်မန်ထရီသာဂထာ and sub commentary တိကာတွေဆိုတော့ကျွန်တော်တို့6:56ဆိုတော့ကျွန်တော်တို့10မိနစ်လောက်တော့နားလဲရအောင်နော်10မိနစ်လောက်နားပြီးရင်နော်ဆက်သွားပါမယ်ပြီးသွားတာနဲ့အချိန်ချန်ဖို့ကျွန်တော်ထားတယ်အဲ့ကြရင်ဆွေးနွေးပေးမယ့်လူတွေကိုကျွန်တော်ဖိတ်ခေါ်ပါမယ်နော်တခါမှမဆွေးနွေးဘူးတဲ့သူများပေါ့နော်အဲအဲ့ဒါတွေကိုကျွန်တော်အရင်ဖိတ်ခေါ်ပါပါဒါတက်မတက်တော့မသိဘူးမအေးမသိန်းတော့မအေးမဖြူတော့နော်အဲဒီဥစ္စာဆရာလေးဒေါ်အေယာဓမ္မတို့ဆရာလေးဒေါ်ခင်ခင်သူဒေါ်ခင်ခင်လို့ပဲသိတယ်အဲလေးယောက်ရှိရင်တော့ပြင်ဆင်ထားပေးပါဆွေးနွေးဖို့နော်ခဏလေး7မိနစ်နားလဲအောင်နော်ဥစိုးတဲ့ထုံခင်ဗျာ7မိနစ်ကျွန်တော်နားခွင့်ပေးပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဆရာကြီးမင်္ဂလာပါကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဆရာကြီးလည်းဘယ်နည်းတခွာလာတော့တားလိုက်ကြတာရောကျန်တဲ့ချိန်တောက်လို့ပြောပါမလားကျားတယ်ကို12နာရီလောက်ဆိုရင်တော့ပြန်ပြီးတော့ပြေသွားရင်12နာရီဆိုအဲ့လိုရတယ်ဟုတ်ပါလားငယ်သေးတာဟုပတ်ဲဆရာဟုတ်တကယ်ငယ်သေးတာ哦ကျမတို့ဆိုရင်မပြောတော့ဟုတ်တယ်နှစ်လေးမငယ်62လေးမငယ်တော့ဘူးတော်လုံးမရဲ့ဒီလိုဟောဆက်ချောင်းနေတယ်နော်ဒါလေးမတက်ဘူးလို့ပြောသွားတာဟုတ်လားဆွေးနွေးဖို့ပြောတာမတက်ဘူးလို့ပြောတာဒါလေးကိုပြင်ဆင်ထားဖို့ဆွေးနွေးဖို့ပြောသွားတာဆွေးနွေးဖို့ဆွေးနွေးဖို့ပြောသွားတာဆရာဟုတ်ကဲ့ဟုတ်ကဲ့ရှင်ပြဦးစင်းတန်ကြားလိုက်တယ်နဲ့နာမမြင်ရလို့နေကောင်းတာဖေ။ကောင်းတော့ပါတယ်ဒါပေမဲ့မတော်ဘူး။ဘလို့လဲကောင်းတော့ကောင်းတယ်မမဆောင်နေဖြစ်နေပါလား။အော်ဘုရားရှင်ရောတာရှိတယ်လေ။ပေါင်းရင်တော့ဆောင်နေကြတာ။ဒီဝါလာကတော့မှာပါတယ်ဖေ။အနှဲမှာတယ်။အာလုံးပြီးပြီလားတော့။ဘောဇာဗီနာမပြီးသေးဘူးဖေဘာစားနေလားရှင်ဖျားတော့ရေတော့ရေတော့ပူတော့ပူတော့တိတ်မလုံးနိုင်အမေစေးရောလည်းလိုက်နေရတော့ရေတော့ရေတော့ရေနေအင်းဒီမှာဘယ်နေ့နောက်ဆုံးလဲဘောရှင်လာကုန်ဒီလာကုန်30တော့ဆုံးဒီလာကုန်ပါတော့ရပဲကျန်တော့တော့ရပဲဟုတ်တယ်တော့ရပဲကြံတော့တယ်တိတ်လည်းမပြီးသေးဘူးချစ်သူပါဆရာနေဘာတွေလုံးရှုံနေမှာမသိအဲ့လိုပဲဟိုလုံးလိုက်ဒီလုံးလိုက်နဲ့ဘာရနေကောင်းလဲတကမိုင်းရအခုကီမိုတွင်းနေရဖျာကီမိုဟွာဘော့တလောက်နှစ်ကြိမ်ခွဲတွင်းရတယ်တက်ကြီးတော့မခံနိုင်ပါဆိုလို့ဆိုပြောလေသမားတဲ့တစ်ချိန်တလားတစ်ချိန်တွားလို့မျိုးနှစ်ရက်ခွဲပြီးတော့တွင်းပြီးတယ်ဟုတ်ပါဘူးဆောပါသိသိနဲ့ရက်လောက်ပဲမထနိုင်ဂျန်နဲ့နေတော့အဆင်ပြေတယ်နည်းနည်းမူးတာတော့စင်စာသမားတို့လည်းမင်းတို့ဒီတိုင်းမှာပဲစိတ်ထွက်နေတယ်ဟုတ်လားနှစ်ရက်ပဲလားညာပြေတော့ဒီစိတ်ပြေတော့ရတယ်တွားသူစိတ်ပြေတယ်ချောတော့ဘုံလေးအရောက်ကားမှာမရှိဘူး
那个阿嫂，我不不，碰过他，拜拜嘛。操，OK。他那一天还没听录就，没得唱他要啥不啦？没得不来不来。拜拜嘛，这个我们看的啊，不就来不了了？拜拜嘛，可能，那都还不满意啦，对。哦，哎，我懂。那你那老了哈？ตอนนี้น้องจ้าเลยสุกันไหมกันนะจ้าไม่เอาเลยไม่ได้ยังจ้าโจซาเลยเสียรอเนี่ยลงมาเลยรู้อ่ะยังกูโจซาจ้าแกไปเดี๋ยวสุเลยก็ลองจีเลยเสียรอดูอย่างนี้วิอาดีมาเลยเดี๋ยวจะจ้าเปล่าเลยยันนี่บ้าเลยเลยยี่ท่าไหมเสียรอเลยมันน่าสุดยาววิดอมาเลยอ่ะเสียรอบุเรเสียรอมาเลยยันจะเสียบุบีเสียรอในกองเวลา อาซาต้องอ่านยังโอ้โหวันนี้อ่านเฮ้ยอาซาต้องบอกว่าตีลูกบัตรลูกฮัลโหลวะพี่ฮัลโหลเนอะดอยเป็นอาซาอะไรอ่ะมันมาตีเพี้ยนมาเลยซาเราว่าเนี่ยเราไม่ได้พิจิตรเลยซาเราว่าพี่อ่ะอะไรจีนจีนเหรอให้ลงงานที่อ่ะลงยันนี่มามันน่าชอบไหนมันน่าพักแกสาวอ่ะมันตีลูกกับแม่กันได้กว่าจีนหรอว้าวอย่าเฮ้ยอะไรจะรู้ เดี๋ยวเราเรื่อยๆเจ๊แกก็ไอ้มาเฮ้ยว่าเลยอ่ะอะไรฮะลูกน้องเราเซ็นดีว่าละเอออะไรผมโมเปียมโลตบีดอเลยไอ้ยังเซ็นบีเลยไอ้ยังเลยทูจาโลเลยผมโมลูไลเดียร์เลยลูกเจสุเตมาเลยไอ้ยังโอมาเลยเจน่าบาร์เลยไอ้มาเลยอเมียเวตารุคอร์เลยเชียมาเลย Ari payah kau ya tau ma tau ma le, wah bono, ngalih lo tu lo mula tau ari, kau ini le tu kau nak mula le, kau nak mula le tu ari, tu cara dia lo sebut ari, siaro lang posa me sebut ari, siaro kiri tu ame lo dia lo, ane mesti pi dah pi ya. Jadi tu mana, pemu ya lu le no, kau ni dah demi ya lu le ba, tapi lo cang cang ari, ada pemu dri ane guna orang pi om lo. Oh, umpun ke payah, mama mesti bawa. ตาดูว่าพี่อะมาเลยตาดูเนี่ยพี่ยาละเนาะมาเลยตาดูตาดูตาดู อ๋อตาดูตาดูตาดูว่าอะไรนะอะไรอะไรไม่รู้เลยเว้นตาเสียเนาะมีรองตรงเนี่ยสุดโอ้เด้อพ่อมาลูกจงลูกบุรุษคอมเมซ่าดีไหมพับบูระบ่เนาะซาดีไหมพับบูระเนี่ยมาพับบูระโอ้กูอะไรไม่ได้อยู่อะไรเล่าเดี๋ยวไปเถอะนะไอ้ตัวมาแต่มาไม่ดีเอากับเบียร์ละตาตมีกูตัวเดียวมาปรุงมีจีอาตัวฮีบีร์ตาตาดูขอราเว่บ่เนาะสุดข้าจารีโอ้หูดาเว่บ่เนาะ เออลูกมีเรื่องสิ่งเดียวพี่มีดาบอเลยเออวันตามมีบาร์เลยตอนนี้เราก็มาจ้าล่ะแต่จะตีรองเท้าเลยเขาเดี๋ยวเดี๋ยวอยู่เลยตีล่ะแต่แกอยู่เลยอ่ะกูยังเลี้ยงดีส่วนเลยกูยังเลี้ยงกูน้องมาดีลูกใจน้อยเลยบ่เออลูกเบียร์ดาบอเนาะโอ้เงี้ยเลี้ยงเดี๋ยวเลยเวทีน่ะทำไปแม่เลยแต่เสร็จแต่ช้าดาวนี่อ่ะบ้ามามันเพียบไอ้พยากรณ์เลยแบบเพียดอ่ะไอ้แม่จ้าบ้ามามันเพียบไอ้พยากรณ์เลยแบบอ่ะลูกเพียดาบอเนาะ อ๋อลูกอเมริกาเลยย่าจ่าเลยบ้าจริงเลยวะเนาะบัวบัวอเมริกาเลยว่าชิเม่บ้านเราอะไรมาเลยยี่ดาบูระเอ๊ะมาเลยย่าไปมาเลยไอ้มาได้ไงบอกพยานนี่กระซาดีมาได้ไงย่าเลยตุ้มย่าเลยอาจจะเชื่อสูงไหมส่วนเอ๊ะแต่เชื่อสูงนั่งเอาไม่ไปไม่ไปส่วนไอ้ดอเรมาอเมริกาวีย่าดาบูวีย่าวีระติละโอ้จีนอะไรได้ยังจีนอะไรไม่ได้เว้ยก้องเลยก้องเลยโอ้โห อิมิเนตูเรตุลูกองโกเตียเจนเนเตเจนมาเพียงเนโอเคมาโอเคมาเสียรอบยาโอเคมามาสวยมาสวยมาสวยเนโอเคมาโอเคสวัสดีเด็กที่โอเคสวัสดีเด็กที่ก็สวัสดีโอเคมาผมมองไปยังมามาไปยังรีบไปด่าเลยเจสุเทนฮาบาร์เลยผมมองไปยังต่อจ้าจ้าต่อจ้าพี่อาโกมาสวยไปรอพี่อาโกไปด่าอีพี่เนี่ยมาสู้อะไรพี่อา เจสุติมาเลยไหมผมมองไปอ่ะเจสุจีลาบาร์เลยตรีเบร่าเช่นเช่นตรีเบร่าไปบ้างผมไปอ่ะแต่มาไม่สวยมาตรีเบร่าจ้าบ้าลองมาจูด้วยเลยตรีเบร่าไปอ่ะเด็กมันต้องหัวไม่เอาไหมไอ้หัวไม่เอาอะไรตี
တဲ့လာတဲ့စိတ်တွေကိုဖတ်ပြီးတော့စဉ်းကျင်ပြဉ္ညာဉ်တွေရောက်တယ်ပါဗျာသင်မဖုံဖုံဖျားတပည့်တော်တို့လည်းမှတ်ထားပါမယ်ဖျားအာသင်ပါဗျာပါမရှင်များခင်ဗျာကျွန်တော်ဒုတိယပိုင်းကိုဆက်အောင်ပါပထမပိုင်းရှင်းပြပြီးတဲ့အချိန်မှာကျွန်တော်တို့ဒီစာရန်းကိုဘယ်လိုရေးမလဲဆိုတာဆရာတော်ကစဉ်းစားပါတယ်ပထမပိုင်းဟာဒီဟာစဉ်းစားခဲ့တဲ့အချက်လက်တွေပါစဉ်းစားပြီးတဲ့အခါမှာနိဗ္ဗာန်ဘယ်လိုရှင်းပြမလဲပထမပါဠိတော်ကျမ်းဂန်เนาะဝိနည်းရေတုတ်တန်အဘိဓမ္မာတွေမှာပါတဲ့နိဗ္ဗာန်ဘယ်လိုများအဓိကကောက်ယူထားကြတယ်လဲဟာကျွန်တော်အရင်တော့ကတော့သူထင်ခဲ့တာပေါ့เนาะကျွန်တော်ညံနေအခုလည်းညံနေပါတယ်ညံတော်တော်နေတဲ့အချိန်ကနိဗ္ဗာန်ကိုကျွန်တော်တို့အာဝိနည်းမှာရှာဖို့မလိုဘူးလို့ယူဆခဲ့တယ်ဒါဓမ္မမိတ်ဆွေများလည်းသိခဲ့ပါတယ်เนาะတခါကျွန်တော်ပြဿနာတက်ပါတယ်နိဗ္ဗာန်ဟာအတ္တလားအနတ္တလားเนาะကျွန်တော်ကိုညင်းတဲ့သူကရခိုင်ရလာတဲ့ပထမကြီးတန်းအောင်ထားတဲ့ဓမ္မစရိယတက်တော်မယ်ဆရာတော်ပါသူကအတ္တလို့ပြောတယ်ကျွန်တော်အနတ္တအားလုံးလည်းသိတယ်အနတ္တပါเนาะအဲ့တော့ဒီဥစ္စာဘာခေါ်မလဲကျန်းကန်တဲ့ကွာသူကတက်သေးပြခိုင်းတယ်ဒါအဲ့ဒီကကားလို့ဆိုတာပဲဆရာကြီးနဲ့တန်းတွေ့ပါတယ်ဆရာကြီးကအလွန်အမတန်တော်တဲ့ဆရာကြီးပါဆရာကြီးမြတ်သားကျွန်တော်စာအုပ်ဘီရိုတစ်ခုစီကိုခေါ်သွားတယ်ဝိနည်းစာအုပ်ကိုရှာလိုက်တယ်ပရိဝါလာပရိဝါနဲ့တူတယ်အဲ့မှာသာမျက်နှာကိုရှာပြီးကြံပြလိုက်တယ်เนาะဓမ္မမိတ်ဆွေလည်းကြုံခဲ့မှာပါเนาะအဲ့ဒီမှာဝိနည်းမှာနိဗ္ဗာန်ဟာအနတ္တဆိုတာအတိအကျဖော်ပြထားတာသူကလည်းပြောပါတယ်နိဗ္ဗာန်ကိုအနတ္တလို့ဖော်ပြထားတာเนาะသုတ်တန်ရဲ့ဝိနည်းရဲ့အဘိဓမ္မာမှာဝိနည်းမှာပဲရှိတယ်ဘရောရခိုင်ဆရာတော်လည်းသူညင်းလို့ညင်းတမင်းစရဲဆိုမငင်းတော့ဘူးသူ့ဆရာတော်ဖြစ်တဲ့မြောက်ဦးဆရာတော်လည်းလမ်းပြီးဖုံးဆက်ဆက်လိုက်ရောဝိဓမ္မာတိုက်သူကဆရာကြီးကမှားတင်သွားတယ်အဲ့တော့သူ့ဆရာတော်ကသူ့ဆူတယ်တဲ့အဲ့ဆရာကြီးကမမှားဘူးမှားတာမောင်မစင်းမှားတာဆိုပြီးเนาะဆိုတော့ကျွန်တော်ဝိနည်းရလည်းเนาะဒါကကျွန်တော်တို့ဥစ္စာစိတ်ပြည့်လည်းမသွားအားလုံးလျှောက်လေးလာမယ်မဟုတ်ဘူးကြုံရင်လေးလာတင်တယ်လို့ပဲပြောလိုက်တာပါเนาะကျွန်တော်ကိုလေးလာမယ်ဟာအဓိကပေါ့เนาะဒီဥစ္စာပေါ့เนาะဖတ်ရှုတဲ့နဲ့ဟာလေးတွေဖတ်ရှုရမှာပေါ့เนาะတော့ဒါဆရာတော်ကတော့သူအဲ့လောက်ထိလက်လာခဲ့ပါတယ် PhD ဆိုတော့ပေါ့เนาะကမ္မထာရှုမှတ်မှုနီလန်းနေမထာရှုမှတ်မှုနီလန်းနေဆိုရင်ပါဠိကျမ်းဂန်နေမှာလာတဲ့နီလန်းနေခုနပြောတဲ့ပရိသမိတာမဲ့တို့နောက်ပြီးတော့မာစီဆရာတော်နီမုတ်ကုတ်နီဥစ္စာမြေစင်းနီနောက်ရွှေကျင်ဆရာတော်ရဲ့နီရွှေကျင်ဆရာတော်ကြီးစာအုပ်ကတော့ဒီနေ့ထိကျွန်တော်လည်းရှာလို့မရသေးဘူးเนาะဒီနီနီနီလန်းနေကိုလူလေးလာတယ်ပြီးတော့ဗုဒ္ဓဘာသာကမ္မထာအယုံမဆင်တွေ့ကြုံသိမှုများအဲ့ဒါတော့ကိုယ်တိုင်တရားထိုင်ကြည့်တာပါเนาะကိုယ်တိုင်တရားထိုင်ကြည့်တဲ့အခါမှာတွေ့လာတဲ့အတွေ့အကြုံလေးတွေရှိတယ်เนาะခုနကလည်းเนาะဒီပဒနာအောင်တို့မတ်လုံမတို့အကုန်ပြောသွားတယ်เนาะသူတို့မှလည်းအတွေ့အကြုံတွေရှိတယ်ဒါတွေကကျွန်တော်တို့သုရေသနာစာရမ်းမှာထောက်ကူပြုမဲ့ဟာတွေပဲနောက်ဆုံးကတော့ရည်ကြီးဆုံးပြောချင်တာကတော့သတ္တနာနီလန်းနဲ့စိတ်ပညာနီလန်းလို့ဘယ်တော့ကနိဗ္ဗာန်ကိုတခြားပညာရှင်တွေကချင့်ကပ်တဲ့အချိန်မှာဒသနာနီလန်နဲ့ချင့်ကပ်ပါတယ်နိဗ္ဗာန်ဟာဘာလဲတနေ့ခရတနာနေကင်းသွားမှုတနာနေကင်းသွားတယ်ဆိုတာဘာလဲလွတ်မြောက်မှုဆိုတာဘာလဲဆိုတော့ဒသနာချင့်ကပ်နေမှုနဲ့ချင့်ကပ်ခဲ့ကြတယ်တကယ်တမ်းကျတော့ကမ္မထာအာယုရှုမှတ်ပြီးဝိပဿနာအားထုတ်လိုက်တယ်ဆိုလို့ရှိရင်အကုသိုလ်စိတ်တွေပြောက်သွားတယ်ကုသိုလ်စိတ်တွေပေါ်လာတယ်ကုသိုလ်စိတ်တွေပေါ်လာတာနဲ့ဝိသိကိစ္စနဲ့ဒိဋ္ဌိဆိုတော့မကောင်းမှုเนาะပြီးတော့သူဟိုဟာပါသေးတယ်เนาะအဲ့ဒီဟိုအိတ်တာတို့မစ္စရိယတို့ဓာရီဓာစတဲ့ပျောက်သွားရင်သောတာပန်ဖြစ်တယ်เนาะအဲ့ဒီမှာတချို့သောအနုစားလေးတွေပါပျောက်သွားရင်သရဂံဖြစ်တယ်เนาะဒေါသအထိပျောက်သွားတယ်ဆိုရင်အနာဂံဖြစ်သွားပြီးမာနတွေရောเนาะကျွန်တော်တို့အဝိဇ္ဇာတွေရောပျောက်သွားရင်စိတ်ဒီနေ့အဖြစ်ဒါနသိန်းဆိုင်ရဲ့စာအုပ်လေးတစ်ခုကိုလည်းဖတ်ပို့ကြလိုက်မယ်စိတ်စင်စင်မြင့်တက်ခြင်းတဘာဝအဲ့တော့နိဗ္ဗာန်ကိုကြည့်ရင်ဒသနာနီလန်းနဲ့ကြည့်လို့ရသလိုစိတ်နီလန်းနဲ့လည်းဒါပေမဲ့တကယ်တမ်းလက်တွေ့ကြတော့စိတ်နီလန်းနဲ့ဟာပုံမှန်ကနေတာတွေ့ရတယ်ဆိုတဲ့အကြောင်းကိုเนาะဆရာတော်ဟာသူ့ကျမ်းမှာဖော်ပြထားတာကို
do yung po bia ba me she ba ma le nen ne ro pyo twa lai ma tin ne to clarify the meaning of nibbana canonical interpretations no we niya sutta and abhidhamma meditative methods which methods kani prisamida mega vasi sia ro mogo sia ro and others experience with Buddhist meditation objects. ကိုယ့်ကိုတရားထိုင်ကြည့်တဲ့အခါမှာတွေ့လာတဲ့အာယုန်တွေခုနပြောတဲ့သူရတနာလုတ်တဲ့ပုံစံနဲ့မရှိဘူးနီလာတစ်ခုရှိတယ်တခုကတော့သူရတနာလုတ်တဲ့ပုံစံနဲ့ရှိတာရှိတဲ့အခါမှာဘောဇာအနိစ္စဒုက္ခအနတ္တတွေဟိုဒီဖြစ်တာပြက်တာတွေကဘယ်လိုဖြစ်တာတော့မလို့တော့တိုက်မှတ်သားတာဒါဆိုရင်ကျွန်တော်လူရင်းမရောက်တော့ဘူးဖြစ်လာတဲ့အာယုန်သူ့ဘာသူပဲတော့ထားပြီးတော့မှမှတ်သားတဲ့နီးနော်ဒီဒီဟာ experienceWith Buddhist meditation object. Now, some are the philosophical methods and psychological analysis are required in this study. But the one is where you are, you are not aware of the blue hari, you are not aware of the blue hari. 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 But the element is where you are not aware of the blue hari. You are not aware of the blue hari.ကျောအဘိဓမ္မာမှာတင်တော့တောင်းခေါင်းဆိုင်လုတ်ခဲ့ရပါတယ်တော်တော်ကိုလုတ်ခဲ့ရတယ်တစ်နှစ်လောက်တော့ဝီနီးလည်းမရောက်ခဲ့ဘူးသုတ်တံတော့နည်းနည်းရောက်တယ်သုတ်တံတော့ဘာနဲ့ရောက်တယ်ဓာရုဝိပင်္ဂသုတ်တဆရာတော်ကြီးတပါးပြောလိုက်လို့ဓာရုဝိပင်္ဂသုတ်တပြီးတော့ဓာရုကမ္မထာနီဖြစ်တဲ့ရာဟုလောဘာရသုတ်တံတော့ဝီနီးကတော့မရှိတဲ့ဓာတ်ကတော့ရှာကိုရှာမကြည့်ဘူးဒါပေမဲ့အဲ့ဒါကနေကျွန်တော်တို့2015မှာပေါ့နော်အဲ့ဒါနေ2016လဲရောက်ပါဆရာကြီးကဒီ214ခုနဲ့လဲဆိုတော့ဒါမှတ်မှတ်တမ်းနေနေတော့ကျွန်တော်စီမှာကြံခဲ့တာပေါ့เนาะဒီဆိုတော့ကိုဘယ်လိုနီးလင်းနေနေလုပ်ပလဲเนาะဒါတွေဟာလိုအပ်ချက်ဖြစ်ပါတယ်နိဗ္ဗာန်ရဲ့အဓိပ္ပာယ်ရှင်းပြဖို့ဆိုလို့ရှိရင်ပါဠိတော်ကျမ်းဂန်ဆိုင်ရာအဓိပ္ပာယ်ကောက်မှုတွေလိုအပ်တယ် to clarify the meanings of nibbana canonical interpretation we need သုတ်တံဘိဓမ္မာမှာရှိတဲ့နိဗ္ဗာန်ကိုဘယ်လိုကြောက်ရထားတယ်လေပရိသမိဒာမဲမှာဆိုလို့ရှိရင်နိဗ္ဗာန်ကိုเนาะတင်္ကဒနဲ့အတင်္ကဒဝေပြာခြာနာချက်တွေကိုเนาะကျွန်တော်ဖော်ပြထားတာတွေ့ရတယ်ကျွန်တော်လည်းဆွေးနွေးခဲ့ဘူးပါတယ်နောက်တစ်ခုကတော့ကမ္မထာရှုနမှတ်တဲ့နည်းလမ်းတွေပါဗုဒ္ဓဘာသာရဲ့ထူးခြားချက်ကတော့ကျွန်တော်တို့ဆွေးနွေးခဲ့ပြီးဖြစ်ပါတယ်เนาะဒီကမ္မထာရှုမှတ်တဲ့နည်းလမ်းကိုလက်တွေ့ဗုဒ္ဓဘာသာဟာစာတွေ့ကြီးပဲမရဘူးလက်တွေ့ဥစားတကယ်သိပ္ပံပညာနဲ့တကယ်ပတ်သက်သက်ဆိုင်နေတဲ့ဟာဗုဒ္ဓဘာသာဖြစ်တယ်ဆိုတာတွေ့ရတယ်နော်ကျန်တဲ့ဘာသာတွေမှာလက်တွေ့ဆိုတာမရှိဘူးဗုဒ္ဓဘာသာမှာစာတွေ့ပြင်လက်တွေ့ရှိတယ်စာပြည့်ပြင်လက်တွေ့ရှိတဲ့ပြင်ဒါတွေကိုမစ္စိမပရိပရာနီလန်ရပိုင်းခြားသတ်မှတ်ဖို့လိုမယ်ဘို့ဆိုမစ္စိမပရိပရာဆိုတဲ့စကားကိုမေ့ပြောင်းနေတဲ့အချိန်မှာစာသိစရာမလိုဘူးနော်လက်တွေ့လို့ဟိုအဓိကဆိုတော့စာ0လက်တွေ့ 100% method နဲ့စာဟိုပဲတရားသိဖို့လိုတယ် 90 လက်တွေ့ကနည်းနည်းပဲလုပ်ဖို့လိုတယ်ဟို 10 ကျွန်တော်ပါရင်းတဲ့ဟာတွေလုပ်နေတာတွေ့ရတယ်ဥပမာဓမ္မမိတ်ဆွေတွေနဲ့ကျွန်တော်ပြောဦးကျွန်တော်ဆိုပါတော့ကျွန်တော်ဒီ2009ခုနှစ်မှာအဲ့တော့ IAE ပေါ့နော်ရောက်တယ်2017ဆက်နှစ်မှာနဲ့တူတယ်เนาะအဲဒီပိဋကဒရပွဲရတယ်ဆိုတော့စာတွေ့မဆိုးပေါ့เนาะအဲ့လိုစဆချင်းမှာကျွန်တော်တို့0နဲ့စလိုက်ရင်စာကို100 practical ကို0ဒါပေမဲ့ဖြည်းဖြည်းနဲ့ရင့်ကျက်လာတဲ့အချိန်မှာတော့စာက80လက်တွေ့က30ဟာဒါလိုပြောင်းသွားမယ်တဖြည်းဖြည်းအလေလာအဆင့်ရောက်လာတဲ့ခါမှာစာ90လက်တွေ့90ဓာတ်ရဲ့အဆင့်မြင့်လာပြီဆိုရင်တော့စာဟာ80 sorry 30လက်တွေ့က80လက်တွေ့ကတဖြည်းများသွားပြီနောက်ဆုံးအဆင့်ရောက်ရင်တော့စာ0လက်တွေ့က100ဒါလိုမျိုးနဲ့ချင်းကပ်သွားမယ်ဆိုလို့ရှိရင်เนาะကမ္မထာနီလန်းဟာအဆင့်မြင့်နိုင်စရာရှိတယ်ဆိုတာကိုကျွန်တော်ဆွေးနွေးပွဲလေးတစ်ခုမှာကျွန်တော်ဆွေးနွေးခဲ့ဥပါတယ်เนาะ meditative methods
Buddha Bhada Vara Saya Kamatha Ayuma Jujun Dishimumya Experience with Buddhist Meditation Object. The Artine Solution, the Artime Yara Rekama, who do it deep in our chedi. And also the Kutika, the Artine, the Ozadinian de Mabe, and the Maria Agonare. Meloma, Susanna, Melona Pesaloma, who, Bebe Meloma, Leon Dani, who quen quenji de Polare, Manoda. တရားရတာမဟုတ်ဘူးကျွန်တော်နမိတ်နမိတ်တစ်ခုခုပါเนาะဘုရားတရားညဉ့်ညောင်းတရားထဲမှာပါတယ်เนาะဓမ္မလိုမျိုးအတွေ့အကြုံလေးတွေရှိတယ်လို့ကကျွန်တော်တဲ့အများကြီးမှာချိန်သေးပါတယ်ဒီဟာလေးတွေလည်းလိုအပ်တယ် experience with buddhist meditation object နောက်တစ်ခုကသဒ္ဒနာနီလံ philosophical methods logic Yodi Beda. Yodi Beda near Chengata. No, the blind, sorry, pitching up Chesu and Nilan and Chengata Mogu. Aya Nikata would do my jarro. Bodae, Yodi Beda, so be. No, Waja Wajawasre, Saubo, no, the Dorolico Mare. Saugo, you da Beda Luara Udama. No, the Yetare Lua, the General IDBM, you have a mouse on Bamakajo. တော့ဒါတိလနာနာပြီးဝင်တာသူ့ကိုတောင်းပေးခဲ့တာကမာစီဆရာတော့သူတော်တဲ့အတွက်เนาะအဲ့ဒီဗုဒ္ဓဘုဒ္ဓစ်လော့ဂျစ်ကြတော့ဖတ်ကြည့်တဲ့အခါမှာရိုးကျွန်တော်လော့ဂျစ်တွေတဲ့ကိုအဆင့်လဲမြင့်နေเนาะတေချာလဲအဆင့်လဲတေချာကိုရှင်းပြထားတာတွေ့ရတယ်ဘာကြောင့်ဝေယဝပေါ့เนาะကျုံလို့ရှင်တော့ဖတ်ကြည့်ပါအဲ့တော့သဒ္ဒနာနီလန်းနေနဲ့ရှင်းကမလားနိဗ္ဗာန်အကြောင်းကို philosophical methods ကျွန်တော်တို့ကဒီလိုအမှုတနေ့လုံခဲ့တဲ့နေ့အသုံးရကပဲဗေဒန်တစ်ခွက်လာတယ်ကာလာမတုတ်ကိုနောက်တိုင်းသဒ္ဒနာဖြင့်ချင့်ကချင်းဆိုတာသူကအဲ့ဒီနောက်တိုင်းသဒ္ဒနာဆိုတာအဲ့ဒီဘယ်မှာပါတဲ့ခလေးတယောက်ကသူ ไอ้ยောက်နေတော့သူ့ပါဠိနည်းနည်းပေါ့เนาะသူတော်တော်ဤသွားတယ်เนาะသူဂုံနုတွေပဲထွက်ခဲ့တယ်ဆိုတာလည်းမပြောဘူးပါဠိသူတို့တော်တော်လေးတတ်သွားတယ်เนาะအဲ့ဒီအခုပါဠိခလေးကြတော့အဲ့လိုမဟုတ်ဘူးသူက philosophy ယုတ်တိဗေဒဟိုသူကတော်တော်လေးလေ့လာထားတယ်နောက်ထပ်မှာပါတယ်ဆရာတော်တစ်ပါးကလည်းအင်းကောဗုဒ္ဓတက်သူအင်းကောဗုဒ္ဓတက်သူကလည်းကောင်းတာကျွန်တော်တို့အားလုံးကောင်းတယ်ပဲပြောတယ်เนาะယောနီသောမန်ဒီကာရယသူဒါမိတ်ဆွေတွေလိုပဲဗေဒန်တော့ကမဒသဒသနာတို့ ပါရချဖာတာတွေတဲ့လို့ပဲတင်ရတယ်ဆိုတော့သူကလည်းအဲ့ဒါတွေသိနေအဝက်စတန်ဖီလော်ဆိုဖီရောနော်ဒီနည်းနဲ့ချင်းကတာသူတို့ပြပရိုဖက်ဆယ်လဲကြည့်ပြီးပြီးတော်တော်လေးကောင်းတဲ့အတွက်ကျွန်တော်လက်ခံလိုက်ပါတယ်နော်ဒါကြောင့်ဒါတွေကလည်းတူးလ်စေ this is our tools เนาะ tools to use တော့เนาะသုံးသင့်တဲ့ဟာတွေနောက်စိတ်ပညာဆိုင်ရာခွဲခြားစိတ်ပညာမှုတွေ psychological analysis เนาะရိုးစိတ်ပညာကြတော့เนาะဒီဘယ်ဘက်ဥတည်သွားလဲဆ
ော့စိတ်တွေရဲ့ကုသိုလ်စိတ်တွေအကုသိုလ်စိတ်တွေနော်ဟိုရူပစိတ်တွေအရူပစိတ်တွေဆိုတော့စိတ်တစ်ခုရဲ့ဘယ်လိုအစ်မြင့်သွားလဲဆိုတာကျွန်တော်တို့ဗုဒ္ဓဘာသာမှာတော့တေချာပေါ်ပြနိုင်တဲ့ချက်ပဲဖြစ်ပါတယ်ဒါတွေကိုသူက tools တွေနဲ့လေ့လာယူပြီးတော့ပါဆရာတော်ကဒီအကျမ်းကိုပြုစုသွားခဲ့တာတွေ့ရတယ် psychological analysis required to this study တော့ဒီမှာရေးကြည့်တဲ့ဟာလေးတွေကိုကျွန်တော်ဒီကြီးနဲ့ရေးထားတယ်ပြီးသွားရင်ကျွန်တော်ဒီဟာအားလုံးကိုဒီနေ့တော့မီးမလာဘူးဒါပေမဲ့ကိုးနိုင်မှာတော့ဥစ္စာပေါ့ချိန်ရရင်ပေါ့နော်မီးလေးလေးရောက်နေဆိုတော့မီးထိန်ပေးဖို့လည်းရှိသေးတယ်အဲ့တော့လက်ဖြန်ကြရင်တော့ချိန်စီကျွန်တော်ဟိုဒီဥစ္စာဘာခေါ်လဲ lecture အားလုံးကိုတော့ထည့်ပေးလိုက်ပါမယ်နော်လက်ဖြန် lecture မတိုင်ခင်ပေါ့နော်နိဗ္ဗာန်ကိုရှာဖွေခြင်းမှာတွဲခေါ်အစောပြုတ်မှုဆိုင်ရာနိဗ္ဗာန်နဲ့တဲ့လက်တွေ့နိဗ္ဗာန်လို့ပြမရှိတော့နှစ်ရပါတယ်ဒါလည်းရှင်းတယ်ထိုင်စဉ်းစားရတယ်နိဗ္ဗာန်ဆိုတာဘယ်လိုကြီးဟာပါလဲနော်ထိုင်စဉ်းစားရတယ်ဆိုတဲ့နေရာမှာလဲကျွန်တော်တို့ကခုနပြောသလိုပဲဗျာမရာစဉ်းစားတာမဟုတ်ဘူးလက်တွေ့ကြတဲ့ဖြစ်ရတည်နဲ့လက်တွေ့ဒသနာတွေနဲ့နောက်နောက်တိုင်းပညာရှင်သူရဲ့နောက်တိုင်းဒသနာပေါ့နော်ပလေတိုတို့ဆိုကရက်တစ်တို့နော်ဒီနောက်ပိုင်းပေါ်လာတဲ့ဘာထရန်ရက်ဆယ်တို့နော်ဟိန္ဒူဆိုလို့ရှိရင်ဟိန္ဒူရတနာ
တွေးခေါ်တယ်ဥပနိရှတို့ဘာတို့နော်ဒါမျိုးတွေနဲ့သူတွေးခေါ်မယ်နောက်တစ်ခုကတော့လက်တွေ့နိဗ္ဗာန်လက်တွေ့နိဗ္ဗာန်ကြတော့ဒီထေရဝါဒမှာပဲရှိတဲ့တရားဖြစ်ပါတယ်လက်တွေ့နိဗ္ဗာန်ကြတော့ဘာကြောင့်ထေရဝါဒမှာပဲရှိလဲထေရဝါဒဆိုတဲ့ဗုဒ္ဓဘာသာမှာပဲနော်ဟိုနေ့ကကျွန်တော်တို့ဒီဆရာမတော်အေးမြင့်ပေါ့နော်သူကမဟာယာနနဲ့လို့သွားတာသူကကာဆိုးကျင်တော့ဆရာဆရာတော်ကနိုင်ဝဲမေကွန်းကို15မိနစ်ထပ်တိုးပြီး45မိနစ်အဲ့မှာသူကမေကွန်းနေမေးတဲ့နေရာမှာဓမ္မလားမှားလားအလို့ပြပြောပြတာတဲ့เนาะကျွန်တော်သူ့ရောပေါ့နော်နောက်တစ်ခုကတော့ဆင်ញင်စဉ်းစားခိုင်းတဲ့မေကွန်းနေကျွန်တော်စီမှာအဲ့အဆင်ရှိတာကိုတွေ့ရတယ်เนาะဆင်ញင်စဉ်းစားခိုင်းလိုက်တယ်နိုင်နာနဲ့ထေရဝါဒကိုဆက်ဆက်ပြီးတော့မှတခုခုတော့ရှင်းပြပေးပါသူကတော့မတူညီချက်တွေပေါ့နော်ဒါလည်းမှန်တော့မှန်တာပဲเนาะဒါအဲ့ရှိတော့ဆရာတော်ကတော့အဲ့လိုမဟုတ်ဘူးเนาะကျွန်တော်တို့ကဘာမှာဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်ဥယျာဉ်မှာမာယာနာများနေတယ်ထေရဝါဒကနည်းတယ်မာယာနာနဲ့ထေရဝါဒပေါင်းစည်းမှုမရှိရင်မရနိုင်ဘူးသူကအချက်လက်တွေခုနပြောတဲ့เนาะဟိုစာပြီးဒီမှာနည်းပတ်သက်တဲ့အချက်လက်တွေတို့ဘာလို့ကွဲလွဲနေတော်လဲပဲเนาะကျွန်တော်ဒီဘက်ကတော့ယဟန္တာဖြစ်ဖို့ပေါ့เนาะကြိုးစားတယ်သူတို့ကဒီဘာခေါ်မလဲဖျားဖြစ်နေစံဝင်ဖို့သူကြိုးစားတယ်နောက်ဆုံးပန်းတိုင်ကြတော့နိဗ္ဗာန်ပြန်ဖြစ်နေတာတွေ့ရတယ်ဒါမျိုးသူကသုံးသပ်ခိုင်းတာပေါ့เนาะဒါကြောင့်ကျွန်တော်ဗုဒ္ဓဆရာတော်ကသေရဝါဒမှာမဟုတ်ဘူးဝါယနာပေါ့เนาะဗုဒ္ဓဘာသာလို့ပဲပြောလိုက်အဲ့မှာလက်တွေ့နိဗ္ဗာန်ဆိုတာရှိတယ်ဆိုတဲ့ဟာလေးเนาะဒါအဲ့အဲ့ဒါကြောင့်သူကသူပြောတဲ့စာတမ်းမှာလဲရှုထောင့်တစ်ခုကိုသူကပြောသွားတယ်ဘေးခေါ်အိဗန်နဲ့ဘေးခေါ်ကြည့်တဲ့နိဗ္ဗာန်နဲ့လက်တွေ့ကျင့်သုံးမှုကရတဲ့နိဗ္ဗာန်ဒါရှိမယ်တဲ့ဒီရှုထောင့်တစ်ခုလုံးကိုလေ့လာရမယ်လို့သူကပြောတာဖြစ်ပါတယ် Explanation of Nibbana covers two major aspects theoretical Nibbana and practical Nibbana နော်နိဗ္ဗာန်ကိုရှာဖွေခြင်း၌ The explanation of Nibbana ပင်မရှုထောင့်နေရပါရှိတယ် covers two major aspects တွေးခေါ်မှုပြုမှုဆိုင်ရာနိဗ္ဗာန် theoretical နိဗ္ဗာန်လက်တွေ့နိဗ္ဗာန် practical နိဗ္ဗာန်ဆိုပြတဲ့နိဗ္ဗာန်ဟာရှင်းလင်းဖော်ပြမှုအခြေခံမှဆင်းသက်တယ်လက်တွေ့နိဗ္ဗာန်ကိုတွေ့ကြုံထိုးထွင်းသိမြင်ပြုမှုနဲ့ဆုံးဖြတ်တယ်ဆိုတော့အဆိုပြုတဲ့နိဗ္ဗာန်ဟာဆိုတစ်ခုကိုပြုလိုက်တယ်နိဗ္ဗာန်ဟာဘာလဲเนาะတဏှာချုပ်ငြိမ်းသွားတယ်တဏှာဆိုတာဘာလဲချုပ်ငြိမ်းသွားတယ်ဆိုတာဘာလဲเนาะတနာချုပ်ငင်းသွားရင်ဘာဖြစ်မလဲအဲ့လိုရှင်းလင်းဖော်ပြချက်တရားနေလာမယ်ဒီတကယ်လက်တွေ့နိဗ္ဗာန်ကြတော့လက်တွေ့တရားထိုင်ကြည့်တဲ့အခါမှာသိမြင်မှုတွေကနေပဲဆုံးဖြတ်သွားတာဖြစ်တယ်လို့ပြောထားတာဖြစ်ပါတယ် The former is derived through explanatory principles and the latter is determined through experimental realization အဲ့ဒီမှာအဆိုပြုတဲ့နိဗ္ဗာန် theoretical နိဗ္ဗာန်အားနဲ့ဒါဆိုလို့ရှိရင်ရှင်းလင်းဖော်ပြတာကနေဆင်းသက်တယ်။ခုနတဏှာချုပ်ငြိမ်းသွားသောနိဗ္ဗာန်။တဏှာဆိုတာဘာတို့တဏှာချုပ်ငြိမ်းသွားတယ်ဆိုတာဘာတို့တဏှာနဲ့ပတ်သက်တဲ့အကြောင်းအရာတွေဒါချုပ်ငြိမ်းသွားတယ်ဒီလိုရှိတယ်။ Drive through explanatory principle လက်တွေ့နိဗ္ဗာန်ကြတော့ practical နိဗ္ဗာန်ကတွေ့ကြုံထိုးထွင်းသိမြင်ဖွင့်ပြဆုံးဖြတ်တယ်။တကယ်တရားရတဲ့ဆရာတော်တွေရဲ့တရားတွေပါနော်ဖြစ်ပျက်တွေဘယ်လိုမြင်လဲဆိုတဲ့သဘောတရားတွေနော်ဒါလေးတွေကိုတွေ့ရှိရမှာဖြစ်ပါတယ် Divine through experimental realization တော့ဒီကြောင်းကိုသူဖော်ပြတဲ့အချိန်ပါတဲ့ကမ္မထာရှုမှတ်ပုံနီးလန်းနေနော်ကမ္မထာကိုဘယ်လိုရှုမှတ်ရလဲနော် posture အစပေါ့နော်ဘယ်လိုထိုင်ရတယ်ဘယ်လိုလုပ်ရတယ်နော်အာနာပါနကမ္မထာကဘယ်လိုရှိတယ်နော်စသဖြင့်ပေါ့နော်အာနာပါနကမ္မထာအမှန်တော့အလွယ်ဆုံးပဲကျွန်တော်ဆိုအခုအသင်းညာတွင်မှာကျွန်တော်ဒီအိမ်ပြောင်းဖို့လည်းရှိတော့အိမ်ကပြန်ဆောက်ရမှာပေါ့နော်အဲဒီဒီကျွန်တော်ရဲ့အခန်းတစ်ခန်းရှိတယ်အောင်တပြေလမ်းမှာအဲဒီပြောင်းဖို့လုပ်နေတော့စောက်တွေနော်ဒီတော်တော်များဖုန်းကြောင်းနေတဲ့တော်တော်များလှုပ်ပြပါတယ်နော်ဖုန်းကြောင်းနှစ်ကြောင်းဆိုတစ်ကြောင်းဆိုလို့ရှိရင်စောက်400နောက်တစ်ကြောင်းကိုစောက်200လှုပ်ပြတယ်နောက်ဦးတင်လွန်ရလည်းသူဒီချားနေရာမှာ private library ဥစ္စာပေါ့ library လေးထောင်တာသူ့ပေးပါဆိုတာနဲ့သူ့လည်းစောက်400လောက်ရှိသွားပြီ။တော့ကျွန်တော်ဒီလာမယ့်29ရက်နေ့မှာတော့
ကြီးညာထားတယ်အခုကျွန်တော်ပို့လိုက်တာကြီးပဲစောက်က900လောက်ရှိသွားပြီပေါ့နော်အဲစောက်900မှာကျောင်းကယူလိုက်မဲ့ဟာရှိမယ်လူတွေကိုလှူမဲ့ဟာရှိမှာပေါ့နော်ဒါတော့ကျွန်တော်ကျွန်တော်ပြောပြတာပါနော်အဲဆိုတော့အဲ့လိုလုပ်ရင်းနဲ့ကျွန်တော်ကဘာတော့အမြတ်ရလိုက်လဲဆိုတော့အာနာပါနကမ္မထာနဲ့ပတ်သက်တဲ့အင်္ဂလိပ်လိုမြန်မာစာအုပ်တွေထွက်လာမှများကျွန်တော်ဆုလိုက်ပါတယ်ဒီနေရာထဲမှာဆုထားလိုက်တယ်ကျွန်တော်နောက်လုပ်မဲ့ဟာလဲလေ့လာမဲ့ဟာလဲကျန်တော့ကျွန်တော်စိတ်ဒုံဒုံချလိုက်တယ်ကျွန်တော်ဆက်လေ့လာမဲ့ဟာပဋ္ဌာန်းကတော့ကျွန်တော်ဆက်လေ့လာမယ်ပါဠိပါဠိကတတ်ကိုမတတ်သေးဘူးနော်ဆရာဦးစိုးလွင်ထွန်းအကူကြီးနဲ့ကျွန်တော်လေ့လာမယ်မတတ်သေးဘူးလို့ပဲကိုယ်ခံယူထားတယ်ဆရာမတော်မြင့်စီရောအမဝက်စာဦးကျော်ကိုနိုင်စီပါနှစ်နှစ်တင်ဘူးတဲ့ဒါဘလို့မှအားမရဘူးပေါ့နော်ဒီနောက်ပြီးတော့အဲဒီဘောစာကမ္မထမ်းပေါ့နော်ဒီသုံးပါးသာကိုပဲလေ့လာဖို့ဆုံးဖြတ်ထားပါတယ်အဲ့ဒါတွေတော့ကျွန်တော်သိမ်းထားပြီးတေချာလဲစနစ်ကြလုပ်နေတော့ပေါ့နော်အဲ့မှာဆိုလို့ရှိရင်ကမ္မထမ်းရှုမှတ်ပုံနည်းလမ်းတွေလည်းကျွန်တော်တော်တော်များများတွေ့ရပါတယ်နော်နောက်ပြီးတော့ဆရာတော်ကအဲ့ရှုနည်းလမ်းတွေဝိပဿနာသင်ကြားထုတ်တက်မှုတွေပေါ်ပြထားတာကိုတွေ့ရှိရတယ် The translation also covers the methods of meditation and systematic progress of insight wisdom နော်သူပြောနေတဲ့သတိရတော့တယ်ဟုတ်စားကိုရွှေမြင့်ပေါ့နော်သူကတော့လာနိုင်မှာမဟုတ်ဆိုတော့သူတော့တတ်တတ်စုပေးထားပါမယ်ကျွန်လို့ရှိရင်ကျွန်တော်ပို့ပေးပါမယ်နော်ကိုရွှေမြင့်နော်ဒီကျန် did the suggestion သူမှာဆိုလို့ရှိရင်ကမ္မထာရှုမှတ်ပုံနီလန်းနေ method of meditation ဝိပဿနာပညာစနစ်ကြတိုးတက်မှု the systematic progress of insight wisdom ဒါတွေကိုသူဖော်ပြထားတယ်နော်ဒီ abstract လေးပဲရှိသေးတယ်နော်ဒီအခုဒီနေ့ထိကျွန်တော်ပြောရတယ် abstract ပဲနော်ဘာတွေသူဖော်ပြထားတယ်လဲဆိုတာကိုနော် covers ကျမ်းပြည့်ရဲ့လူအားတဲ့ကမ္မထာရှုမှတ်တဲ့နိလန်းတွေကိုအသုံးပြုခြင်းဟာဝိပဿနာပညာနဲ့လောကုတ္တရာမြတ်အဖြစ်ပိုထွက်မြတ်တဲ့ကိုယ်ထင်သိမြင်မှုအဆင့်ကိုရနိုင်ကြောင်းပြဆိုတယ်။ဒီနေရာမှာပြောပြောလို့ရတော့ဗမာလိုပြန်ထားတဲ့ဆရာတော်ဒါလည်းသူရအောင်သူပြန်ထားတာသူ့ပဲချီးကျူးရမယ်။ဒါပေမဲ့ဗမာလိုပြန်လိုက်တဲ့အချိန်မှာတော့နည်းနည်းလေးတွေနော်နားမနေဆရာလေးဖြစ်သွားတယ်ကျွန်တော်ရှင်းပြပါမယ်။ Those claims that you apply the methods of Buddhist meditation and practice is to obtain the higher level of realization through insight wisdom ñāṇa in the supramanin pat lokottara mega ba jao jan pyu de sia ro dr dhamma biya ha let twe kamathan shu mat de nilan ko tong de de ka ro vipassana shu mat twa de chein ma met de phu de ja bi so yin da ha de ka vipassana sin phit de twe ဒါကိုဖော်ပြထားတာဖြစ်တယ်လို့သူကเนาะဒါကိုသိမြင်အောင်စာတွေရောလက်တွေရောဖော်ပြထားတာဖြစ်တယ်လို့ပြောလိုက်တာဖြစ်ပါတယ်ကျမ်းပြုသူ the author เนาะဒါကျွန်တော်အပေါ်မှာရှိတဲ့ဟာလေးတွေကိုပိုကြီး emphasize လုပ်ရှင်ကျွန်တော်ပြန်ရေးတဲ့နီလန်းလေးပါလက်တွေကမ္မထာရှုမှတ်တဲ့နီလန်းတွေဘာကြောင့်သုံးတယ်သူ apply the method ဆိုတာ Buddhist meditation practice ဝိပဿနာပညာနဲ့လောကုတ္တရာမြတ်အဖြစ်ပုံပုံထက်မြက်တဲ့ထိုးထွင်းသိမှုမျိုးအစဉ်ရနိုင်ကြောင်းပြဆိုတယ်to obtain the higher level of realization through insight wisdom ñāṇa and the supramanin pat lokottara mega now di chan ha no chan pyu de lu ha so pyu mu no so pyu mu wo theory lo chan lo kho de statement ni bo no ai di statement ni da ba le la da wa ba chang le la le di da wa le la yin နော်နိဗ္ဗာန်ကိုသိဖို့မလုံလောက်ဘူးဆိုတာကိုဒါကတော့ရှင်းတယ်။နော်နိဗ္ဗာန်ကို तू ကရောက်ဖို့ဆိုလို့ရှိရင်လက်တွေ့ကမ္မထာရှုမှတ်ခြင်းတွေမပါပဲမရောက်နိုင်မှာတော့စာတွေ့ကြီးပဲဟာမဖြစ်နိုင်ဘူးဆိုတာကို तू ကပြောလိုက်တာဖြစ်ပါတယ်။ In addition, the author suggests that the study of theories is alone is not sufficient through comprehend nibbana. အဲ့တော့နော်မိတ်ဆွေများလည်းဥမာဆိုတော့ကိုရှင်မြင့်ဟာပဋ္ဌာန်းအကြောင်းရင်းနဲ့ application ဘိုင်းမှာပထမနဲ့ဝိပဿနာရေးမယ်ဆိုရင်ပထမကိုစာကြီးပဲဖတ်နေတာနဲ့မရဘူးပထမလေ့လာရင်ပထမမှာတွေ့ရှိတဲ့တရားတွေကုသိုလ်မှာအကုသိုလ်ဖြစ်တဲ့သဘောတွေတခါတရံအကုသိုလ်ကနေအကုသိုလ်ကနေကုသိုလ်ဖြစ်တဲ့တခါတရံအကုသိုလ်ကုသိုလ်ကနေအကုသိုလ်ပြန်ဖြစ်သွားတဲ့သဘောတွေဥပနိတ္တယပြောထားတယ်ဒါတွေဟာလက်တွေ့မှာရှိနေတဲ့အတွက်ဟောဒီတရားတွေပြဖြတ်ဖို့အတွက်ဝိပဿနာကျင့်ကြံခြင်းဟာလိုအပ်တယ်ဆိုတဲ့ဟာဒါတော့တော်တော်တော့ဆာဖော်ပေါ်လေးပြောလိုက်တာပါဥရှင်ပြင်းဆိုတော့ तू อ่ะဘာခေါ်မလဲဟိုများတွေးပြီးပြောရမှာပေါ့เนาะဒါလေးတွေလည်းကျွန်တော်တို့ကြားနေမှာလိုအပ်ပါတယ်တစ်ဖန်ကြမ်းပြူတဲ့လူပါတယ် in addition the author so ပြုတ်မှု theory တွေပဲလေ့လာခြင်းဟာ
the study of theories alone is nibbana ko thot thwe thin myin mo ma long law ba bu de not sufficiently to thoroughly comprehend nibbana ko tai twon thar de so lo ra nibbana chang ko le la yin ya le thai ba ko jan daw ra na mai swei a long pyo lai ba de ma de na mai swei de ya bi ni ma ne patat da ko yee ma phit de twe tya a thot da ne lwe de lu shi de ma sai mu lo so yin jan daw ko la pyo ba ba jan daw swei ne pe ba me ma shi nai ma bu အနေချင်းတော့ပတ်သက်နေပါလိမ့်မယ်။ဟောကျွန်တော်ဓာတုကထာနဲ့ပတ်သက်လို့ပဲပြောပြမယ်။ကျွန်တော်လည်းကံကောင်းတယ်။ဓာတုကထာကိုပြည့်စုံသစ်စစ်လုပ်မယ်ဆိုတော့မူလပဋ္ဌာန်းဆရာတော်ကြီးရဲ့ The one and only English ကျမ်းအဲ့ဒါပဲရှိတယ်။အဲ့တော့ခုတော့ PP တန်ဓာတုကထာစာအုပ်ခုကျွန်တော်ကိုဆရာတော်ကတိုက်တွန်းတဲ့အတွက်ကျွန်တော်ရဲ့ဓာတုကထာစာအုပ်ကျွန်တော်ဟာတော့အလွယ်ဆုံးဖြစ်မှာပါ။အလွယ်ဆုံးရှင်းပြတဲ့စာအုပ်လေးဖြစ်မှာပါပြည့်စုံဆုံးဆိုတော့ကျွန်တော်တော့ညာသိမ့်မကောင်းတော့ကျွန်တော်ဘာခေါ်မလဲဟိုကျွန်တော်လိုပဲညာမကောင်းတဲ့လူတွေဓမ္မမိတ်ဆွေတွေကတော့ကျွန်တော်တဲ့ညာကောင်းတဲ့လူတွေပါတော့သိအောင်ကျွန်တော်ရေးมาဖြစ်ပါတယ်เนาะအဲ့ဒီဆိုတော့ကျွန်တော်လေ့လာပါတယ် preface to introduction ဘာမှမလွတ်เสียအောင်เนาะဆရာတော်ကြီးက introduction မှာဟောပြထားပါတယ်ဓာတုကထာကနေကျွန်တော်တို့ဝိပဿနာရှုဖို့ဥမာရဲကောင်မလေးမင်္ဂလေးတယောက်တွေ့လိုက်တယ် sorry ကောင်မလေးပြောမိတာကတော့ပါမင်္ဂလေးတယောက်တွေ့လိုက်တယ်မင်္ဂလေးကညိုတဲ့အသားရည်ရှိတယ်ညိုတဲ့အသားရည်ဆိုလို့ရှိရင်ဒါ skin ကညိုနေတယ် skin ကဘာလဲရုပ်ဖြစ်ပါတယ်မေတ္တာဒါကြောင့်သူ့ကိုအဲ့ဒါတွေ့တာနဲ့ချက်ချင်းမှတ်ရမယ်ဒါသည်ရူပခန္ဓာကျွန်တော်ရုပ်ကိုတွေ့တာဖြစ်တဲ့အတွက်ရူပယတနာရူပထဒါမင်္ဂလေးအသားညိုတဲ့မင်္ဂလေးတွေ့ရတယ်ဒါmeta aggregate visible object base which is visible object element သူကမလေးတယောက်ဝန်းနေနေတာတွေ့တာ ਨੇ ဒါ feeling aggregate nature object base nature object element ကိမို့ကိုက်စားလိုက်တယ်ရတာရှိလိုက်တာ meta aggregate taste base taste element မြင်သမျှတွေ့သမျှအားလုံးကိုအဲ့လိုခန္ဓာအတ္တနဲ့ဓာတ်မှတ်တယ်ဆိုလို့ရှိရင်ဝိပဿနာအဆင့်ကူးပြောင်းနိုင်တယ်ဆိုတာကိုဆရာတော်ကြီးကရေးထားပါတယ်ကျွန်တော်လည်းဖတ်မိလိုက်တယ်တော်ကံကောင်းတယ်ဖတ်မိပြီးတပတ်အကြာမှာပဲကျွန်တော်တို့ကျောင်းတန်းသစ်စဖွင့်တော့ level 1ကိုရီးယားသီလရှင်တွေပါလာတက်ပါတယ်ပထမဆုံးသင်ခန်းစာမှာခန္ဓာအတ္တဓာတ်တွေကိုရှင်းပြပါတယ်ကျွန်တော်ကြာကြာနာနာအဲ့တော့ကိုရီးယားသီလရှင်တွေပါအိန္ဒိယစကောလာတယောက်ကိုရီးယားအမျိုးသမီးတယောက်နောက်ပြီးတော့အဲ့လူမျိုးမှာအင်ဒိုနီးရှားလူမျိုးတယောက်အထိုင်းတယောက်ကျွန်တော်တို့ကနိုင်ငံခြားသားတွေရှိတယ်ကိုစိုးနဲ့ထုံကောင်းသေးတယ်ဆိုတော့အားပါရှင်းပြပြီးလဲပြီးရောကိုရီးယားသီလရှင်ထပြီးမေးပါတယ်ဓာတုကရာကိုဆရာရှင်းပြနေတာလက်တွေမှာဘာသုံးကြလို့လဲဓာတုကိုစော်ကားတယ်လို့ပြောလို့မရဘူးမာယနာတွေကဒီတိုင်းပဲဆိုထားတယ်ဘုရားဟောတဲ့တုတ်တန်နေပါတာအသုံးချလို့ရတယ်ဒီတုတ်တန်ကမေတ္တာတရားထားမယ်ပြောတယ်ဒီတော့ဒါဂရုဏာတရားထားမယ်ကံကောင်းတယ်ကျွန်တော်အဲ့ဖတ်ပြီးတပတ်ပဲရှိတော့ရှင်းပြလိုက်တယ်သူတော်တော်ကျေနပ်သွားပါတယ်သုံးမ EA နဲ့ပေါ့နော်အဲကြောင့်ဓမ္မမိတ်ဆွေတွေကိုလည်းမိမိရေးတဲ့ဟာနဲ့ပတ်သက်တဲ့ဝိပဿနာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရှာဖွေစေခြင်းပါတယ်လေ့လာစေခြင်းပါတယ်ရေးစေခြင်းပါတယ်ဟောသတိပဋ္ဌာန်ကမ္မဋ္ဌာန်းအဲ့တွေအထောက်မှုဟာနိဗ္ဗာန်ကိုထိုးထင်းသိမြင်ရမပြီးပါပြီးလိုအပ်တယ်ဒါတော့ရှင်းတယ်เนาะကျွန်တော်တို့ပြောဆရာတော်ကြီးကလည်းပြောထားတယ်เนาะပိဋကသုံးပုံလုံးအနည်းချုပ်လိုက်ရင်သတိပဲကျန်တယ်သတိကအရေးကြီးဆုံးတဲ့ရင်ချက်ပါပါလဲဆရာကြီးကကျွန်တော် level 2တော့အတင်တယ်သတိကအရေးကြီးဆုံးဆိုတော့သတိပဋ္ဌာန်နိဗ္ဗာန်ကိုရောက်ရင်တရားဥဒိသောလမ်းဖြစ်ပါတယ်เนาะဒီကာယနဲ့အထုတ်မလားကျွန်တော်ကတော့ညာနေတော့ကာယနဲ့အထုတ်တာများတယ်ဝေနာစိတ်ဓမ္မเนาะဒီအထုတ်ကြတာတွေ့ရတယ်the practice of new mindfulness meditation is necessary in order to realize nibbana သတိပဋ္ဌာန်ကမ္မထာကိုဘာကြောင့်အားထုတ်လဲဓမ္မမိတ်ဆွေတွေသိပြီးသားပါဆရာတော်ရေးတဲ့အတွက်ကျွန်တော်ထပ်မံရှင်းပြတာဖြစ်ပါသူစာအုပ်မှာရေးထားတာပေါ့နော်နိဗ္ဗာန်ကိုထိုးထင်းသိမြင်ဖို့ကျွန်တော်ရဲ့တာဝန်လည်းဒီနေ့ဆရာတော်ကသူ့ကျမ်းမှာဘာတွေရေးထားသလဲဆိုတာရှင်းပြဖို့ဖြစ်တယ်ဆိုတာကိုဓမ္မမိတ်ဆွေတွေသိထားဖို့လိုမှာဖြစ်ပါတယ်ဘာလို့ဆိုရင်ဒီဆရာသိပြီးသားဟာတွေချက်ပြောနေသလားနော်ဟိုကျွန်တော်ရဲ့တာဝန်အဲ့ဒါလေးပါ
The practice of meditation, mindfulness, meditation, in order to realize Nibbana, is necessary. Mabama bilu ade. Siaro ye, taro jano yitaraba. No, Thomas Wille, Yime Sarani Malet Lupis agena. No, don't that jibare. Review. No, Jao Lila, mu, study your dissertation. No, toa, Jao Lila de Kama. Malu look there, so in Siaro, Sasajem, Yoga Bibi. Pali Jangani, Sura. ကျွန်တော်တို့ပမောက္ခအကျိုးဆရာတော်ကြီးအပြောအရပြောမယ်ဆိုရင်တော့ပိဋကသုံးပုံရှိတယ်ဝိနည်းတုတ်တံဗိဓမ္မာအဲ့ဒါအပြင်တို့ထပ်ခွင့်ဆိုထားတဲ့အထာကထာတွေတိကာတွေနော်စတဲ့နော်ချက်တွေဒါတွေအားလုံးကနေနိဗ္ဗာန်ရဲ့ယူဆချက်တွေကိုလေ့လာပြီးတဲ့အခါမှာအရင်ဆုံးနှုတ်ဆုတ်လိုက်တယ်နှုတ်ဆုတ်ပြီးတဲ့အခါမှာ analysis လုပ်တယ်ဆိုတာအားလုံးသိတယ်เนาะရေကြည့်လိုက်တယ်ဆိုလို့ရှိရင်H2O ပါသူက analysis လုပ်ခြင်းဟိုက်ဒရိုဂျင်နဲ့စနဲ့အောက်ဆိုဂျင်နဲ့စဒီတိုင်းပဲဒီတရားတွေမှာလဲ analysis လုပ်ကြည့်ရမှာဖြစ်ပါတယ်เนาะဒါကိုနောက်မှာကျွန်တော်ပြောသွားမှာပါနောက် study of concept of Nibbana through chronicle death analytical study So, two people are not in a palo less solution. Puna Django, lay a lie, you memo. Pao to a two people are lily. Hoda bada, come at hand, shumadari, lily. And a man shumabo need a lily lily. Yashi, no, come at hand, good and tiny. A duajon you. No, do a duajon, no, general. Joananda, on lamb, do Nanda duetta. No, siaro, tinsare, siaro, miae, ubedana. အထုံးမှုတွေအဲ့ဒီမှာဆိုရင်လည်းအတွေ့အကြုံတွေအများကြီးကိုကျွန်တော်ခုမှအဲ့ဒါကိုဖတ်နေတယ်နော်တရားရကျင်တဲ့စိတ်ဖြစ်လာတော့အဲ့ဒါကျွန်တော်ဖတ်ကြည့်နေပါတယ်နော်ဒါတွေသူလေ့လာတယ် systematic methods of Theravada Buddhist meditation meditative development process သူရအဓိကရွယ်ချက်ကိုကြည့်တဲ့အခါမှာသူရ main purpose ဟာဗုဒ္ဓဝါဒီရောဗုဒ္ဓဝါဒီမဟုတ်တဲ့ပညာရှင်တွေရောပေါ်ပြခဲ့တဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကိုပြန်ရှင်းပြဖို့ဆိုတဲ့ ဒီရဲ့ကျက်သူ့မှာရှိနေတာတွေ့ရတယ်နောက်တစ်ခါလွတ်မြောက်မှုဝိမု ക്തി လမ်းစဉ်လွတ်မြောက်မှုဝိတ္တမု ക്തി လမ်းစဉ်ဆိုတာနိဗ္ဗာန်ကိုရောက်ရှိသွားစေတဲ့အကြောင်းတရားလိုက်ဘရိတ်ဒ်မိုင်းဒီပေါ်မှာဘယ်လိုရှုမြင်သုံးသပ်တယ်လဲဒါကိုဖော်ပြထားတာနော်ဒါကိုဖော်ပြခြင်းနဲ့ဒီရဲ့ကျက်သူ့မှာရှိတာတွေ့ရတယ် to explain the interpretation of Nibbana described and standardized by Buddhist and non-Buddhist scholars to analyze their perspective of the way to liberation Kogajediaro. Reference or biography. No, Tirawara Birga Domo to Don Hare. Pali canonical death in the Tibiriga. Now put a target hare. Commentary. Umaso in Jordi Pobiat Hare. Commentary Lady Kubo, no? General, Osa General Birimako and Jam Pramazon Jampeta, the Mending in Jango, Punzo Hare. No, Atadali, target harbor, not Moluia Saudi. ကျွန်တော်ဒီခုနပြောတဲ့အမ်ဝက်ဆာဆရာဒေါက်တာကျော်ကိုနိုင်စီမှာတနေ့ကျွန်တော်နဲ့ဒေါက်တာအေးမြန့်တင်လိုက်ရတယ်အဲ့အတွေ့အကြုံလေးတွေကျွန်တော်ရရှိပါတယ်နောက်ဖွင့်ကထာကထာဒီ meditative method တွေသုံးတာကိုတွေ့ရတယ်။အဲ့ရနေဗုဒ္ဓဘာသာကိုကမ္မထာနီးတယ်မကဘူးကမ္မထာထိုင်ကြည့်ပြီးတော့မှသူကိုယ်တိုင်တွေ့တဲ့အတွေ့အကြုံတွေရောကျန်တဲ့လူတွေဥမာရွှေကျင်ဆရာတော်လို့ပေါ့နော်တွေ့တဲ့အတွေ့အကြုံတွေရောသူသုံးထားတာတွေ့ရတယ် experience with Buddha meditation object နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့မျက်မှောက်မှာနော်ကျွန်တော်တို့ဝိဇ္ဇာနယ်ပယ်မှာအသုံးပြုတဲ့နီလန်တစ်ခုဖြစ်တဲ့ဒသနနီလန် philosophical method နဲ့စိတ်ပညာဆိုင်ရာခွဲခြားစိတ်ပြမှု psychological analysis ကိုသုံးထားတယ်။ဒါကြောင့်ကျွန်တော်တို့ဒီ right davis ကနေဓမ္မသင်္ကေတကိုပြန်တဲ့အခါမှာ psychological เนาะ psychological ဆိုတော့သုံးနှုံးလေးကိုသုံးထားတာတွေ့ရတယ်။ဒါသူမမှားဘူး။ဘာကြောင့်လဲဆိုရင်ဓမ္မသင်္ကေတကြီးဟာစိတ်ရဲ့အစဉ်အဆက်မြင့်တက်ခြင်းသဘောတွေเนาะကုသိုလ်ကနေเนาะရူပအရူပเนาะလောကုတ္တရာစိတ်မြင့်တက်သွားတဲ့သဘောတွေသုံးထားတာ။
เนาะအဲ့တော့ဒီနေရာမှာပြမရှူတော့နှစ်ခုကိုလည်းကျွန်တော်တွေ့ရတယ်။သူကဒူးမေဂျာစပက်ကိုရှူတော့နှစ်ခုအနေနဲ့သူ့ရဲ့ကျွန်တော်တို့ abstract မှာဖော်ပြခဲ့တယ်။ break core ဆိုပြုတ်ဆိုပြုတ်မှဆိုင်ရာနိဗ္ဗာန် theoretical နိဗ္ဗာန်ကရှင်းလင်းဖော်ပြမှုဆိုင်ရာအခြေခံ desire through explanatory principles တော့ရှင်းလင်းဖော်ပြမှုတွေကနေတော့တွေးခေါ်မှုတွေတော့ဒီနိဗ္ဗာန်နောက်တစ်ခုကလက်တွေ့နိဗ္ဗာန်ပြုတ် practical နိဗ္ဗာန်ကဘယ်ကနေလဲ experiential realization လက်တွေ့သိမြင်ထိုးထွင်းသိမြင်မှုတွေကနေရတဲ့လက်တွေ့နိဗ္ဗာန်ဆိုပြီးချွတ်တော့ရင်းတစ်ခုကိုသူကဖော်ပြခဲ့တာကိုကျွန်တော်တွေ့ရှိရပါတယ်အဲ့တော့ဒါမှမဟုတ်ဆိုလေ့ကျင့်ခန်းတော့ကျွန်တော်ပေးခဲ့ပါပြီလေ့ကျင့်ခန်းကိုဒီစာရန်တင်ရင်းနဲ့လုပ်ပေးဖို့ဒီလေ့ကျင့်ခန်းကနေကောင်းတာကတော့သွေးပူနေတော့လုပ်တာကောင်းတယ်အခုဓမ္မမိတ်ဆွေရဲ့ဒီလေ့ကျင့်ခန်းကဓမ္မမိတ်ဆွေရဲ့လုပ်တဲ့ this is နဲ့ဆိုင်ခြင်းမဆိုင်မယ်စဉ်းစားလုပ်ကြည့်လိုက်တာခေါင်းစဉ်တစ်ခုပေးလိုက်ပါ right title of this is ခေါင်းစဉ်တစ်ခုပေးကြည့်လိုက်ပြီးခေါင်းစဉ်ရဘာလို့လေ့လာမလဲဆိုတာစဉ်းစားကြည့်လိုက် according to title what should you like to study ဒါပါပဲဆိုအမှတ်ပေးမှလည်းမဟုတ်ဘူးရှုံ့ချမှလည်းမဟုတ်ဘူးရေးတဲ့လူကိုကျွန်တော်ကျေးဇူးတင်မှာပေါ့နော်တွဲပဲလေ့လာမှုတွေဖော်ပြပါဘာလို့တွဲပဲလေ့လာမလဲ describe associated study ကိုးကားလိုတဲ့အချက်တွေကဘာတွေလဲ describe reference or biography in general ကျွန်တော်ဆိုလိုတဲ့အဓိပ္ပာယ်ကတော့ဓမ္မမိတ်ဆွေတွေကကြံပြုတော့မယ်ဆိုရင်စိတ်နှလုံးအမြဲနှိုးချနေရမယ်ကျွန်တော်ဆိုရင်ဒါအဲတော့ဘယ်လောက်ထိနှိုးချခဲ့တယ်လဲဆိုရင်ဓာတုခရစာအုပ်မှာရေးကြီးတဲ့စာအုပ်တို့သတ်မှတ်ထားတဲ့ငါ့အုပ်အဲဓမ္မမိတ်ဆွေတွေကိုဖောက်သည်ချအောင်ပဲနော်ကျွန်တော်တော့ကျွန်တော်လေ့လာတဲ့စာအုပ်တို့အတွေးခေါ်တို့ချက်လက်တို့ပါတာကိုဒါရေးကြီးဆုံးစာအုပ်တွေလို့ကျွန်တော်သတ်မှတ်ထားတယ်ဒီကျွန်တော်ကို test လုပ်တဲ့အချိန်မှာဆရာတော်တွေကမေးပါတယ်15အုပ်9အုပ်တော့မဟုတ်15အုပ်အင်္ဂလိပ်ကတအုပ်ဆိုတာ16အုပ်16အုပ်ကိုအိမ်မှာလဲထားတယ်ရုံးမှာလဲထားတယ်ခါလီကားမှာတင်ထားတယ်ခါလီကျောင်းမှာပါနော်ဥစ္စာအဆင်ပြေတဲ့နေရာနော်ကျွန်တော်ဒီမေးကြည့်တယ်ကျွန်တော်အတွက်စပွဲပေးတဲ့နေအချိန်မှာကျွန်တော်စပွဲထဲမှာထည့်ထားတယ်တော့ခတ်ပြီဆိုလိုတော့ကျွန်တော်ရောက်တဲ့နေရာမှာကြည်နိုင်မှုပေါ့နော်ဆိုတော့အဲ့ခေါင်းစဉ်နေရာမှတ်မိနေတယ်အဲကျွန်တော်ဒီ test လုပ်တဲ့အချိန်မှာဆရာတော်ဒေါက်တာအစိန်နာမေးပါတယ်ဆိုတော့အဲ့16အလုံးရွတ်ပြနိုင်တယ်ဒါဆရာတော်ကဂျန်တဲ့အချက်တွေမှာချီကျူသွားအဲ့ဒီရကတော့မချီကျူအဲ့ဒီချက်ကိုဒါကြီးကအကုန်မှတ်မိနေတော့သိကြတယ်ဒါပေမဲ့ဒကာကြီးကအเจ้าသူတို့ပထမကြီးတန်းမှာအဓိကကြိုက်လို့သတ်မှတ်ထားတဲ့စောင်းနာမည်ပြောမသွားဘူးတဲ့မနောစားဆောင်တွေမှာပါပြီးနေတော့ပါပြီးနေရလဲမှန်တယ်ပြောရမယ်သူကဒုက္ခမာတိကနဲ့ဓာတုခရအရာောက်ပေါ့နော်ဟောဒါလေးဒါတော့ဂျုံလို့ပြောပြတာကျွန်တော်မတော်ဘူးဆိုတာလေးပြောပြတာပါနော်ကိုးကားလိုတဲ့ချက်တွေဖော်ပြရမယ်ဒါလေးလေ့ကျင့်ခန်းလေးကိုလုပ်ပေးပါကျွန်တော်အဲ့ဒီမေကွန်လေးရလွယ်ရင်ပေါ့နော်ဂျာနာတွေအကုန်ကျွန်တော်အစဉ်ပြေခဲ့ပါတယ်။သူအချမ်းမရှဖြေနိုင်လို့သူတို့လည်းသူတို့ချီးကျူးခဲ့ပါတယ်။ပြီးလို့ရှိရင်လှုပ်ဆောင်မဲ့နီးလန်းတွေဘယ်လိုလုပ်မလဲ describe method ဖြေပါလို့အတင်း force to မလုပ်ဘူး။ဖြေကြည့်ရင်ဓမ္မမိတ်ဆွေတဲ့အကျိုးရှိမယ်။ဒါလေးပဲကျွန်တော်ပြောချင်ပါတယ်။ဒီနေ့ကတော့ကျွန်တော်အကျန်နေနောက်ဆုံးကတော့ကျွန်တော်တို့လက်တွေဥစ္စာပေါ့မာစတာမှာလုတ်သွားမဲ့နီလန်းလေးပေါ့သူအပြည့်စုံရှင်းပြမသွားပါဘူးဒါမှမဟုတ်ဆွေတွေရှာဖတ်စေခြင်းနဲ့ level ဥစ္စာပါ bloom taxonomy of objectives လို့ခေါ်ပါတယ်ဒါမှမဟုတ်ဆွေတွေကျွန်တော်တို့ပြီးခဲ့တဲ့ be honest အထိပေါ့နော်ကျွန်တော်ကျန်တဲ့ level တွေစော်ကားတာမဟုတ်ဘူးကျွန်တော်လိုက်လေ့လာကြည့်တယ် lower level အထိပဲရှိတာတွေ့ရတယ် higher level ကိုရောက်နေတဲ့ဟာဒီကျွန်တော်လိုက်ကြည့်တဲ့အချိန်မှာ IDBMU အဲ့လောက်ပဲရှိတာကိုသွားတွေ့ရတယ်เนาะဂျန်နဲ့ဒါတွေဟာ lower level မှာပဲရှိနေတယ်ကျွန်တော်တို့ကတော့ upper level သွားမှာပါအဲ့ဘာလဲဆိုတော့ knowledge ကိုသိထားတဲ့ဟာတွေကိုရေးချပြတယ်ကိုလေ့လာထားတဲ့ဟာတွေ comprehension အဲ့ဒါမှတစ်ထပ်ပြီးတစ်ဖက်သားနားလဲအောင်ပြန်ရှင်းပြတယ် application အသုံးမလို့ချမလဲဒါကျွန်တော်တို့ be honest ဒီလောက်ပဲလုပ်ခဲ့တာတွေ့ရတယ်ခု level မှာတော့တော့ analysis လုပ်ရမယ်ကိုလုတ်လိုက်တဲ့တရားတွေကိုခွဲခြားစိတ်ဖြာရမယ်။ synthesis ကပေါင်းတာ။နော်ဒီနီးလန်းနေရာကျွန်တော်တို့သင်ကြားတဲ့အချိန်မှာ logi ရကျွန်တော်ရှင်းပြရမယ်ပေါ့နော်။ logi ရကျွန်တော် geologist ဆိုတော့ geologist ရ။အခုဆိုလို့ရှိရင်ဓမ္မမိတ်ဆွေတွေတွေ့တယ်တိုက်ကြီးတွေကကွဲနေတယ်။အာရှတိုက်တို့အာဖရိကတိုက်တို့တောင်အမေရိကတို့မြောက်အမေရိကတို့ဒ
တောင်အမေရိကမြောက်အမေရိကဆိုကျွန်တော်တို့တောင်ဝေးသေးတယ်အချိန်တုန်းကဆိုလို့ရှိရင်အဲ့တိုက်ကြီးအားလုံးကတပေါင်းနဲ့ရှိခဲ့တယ်ပန်ဂျီယာလို့ခေါ်တယ်နောက်ပိုင်းကဘာလဲပတ်နေရင်းနဲ့ဒီတိုက်တွေဟာတဖြည်းဖြည်းကွဲသွားခဲ့တာအခုဆိုပြန်ပေါင်းဖို့သူတို့လုပ်နေပြီဒါပေမဲ့ကျွန်တော်ကတော့မမီတော့ဘူးနောက်နှစ်သောင်းပေါင်းများစွာမှပြန်ပေါင်းပါဆိုတော့တရားတွေကိုကြည့်လိုက်တဲ့ခါမှာခွဲခြမ်းစိတ်ဖြာလို့ရတယ်ပြန်ပေါင်းကြည့်လို့ရတယ်ကျွန်တော်ဓာတုကထာမှာတော့အဲ့ဒါကိုကျွန်တော်သေချာစွာဖော်ပြခဲ့ပါတယ်နော်နေရာတစ်ခုချင်းမှာရှိတဲ့တရားတွေဟာကျွန်တော်တို့ပရမတ္ထတရား၄ပါးပေါ့နော်စိတ်စေတသိက်ယုံနိဗ္ဗာန်ဘလို့တွေဟောခွဲထားတယ်ဥပမာဆိုလို့ရှိရင်ဒိဋ္ဌိဆိုတဲ့ဟာမှာစေတသိက်၄ပဲပါတယ်เนาะကျွန်တော်တို့ဒုက္ခသစ္စာဆိုလို့ရှိရင်လောကီစိတ်81ပါเนาะလောဘမပါတဲ့เนาะစေတသိက်52ပါယုံ28ပါဆိုတော့စိတ်ကောစေတသိက်ကောယုတ်ကောသူနိဗ္ဗာန်တော့မပါဘူးเนาะဒီလို analysis လုပ်ကြည့်ရင်ဒီလိုသွားတွေ့ရတယ်ခုနရေကို analysis ခွဲလိုက်တယ်လို့နောက် synthesis ကြတော့ပြန်ပေါင်းတာအားလုံးပေါင်းသွားရင်ဘယ်လိုရမလဲကျွန်တော်လုပ်တဲ့အခါမှာတော့ခုနပရမတ်ထ၄ပါပဲမဟုတ်ဘူးကျွန်တော်ငါးနေရာတင်တဲ့အချိန်မှာသွားတွေ့တာပရမတ်ထ၄ပါကိုထပ်ခွဲလိုက်တယ်သူကယုတ်ကိုဩရာဒီကနဲ့သူခုမှနောက်ပြီးတော့စေတသိက်ကိုဝေနာရယ်တင်ညာရယ်သင်္ခါရရယ်ဆိုတော့အားလုံးပေါင်းခုနှစ်ခုဖြစ်သွားတယ်เนาะ sub state ခုနှစ်ခုပေါ့เนาะအဲ့ဒါနဲ့ကျွန်တော် analysis လုပ်ခဲ့တယ်ပြီးတော့ synthesis synthesis ကြတော့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ဓာတုကထာကိုလေ့လာကြည့်တဲ့အခါမှာဓာတုကထာကြရင်လည်းကျွန်တော်ပြောအောင်ပါပါနံပါတ်1ကနေနံပါတ်5နေရာက classify and unclassify နံပါတ်6ကနေ10က associated dissociated 11ကနေ14က classify and unclassify နဲ့ associated dissociated ကိုပေါင်းစည်းထားတာအဲ့ဒီတရားအုပ်စုတွေမှာဘယ်လိုပြန်ပေါင်းစည်းသွားတယ်လဲ synthesis နောက်ပြီးတော့မှနောက်ဆုံးမှာတော့ evaluate ဖြစ်ပါတယ် evaluate ကတော့ကျွန်တော်တို့ဒီမှာတော့ကျွန်တော်ဒီကျွန်တော်ရဲ့ပထမ problem problem of problem of hypothesis ကဒီဓာတုကရာရဲ့နေရာ14နေရာကိုဖျားဟောတဲ့အချိန်မှာဘယ်နေရာမှာထပ်ပေါင်းလို့မရဘူးဘယ်နေရာမှာထပ်လျှော့လို့မရဘူးအားလုံးကတိတိကျကျပမာကကပြည့်စုံစုံဟောထားတယ်ဆိုတာကိုတင်ချာနီးယုတ်တိဗေဒနီးဒီနီးတွေနဲ့သက်သေပြတယ်လို့ကျွန်တော်ပြောထားခဲ့ပါတယ်အေဗယ်လေးနေချိန်နေမှာဒါပေမဲ့ဆရာဦးခဝင်းကဒါလူသိလွယ်တဲ့နီးလမ်းဖြစ်နေတယ်ဆိုပြီးသူက structure နဲ့အဲ့ကြရင်တော့ကျွန်တော်ရှင်းပြမှာပါเนาะအဲ methodology ဆိုပြီးထပ်ခွဲလိုက်တယ်ဆိုတော့ကျွန်တော်ခုလုပ်ရမယ့် level ဟာ upper level ဖြစ်တယ် analysis synthesis evaluate ဆိုတော့ချိန်အတွက်မတင်တော့ဘူးကျွန်တော်ပေပါလေးတွေကိုခုနဒေါက်တာ sorry ဒေါက်တာနာအောင်နဲ့ဦးစိုးရင်ထွန်းဦးတောင်နဲ့တိုင်ပင်ပေးရင်ဒေါမေဆွေရဲ့ဥစ္စာမှာတင်ပေးလိုက်မှာဖြစ်ပါတယ်ဒီအဆင့်လေးကိုလောက်ရမှာဖြစ်ပါဒီဆင့်လောက်တဲ့တက်သူကဘာမှဒီမှာတော်တော်လေးကိုရှားနေသေးတယ်ဆိုတာကိုဒါကတော့အမြင်အမြင်တိုင်းပြောချင်ရင်ကျွန်တော်ရဲ့ဆွေးနွေးချက်ကိုညီကုန်းချုပ်ပါတယ်ပထမဆုံးတော့အေးမသိမ့်လာလားမသိခင်ဗျာတော့အေးမသိမ့်လာပါလားခင်ဗျာဦးစိုးရဲတော့ခင်ဗျာတော့အေးမသိမ့်ကတော့အလွန်လာတဲ့နဲ့သူနော်သူဘာဟုမတ်ှကမဲ့သိဘူးမှန်ပါတယ်ဆရာတို့ warning ပေးပေးပါနော်ဟုတ်ကဲ့မဟတုတ်နာ warning ပေးပေးပါနောက်တစ်ယောက်ကတော့ဘာအေးမို့ဖြူဘာအေးမို့ဖြူလာပါသလားဘာအေးမို့ဖြူလာပါသလားကျွန်တော်ထင်တဲ့လူတွေပဲကျွန်တော်ကောက်တယ်မလာဘူးနော်သူတို့တယောက်တော့ warning ပေးมาရမယ်ဒီမှာဘာကြောင့်လဲဆိုရင်ပောက်ကရရင် MA ရမှာမဟုတ်ဘူးဂျန်နဲ့ဥစ္စာတင်တန်းနေပဲမှာပဲသွားอยู่ကြပါလို့သူတို့ပြောလိုက်ပါเนาะဒီဆရာတော်တွေကတရားစစ်ဆေးมาဒါပေမဲ့ကြောက်ဆရာလည်းမလိုဘူးကျွန်တော်ပြောတဲ့နီလန်းနေတိုင်းလုတ်သွားရင်ရမှာဆရာလေးတော်အေးရဓမ္မတော့ပြောတော့ခုနတွေကတွေ့တယ်ကျေးဇူးထူးတင်ပါတယ်ဆရာလေးပဲတပည့်တော်ကိုဝေဖန်ပေးပါတပည့်တော်ဒီနေ့ဆွေးနွေးသွားတဲ့ပုံမှာဘာလိုအပ်ချက်ရှိမလဲဘလို့ဆွေးနွေးပေးရမလဲဆိုတာဆရာလေးကဝေဖန်ပေးပါဆရာလေးကြားလားမသိဘူးဆရာလေးဆရာလေးမြင်တော့မြင်နေရတယ်နော်ဆရာလေးခင်ဗျာอ๋อไลฟ์ได้ไม่กลางรู้เสียหอกตัวไม่ขึ้นดอกวิดีโอไม่ขึ้นดอกเนาะเดี๋ยวไปเนี่ยเสียเลยพี่รอไว้ก่อนไม่ป่ะเดี๋ยวนี้ย้อนตัวได้เช็คเลยประมาณเส้นเปียละบาลูว่าเช็คสิดิแล
ဘာတွေထပ်ပြည့်ပေးဖို့လိုမလဲဆိုတာဟုတ်ကဲ့ဆရာဆရာအဆင်ပြေပါတယ်ဆရာဟိုဒါမဲ့ဟိုနိဗ္ဗာန်ရဲ့ဟိုရင်ဆရာပြောတဲ့ဥစ္စာနိဗ္ဗာန်ရဲ့ဥစ္စာနိဗ္ဗာန်ကကြာတော့ဒီဟိုဆက်လေးတို့ဒီရှင်းစင်နေနဲ့သိထားတာတစ်ခုကတော့ share sharing လုပ်ပေးမှာပေါ့နော်အဲ့တစ်ခုပြောချင်တယ်ဟိုဟာပေါ့ဒီနိဗ္ဗာန်ဆိုတာသူတီးတန့်ကြီးရှိနေတာတော့မဟုတ်ဘူးဒါပေမဲ့ကိုယ်ခန္ဓာကိုယ်ရဲ့ဒီတရားချာကိုမှတွေ့ဆိုတဲ့သဘောအရာပေါ့နော်ကိုယ်ခန္ဓာကိုမှကိုကြည့်ရင်းနဲ့မှဟိုအတိတ်တရားလေးတွေတိုးတိုးပြီးသဘောပေါက်သဘောပေါက်သွားပြီးတော့မှအားလုံးကိုပေါ့နော်ဒီယဟနာဖြစ်တဲ့အထိကကြတော့သူဟာနဲ့သူပေါ့နားလဲနားလဲဒီလူတွေရဲ့ပရမတ်ထတရားတွေရောဟိုဟိုဒင်းပါလေအဲ့ဒီတရားတွေအကုန်လုံးကိုသူကနေသူ့ရဲ့အုံနောက်ထဲမှာရှင်းွားတာပေါ့သူ့ရဲ့ခန္ဓာကိုယ်ထဲမှာညံစင်ထဲမှာရှင်းွားရှင်းလင်းရှင်းလင်းရှင်းလင်းတော့နောက်ဆုံးနိဗ္ဗာန်ကကြတော့ဟိုဘာမှမရှိတော့တဲ့အရာလေးတစ်ခုပေါ့နော်အဲ့အဲ့လိုမျိုးဆက်လေးတင်ပါဆရာလေးအဲ့ဝါဆက်ပါမဟယ်လိုဆရာလေးပြောသားတဲ့ဟာတော့ तू ကဟောဓာတ်တွေရောတွေးခေါ်တော့ရောနေတယ်ပထမပိုင်းဆရာလေးပြောသွားတာတော့လက်တွေ့ပိုင်းပေါ့နော်ဟယ်လိုဒီတော့ဒီနေ့ဟုတ်ကဲ့ဟုတ်ကဲ့ဒီပါနဲ့ပတ်သက်လို့ပြောတာကတော့9ရက်လုံး4ရက်လုံးပြောသွားမှာသူကအများကြီးပဲသူပြောထားတဲ့ချက်တွေနော်မေခွန်းနေလည်းမလာသေးဘူးသူကမေခွန်း6ခုတောင်သူကပေးထားတယ်သူစီမှာထူးခြားချက်ကဥွှေပြင်လည်းမှတ်သားဖို့ဆိုရင် hypothesis တစ်ခုကိုအရင်ပေးလိုက်တယ် hypothesis ကနိဗ္ဗာန်ကိုအကြောင်းကိုသူကတာမန်လူနားလည်အောင်ဖြစ်မြင်ဖို့ဒါကတော့အဓိကသူ့ရဲ့အဓိကရွယ်ချက်အဲ့ဒါအပြင်နိဗ္ဗာန်ရဲ့မေခွန်းလေးတွေအဲ့ဒါတော့နောက်ဆုံးခတ်မှလာလိမ့်မယ်သက်လို့ပြီးထားတယ်ဟုတ်ကဲ့အဲ့ဆရာလေးပြောသွားတဲ့ဈေးမှာပြီးတော့တခုပဲပြောမယ်ဆိုရင်နိဗ္ဗာန်ဘာမှမရှိဘူးဘာမှမရှိဘူးဆိုတဲ့ဟာကိုလည်းပြီးတော့ this is မှာအဲ့ဒါကိုအကျိတ်နဲ့ဆွေးနွေးခဲ့ရတယ်ဘယ်လိုရလဲဆိုတော့ဘာကြောင့်ဆွေးနွေးလဲဆိုတော့ရှင်းနေရအောင်အားလုံးသိလိမ့်မယ်เนาะအတ္တနိယမှာအဖြစ်ကနတ္ထိတွေကြီးပဲနတ္ထိကိုပြီးတော့ပါဠိလိုတော့နတ္ထိဘာမှလို့မရှိဘူးအင်္ဂလိပ်လိုတော့ none လို့ပြောလိုက်မိတယ် none none ရတဲ့အတိပဲကြည့်ကြပြောရင် none ဆိုတာဘာမှမရှိတာဆရာဒေါက်တာဦးလမြင့်ကတခါတည်းထောက်ပါတယ် none ကိုသုံးလို့မရ absent ဥပမာဆိုလို့ရှိရင်ဒါကျွန်တော်တို့ဗိတော်တို့ရဲ့ဒီဟုတ်သူရဲ့နိုင်ငံလည်းဖြစ်တယ်နိုင်ငံတော်တန်ခါနိုင်ငံဥက္ကဋ္ဌလည်းဖြစ်တယ်ဆရာတို့ဥပမာဆိုပြောဘူးတယ်နော်မရှိခြင်းဆိုတဲ့အဓိပ္ပာယ်မရှိခြင်းဆိုတဲ့အဓိပ္ပာယ်ဟာခုနနတ်ထိပ်ပစ္စည်းမှာလည်းပြောထားတယ်တော်ရေးကြည့်ပါတယ်သူကဒီလူတယောက်ကလည်းလမ်းလျှောက်လာတဲ့အချိန်မှာဆရာတော်ကဒီတန်ဃာတော်ဒီအကြောင်းသားတွေကိုစာချနေတယ်သူတွေ့သွားတယ်သူပြီးတော့ကျော်ပြီးမှတခြားကိုရောက်သွားတယ်နောက်တစ်ခါပြန်လာတယ်ဒီစာသင်ခန်းကပဲဖြတ်တယ်အဲ့အချိန်မှာစတန်းဆင်းသွားပြီမရှိတော့ဘူးဒါကိုမရှိတဲ့အဓိပ္ပာယ်လို့ပြောလို့ရတယ်မူလရှိနေတဲ့အရာတခုဟာမရှိခြင်းဖြစ်သွားတာရတနာတွေဟာပါသွားတာတွေ့ရတယ်နော်ဓာတိဆိုတာလုံးဝမရှိခြင်းဆိုတဲ့အဓိပ္ပာယ်မဟုတ်ဘူးအဲ့မှာထေရဝါဒနဲ့မာယနာကွဲပြားသွားတဲ့ချက်ကလည်းအဲ့ဒါပဲအဲမာယနာသုံးညတ္တလို့ခေါ်တယ်လုံးဝမရှိတာထေရဝါဒကတော့ရှိနေတဲ့တခုဟာပျောက်သွားတာခုနတပြည့်တော်ပြောသားတယ်တနက်ခေယပေါ့နော်တနာအရင်တော့တပြည့်တော်တို့မှရှိနေလူကျင်တတ်မှတ်မှုတွေရှိတယ်လောဘတွေရှိတယ်เนาะယဟန်ဒီပြိဥ္စာယဟန္တာဖြစ်သွားတဲ့အချိန်မှာတော့တဏှာလုံးဝပျောက်သွားတယ်မူလတုန်းကမရှိတဲ့ဟာပျောက်သွားတာပေါ့เนาะအဲအဲ့လိုပဲပြေတော်တို့အတိတ်ပဲဖော်လို့ရပါတယ်เนาะဆိုတော့ဒီနေ့နံပါတ်1ရွေးတော်သိကျင်တာကတော့ပြေတော်ပြောသွားတာဆရာလေးနားလည်ရလားဆိုတာနံပါတ်1သိကျင်တာပါနားလည်လားမသိဘူးဆရာလေးမလဲဘူးပြောဟုတ်ကဲ့ဆရာနားလည်ပါတယ်ဆရာအခုကတော့ပရမောဆုံးနေ့ဖြစ်တဲ့အတွက်တော့ဟိုလိုအပ်ချက်တွေတော့ရှိအောင်နေအောင်ပါပါတဖြည်းဖြည်းနဲ့တော့ပြီးတော့ချိတ်ဆက်မိအောင်တော့လုပ်ထားတယ်တတ်နိုင်ဆုံးပေါ့နော်အဲချိတ်ဆက်ပြီးတည်းချိတ်ဆက်မိသွားရင်တော့အဆင်ပြေသွားမှာပါဆိုတော့ပြီးတော့တော့ဒီဆရာလေးကိုတော့အမှတ်ပြေးပေးလိုက်ပါတော့ဆရာလေးရှိတော့အဲ့ဒီဥစားတော့ဟိုဒေါ်သနာအောင်နဲ့ကုသိုလ်ရှင်တော့ကျွန်တော်မြစ်တရားခံပါတယ်ကျွန်တော်လည်းလှုပ်ရှုပ်နေတဲ့အတွက်အဲ့နှစ်ယောက်ကိုသတိပေးပေးဖို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်စီတင်ပေးရမယ်เนาะတို့အဲ့လိုမှမလုပ်သွားရင်အဆင်မပြေဘူးတင်ပါတယ်ဆရာတင်နိုင်ဘူးဆိုရင်လည်းဒါမှမဆွေတယ်ရှိတယ်เนาะမိပြက်လို့တော့လည်းကောင်းနေမကောင်းတော့ဆရာလေးတော့အရာဓမ္မလိုင်းမိမိအဲ့ဒါဆိုရင်ကြိုတင်တော့အကြောင်းကြားပေးကြပါเนาะအဲ့ဒါလေးလုပ်ပေးသွားရင်အဆင်ပြေမယ်တပည့်တော်ဆိုရင်ဒီနေ့
ည9နာရီမှလာမှာပေါ့နော်နောက်နေ့မှာတော့ဒုတိယနေ့မှာတော့မန္တလေးမှာတွေ့နေရတယ်မန္တလေးမှာရယ်နော်ဆရာလေးခုနဒေါ်သူစာခိုင်လည်းတွေ့နေရတယ်နော်ဒေါ်သူစာခိုင်တွေ့တယ်နော်မတ်လုံးမှာရယ်3ယောက်ကိုလက်ဖြန်ဆွေးနွေးခိုင်းမယ်ဆိုတာပြောရင်းနဲ့ဒီနေ့သင်ခန်းစာလေးကိုညီကုန်းချုပ်ပါမယ်ညီကုန်းမချုပ်ခင်မှာပြောကျင်စရာများရှိခဲ့ရင်အရင်ဆုံးဆရာတော်တွေတပည့်တော်မိပါမယ်အရှင်သောဘနာတို့မင်္ဂလာတော်ဆရာတော်ဖရာတို့ဖရာဆင်ညာနေတာတို့ပြေတော့ဘာများဆုံးမစရာရှိမလဲဖရာပြပါဖရာရှင်သောဘနာရှင်သောဘနာပါဖရာအာဆရာကြီးမရှိပါဘူးဆရာကြီးပြပါဖရာပြပါအဲ့ဒါဆိုရင်တော့ဒီဒုတိယအနေနဲ့မေးချင်တာတော့အဲ့ခင်ဆောင်ဝင်ပေါ့နော်ဟုတ်ခင်ဆောင်ဝင်ကျွန်တော်ဘာများပြောချင်လဲအဲ့လိုလူတွေကတော့မမေးတော့ဘူးပေါ့နော်အခုအဲ့လိုပဲမမေးသွားမယ်ချိန်လဲမတော့မလဲအောင်ဒေါက်ခင်ဆောင်ဘာများပြောချင်လဲဒေါက်ခင်ဆောင်ဝင်ရဲ့ဟာမှာလဲအိုင်ဒီယာတစ်ခုတော့ကျွန်တော်ရသွားတာပေါ့နော်ဒီဟာကြည့်ဒေါက်ခင်ဆောင်ကပြောတဲ့ live line ဟုတ်တော့အဲ့မှာခုနကျွန်တော်နောက်ဆုံးဟာမှာရောက်သွားလားမသိဘူးကျွန်တော်ပြန်ကြည့်လိုက်အောင်မယ်ပြင်ထားတဲ့အဲ့ဒီ application ဘေးရိုင်းရေးမဲ့လူတွေကျွန်တော်တွေ့တယ်ဒေါက်ခင်ဆောင်ဝင်တို့ဒေါသနာအောင်တို့ရှီအိုဘယ်ကိုကြီးစိန်ဆွေ meditation နဲ့ပတ်သက်တာတော်ပြီးလို့ရှိရင်မလို့မလဲပါမလားမသိဘူးအဲ့ဒီဘိုင်းလူတွေဆိုလို့ရှိရင်ဘလိုရေးတဲ့နဲ့ဆိုတာကျွန်တော်ဆရာတော်ကြီးနဲ့လည်းဆွေးနွေးပြီးကြာတဲ့လူတွေနဲ့ဆွေးနွေးပြီးအဲ့ဒါလေးကိုတော့ကြည့်လိုက်ပဲကြည့်ပြီးတော့ net ဖြန်ကိုပထမဆုံးပြောနိုင်အောင်ကြိုးစားမယ်เนาะဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ပါဆရာဘာကြောင့်လဲဆိုတော့အဲ့ဒီမှာလဲဆရာတော်ရဲ့ idea တော်ကောင်းတယ်ဆရာတော်ရင်းနဲ့ကျွန်တော်နှစ်ချိန်ဆွေးနွေးဖြစ်တာပေါ့เนาะဆွေးနွေးဖြစ်တဲ့အခါမှာအဲ့ဒီခုနအခြေခံသဘောတွေလည်းလွတ်မသွားဘူးအဘိဓမ္မာရေးတယ်ဆိုအဘိဓမ္မာသဘောလည်းမလွတ်ရဘူးတော့ကျွန်တော်တို့လက်တွေ့နည်းလမ်းတွေလည်းပါမယ်လက်တွေ့ဒီလမ်းနဲ့ကျွန်တော်တို့ဥစ္စာဗိဓမ္မာသဘောပေါ့နော်အဲ့တော့အဓိပ္ပာယ်လက်ဗိဓမ္မာသဘောမှာတော့နှစ်ခုရှိတာပေါ့အဲလောကီဘိုင်းဆိုလို့ရှိရင်စိတ်ငြိမ်းချမ်းသွားတာပေါ့နော် stress တွေလျော့သွားတာဟုတ်ပါဘူးလောကုတ္တရာဘိုင်းဆိုရင်ဟိုဒီကမ္မထာန်ရှုမှတ်ပြီးနိဗ္ဗာန်ရောက်တဲ့ဟာပေါ့နော်အဲ့ဒါလေးနဲ့ဘယ်လိုချိတ်ဆက်မလဲဆိုတာနော်ဒါလေးတွေလည်းစဉ်းစားထားဖို့လိုမယ်ဆိုတာပြောရင်းနဲ့ဒီနေ့သင်ခန်းစာတော့ကျွန်တော်ညီကုန်းချုပ်ပါမယ်ဘုဆိုလွင်ထွန်းတို့ကိုရွှေမြင့်တို့ကတော့နောက်ဆုံးဆိုင်မင်းသားတို့မေးပါဗျာဆိုင်ပါလေ proposal ကိုမင်းကနေပို့ရမလားဆိုင်ဟုတ်ကဲ့မင်းကနေပို့ပေးပါခင်ဗျာဘလို့မှမင်းအောင်ဆိုရင်တော့သမီးကိုတောက်အောင်နဲ့ဆက်သွယ်ပြီးကိုတောက်အောင်စီသွားပို့လိုက်နော်ဟုတ်ကဲ့ကျွန်တော်အလို့ချုပ်တယ်ဟုတ်ကဲ့ကျောင်းရောက်တော့လေကျောင်းမှမရှိဘူးအာကျောင်းကသမီးဟိုစနေမှာဖွင့်မှာအဲအစကျွန်တော်နဲ့ဆက်ကွန်ဖွင့်ဖို့အိမ်မှာသူက6000သောစားစိတ်လောင်းပွဲဆို29ရက်နေ့30နှစ်ရက်ဖွင့်မယ်တမီးเนาะဟုတ်ကဲ့ဟုတ်ကဲ့တမီးမေးရနေလဲပို့လိုက်မယ်ဆရာကြီးเนาะဟုတ်ကဲ့မေးရပို့တာတော့ပို့ကောင်းတယ်ဟုတ်ကဲ့ပါဆရာမင်္ဂလာပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာတမီးလည်းနည်းနည်းပြောချင်ပါတယ်မရေးသွဲပါဆရာဟုတ်ကဲ့ဆရာအဲဒီနေ့ဆရာရှင်းပြတာပေါ့เนาะဒီစာတန်းရဲ့ညံလေးတွေပွင့်တာကိုလည်းဆရာကအရင်ပဲကျေးဇူးတင်ပြီးတော့ကတော့ပါတယ်ဟောဆရာပေါ့ဟိုဆရာပြောတဲ့အထဲကြီးကနေပြီးတော့ဒီခန္ဓာနိဗ္ဗာန်ကလွဲလို့ပေါ့ကျန်တဲ့ဟာတွေကိုခန္ဓာအာရဏဓာတ်ဖွဲ့ပြသွားတာပေါ့နော်။ဘာလို့လို့ခန္ဓာဓာတ်ဖွဲ့လို့ရတယ်ဆိုတဲ့အပိုင်းလေးကိုလည်းတမီးတော်တော်လေးသဘောကျပါတယ်။ဟိုတော်တော်လေးကိုဟွာရတယ်ပေါ့နော်။အဲ့တော့တိုက်ကြီးတွေ꿰နေတာကိုပြန်စုမယ်ဆိုတော့တမီးရဲ့ဓမိုက်တွေလည်းဆယ်ချမ်း꿰နေတာကိုပြန်စုကြည့်ပြီးတော့ပေါ့နော်။အဲ့လိုမျိုးလည်းဖြစ်သွားမယ်။အဲ့လွန်ကောင်းတဲ့ idea တခုပဲဟုတ်တယ်။ဟုတ်ကဲ့တမီးတော်တော်သဘောကျပါတယ်။မိမမလုပ်သေးဘူးတမီးနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးပြန်စုကြည့်မယ်ပေါ့နော်နောက်တစ်ခုကကြတော့ခုဆရာပြောတာညီနေဆိုတမီးတို့ကျန်းနေရလဲဒါဟိုပြောရရင်တော့ဟိုဖီယိုဖီယရေးထားတာတော့မဟုတ်ပါဘူးတွေ့သမျှအကုန်စုပြီးကောက်ထည့်ထားတယ်ဆိုတော့ဒီလို system ကြကြလေးပြန်ပြီးတော့ပေါ့နော်ပြန်ပြီးတော့လုပ်ရရင်တော့တော်တော်လေးကိုဒီ upper level ကိုရောက်သွားမှာပါဆရာဆရာဆယ်ခု꿰နေပေမဲ့ system ဘလို့ကြတယ်ဆိုတဲ့ဟာကိုဖော်ထုတ်လို့ရတယ်အဲ့ဒါproblem ya question ပဲတမီးဟုတ်ကဲ့တမီးဟုတ်ကဲ့နောက်တစ်ခုကအခုဆရာပေးတဲ့ဒီ question လေးတွေကိုတမီးတို့လည်းဝင်ဖြေချင်ပါတယ်ဆရာအာဂျာလေးတွေကိုတမီးဟိုမပြောသူကမဖြေတတ်လို့မပြောဘူးဟုတ်ဆရာဟုတ်ဆရာတော်တန်ခါတော်နဲ့တို့ရာဓမတို့ရာဝေးပုံကိုယ်တွေပါတော့အားနာလို့ဖြေကိုဖြေလို့မပြောလိုက်ဘူးဖြေနိုင်တော့ဖြေပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပါဆရာအဲ့လိုမျိုးပဲပြန်ပြီးတော့တမီးတို့လည်းလက်ပြန်လေးကျင့်ရမှာပါဆရာအပြည့်လည်းဆိုတော့အကုန်လုံးကတော့ဒီလိုမျိုးရေးရေးဆိုလို့ဒါရေးလိုက်တယ်ပေါ့နော်အခုဒီနေ့ဆရာပြောတဲ့အချက်တွေလိုမျိုး system ကြကြတွေကိုတော့ဒီလိုမျိုးပေါ့နော်တော်တော်လေးဝမ်းသာပါတယ်ဆရာတော်တော်လေးဆရာကိုကျေးဇူးနဲ့ရဲတင်ပါတယ်ဆရာဟုတ်တမီးတို့ပြန်ဟိုအကုန်ပြန်လုပ်ပါမယ်ဆရာဒါတွေအကုန်လုံးကိုလေဟုတ်ကဲ့ပါဆရာအဲ့ဒါလေးပြောချင်တာပါဆရာရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာရှင်ဟုတ်ကဲ့ဟုတ်ကဲ့ကိုစိုးလွင်ထုံးနဲ့ကိုရွှေမြင့်ကတော့
Now so ne chain ne now so ne jai 9 nai thi le ya ya me ai ne twet ko ni dai su su tha bi cha ne ne de ma ro nyain ni lai no ko so me twet twet tho social media ya batana o 3 ya no okay sia sa nam ne si chain be me now so ne ya yi mingla ba sia yi okay ma chana ko now so ne do man ne sia yi chana di aku 5 minute law do sia yi chana tin mya kwin le pe ba sia yi ho ba adhika chana lo di course one ne pat twet ni lu sia yi okay chana lo ma course one ka parama lo wa ကျွန်တော်တို့ခေါင်းမာတော့အန်ဖီနေနဲ့ဒီစကတ်လို့တော့ဒီ31ရက်2023လ2023မှာကအန်ဖီနေနဲ့ကျွန်တော်တို့မီတင်လုပ်ကြလုပ်တော့ကကြတော့ကျွန်တော်တို့ဒီ course က2 year program ဆရာကြီးအခုကတော့ 1 year program ဖြစ်သွားပြီဟုတ်ကဲ့ဆရာကြီးအဲ့2 year program မှာဆရာကြီးရဲ့ဟို sharing လုပ်သွားတဲ့ lecture တွေကိုကျောင်းသားတွေကရေးပေးရမယ်နောက်ဆရာကြီးဒီကျွန်တော်ရှိရတလားကြတော့2024ကျတော့ကျွန်တော်တို့ MA နေနဲ့ပြောင်းလိုက်တော့1 year ဖြစ်1 year ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ proposal အရင်ဆုံးတင်ပေးရမယ်ဆိုပြီးတော့ဆရာကြီးညွှန်ကြားခဲ့တယ်ဆရာကြီးအဲ့ဒီ proposal ကကျွန်တော်ဒီလိုတင်ပြီးတော့မှဟိုနောက်ပိုင်းကျတော့မှ chapter 1ရေးပြီးတော့ဒီ presentation လုပ်မယ်လို့ဆရာကြီးညွှန်ကြားခဲ့ပါတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးဒီမှာသင်တန်းသားတွေပြီးတော့တတိယဖို့အတွက်အဲ့ဒါလေးရှင်းပြပါဆရာကြီးဟုတ်ကဲ့တဲ့ဟုတ်ကျေးဇူးတင်ပါတယ်ကိုဆိုလန်တော့ဟုတ်ကဲ့ဟုတ်ကဲ့မအားလုံးပြန်နေပြီးတော့ကတော့ကိုဆိုလန်တော့ခုနပြောသလိုဟုတ်ကဲ့ဆရာအားလုံးဒီရဲလိုက်ပါရမှာတော့သို့မဟုတ်ဆိုကြံခဲ့မှာတနည်းအောင်မင်းတို့ဒီနေ့ဆရာကြီး sharing လုပ်သွားတာဆိုရင်တော်တော်ကောင်းပါတယ်ဟုတ်ကဲ့ကောင်းပြီဆိုတာကသူတင်နာရဲ့ format တစ်ခုကိုဆရာကြီးချပြသွားတာဟုတ်ကဲ့ဒီနေ့လေးသူတင်နာကိုအီးမီခေါင်းပြီးလို့သိလိမ့်မယ်ဆရာကြီးပေးသွားတဲ့ဒီ perspective တော့နိဗ္ဗာန်နာဆိုတဲ့အကြောင်းအရာမှာကအဓိက background significant ပါသွားတာတွေးလိုက်တယ်နောက်အဲ့ဒါ objective ပါတယ် method ကိုလည်းကျွန်တော်တွေးလိုက်ဟုတ်ကဲ့ဟုတ်နောက်တစ်ခုက data collecting နဲ့အချက်ကျွန်တော်တွေးလိုက်ဒီလိုက်ဒီအားကိုကြည့်ခြင်းအပြင်ဒီဓမ္မမိတ်ဆွေတွေက proposal format ထဲမှာဝင်နေတဲ့အကြောင်းအရာတွေတော်တော်များများပါတာသူတို့တွေ့နိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီနေ့ဆရာကြီးပေးသွားတဲ့ motive တွေတော်တော်လေးကောင်းနေဆရာကြီးဟုတ်ကဲ့ဟုတ်ကဲ့အဓိကတော့ဟိုကြည့်ပြီးတော့မြင်လို့ရှိရင်သူတို့ခက်ခဲမရှိလောက်ဘူးဆရာကြီး proposal ရေးဖို့ဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်မြင်တာလေးပါဆရာကြီးအခုနက course work ကတော့တစ်ချက်ဒီလောက်ကမှဒီကနောက်ဆုံးနေ့ဆိုတာကို announce လုပ်ထားတာလေးတစ်ချက်3ပြေးပေးခြင်းဖြစ်ပါတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကိုသားအောင်ကိုခုနကိုစိုးလင်းတို့ပြောတဲ့အချက်တွေကိုမတန်တာအောင်နဲ့ကိုသားအောင်ကို group ထဲထပ်ထည့်ခိုင်းလိုက်ပါမယ်နော်ခုနမတန်တာဝင်ကျွန်တော်တို့ဆက်ရှုပ်သွားတယ် group ထဲမရှိဘူးနော်ဒီဥစားကို BA တက်နေတဲ့လူက MA ဘယ်လိုလုပ်သူကြားသွားလဲမသိဘူးအဲ့ဆိုတော့ဒီတော့ဒီနေ့တန်းလေးကိုညီကုန်းချောအောင်ပါဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာကြီးကြည့်တာတဲ့သူတော်ကြရွတ်စပြီးဒီကုန်းပါဗျာဆက်ဆက်ချင်းသဘောတတမြုပ်ခဲ့မိတာကိုတောင်းပန်ပါတယ်ဗုဒ္ဓသာသနာ့ဆန္ဒနာရည်တက်တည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